အားလုံးပဲမင်္ဂလာပါအခုတစ်ခေါက်ရေစောင်းမခန္ဓာမှာ Audio Post Virus Bella နဲ့မှာဖတ်ပြသွားမယ့်အခါတော့စောကြီးမင်းသူဝန်ရဲ့ခရီးတဲ့စာအုပ်ပဲဖြစ်ပါတယ် ဒီစာအုပ်ကိုပထမအကြိမ်ဖြင့်1965ခုနှစ်မှာနှလုံးလှစာပေတိုင်းမှာပုံနှိပ်ခဲ့ပြီး2000ခုနှစ်မှာတော့ဒုတိယအကြိမ်ဖြင့်ရှားပြီစာအုပ်တိုင်းမှာပုံနှိပ်ခဲ့ပါတယ်။ညနေဖုံးနှင့်အတွင်းစာသားပုံနှိပ်သူကတော့ဒေါက်တာခင်အီးမြင့်ရှားပြီအော့ဖ်ဆက်အမှတ်1960လမ်း60ပစွန်တော်မြို့နယ်ရှမ်းကုန်းမြို့မှဖြစ်ပြီးထုတ်ဝေသူကတော့ဦးလဂျိုင်း ၃၂၃၃လောကစာပအမှတ်၃၅၈ကြီးဖရားလံဗဟန်းရံကုန်မျိုးမှဖြစ်ပါတယ်အတွင်းဖလင်အစ်ဆက်ဖြစ်ပြီးစာအုပ်ချုပ်ကိုမြင့်နဲ့ညီဝင်းမြင့်မှာမျက်နှာဖုံးပချီူတော့ Great Britain 1968 Wine on Canvas by Ken Wakeshima 1937ကို Graphic Mountain Wen and WP Group မှာဒီဇိုင်းဖော်စီပါတယ် မာတိကာမှာဇောကြည်ဣခရီးတဲ့နဲ့မင်းသူဝန်ဣခရီးတဲ့ဆိုရဲအပိုင်းကန္နာနခုပါဝင်ပြီးဥစွာဇောကြည်မင်းသူဝန်ခရီးတဲ့သာအုပ်ရဲ့ထိုအပိုင်းကန္နာနခုမှာပါဝင်တဲ့မာတိကာအကြောင်းအရာများကိုဖတ်ပြသွားပါမယ်။မာတိကာအမာစာစာမျက်နှာကိုဇောကြည်ဣခရီးတဲ့တဲ့ ပင်လယ်ခကြီးစာမျက်နှာ7နှစ်ဆူအတ်တူမြောင်နှင့်ပို့ဆက်မျိုးစာမျက်နှာ16 3မာဆေးမျိုးစာမျက်နှာ21 4ဂျီဘရော်လ်တာမျိုးစာမျက်နှာ26 5လန်ဒန်မျိုးစာမျက်နှာ29 6လန်ဒန်မျိုးနှင့်မြမချောင်းတာစာမျက်နှာ34 9ဘီလက်ယာဒီဦးတို့စာမျက်နှာ38 7လန်ဒန်မြို့လမ်းကြီးတလန်စာမျက်နှာ46 9လန်ဒန်မြို့ရုပ်ရှင်ပင်ပွဲတွင်စာမျက်နှာ94 10လန်ဒန်မြို့ယုတ်တူမြာစာမျက်နှာ63 11လန်ဒန်မြို့ရှီပြတိုင်းမြာစာမျက်နှာ69 12လန်ဒန်မြို့ဥယျင်ကြီးတုံးကိုစာမျက်နှာ87 13အောက်ဖို့တက္ကသိုလ်မြို့စာမျက်နှာ95 26ရှေးစပီးယား၏ဇာတိဌာနစာမျက်နှာ86 25កោយុတင်ខារ៉ានិតန်တင်ខារ៉ាសာမျက်နှာ82 26ដွာរဝរីនិ கீ တုមរីសာမျက်နှာ89 27កံបោសាទោសာမျက်နှာ91 28ရណနာបုံမျိုးយោဟံសာမျက်နှာ93 29တယုတ်ပြိណាយីသောတីកပြាសုសာမျက်နှာ94 နစဲအင်းလေးလူကြီးချွန်စကမ်းမာစာမျက်နှာ90ခွန်ဆက်လက်ပြီးမင်းသူဝန်ဤခီးသည်အပိုင်းကံနာမာတအနောက်တောစာမျက်နှာ၃နည်းဤချစ်ပြီးစာမျက်နှာ၃ကို၃ဂျီဘရော်တာစာမျက်နှာ၈၈ရှေ၄ဟာရင်ယွာစာမျက်နှာ၈နှစ်တဲ 5. လူလဲတထွေရီလဲတချာစာမျက်နှာ125 6. Shakespeare ဘွေးတော်သူစာမျက်နှာ120 9. အနောက်မှစာမျက်နှာ133 7. အနောက်နိုင်ငံတွင်ရီတော်ကပြာစုစာမျက်နှာ139 8. Oxford တက္ကသိုလ်စာမျက်နှာ140 10. Oxford တို့ဒုတိယအကြိမ်ရောက်စဉ်ကစာမျက်နှာ159 7တရုတ်ပြည်တွင်လူရုကိုပညာပေးပုံတရ3မျက်နာ169 7မားရှယ်ချင် यी ဤမြမပြည်သွားကြပြာမြာ3မျက်နာ17နဲ့7င်းရကန်ဆောင်၌3မျက်နာ17၅ ၁၄ကပြားတဘုတ်တော်ပုံချမ်းများစာမျက်နှာ၁၈၈15ပုဂံပြည်မှာတည်တာစာမျက်နှာ၁၉၃16ပုဂံတခွင်ရှိပုံပြင်စာမျက်နှာ၁၉၆17တောင်တော်ရွှေပုတ်ပါစာမျက်နှာ၂၀၃18ငပလီဤကပြားစာမျက်နှာ၂၁၃19လူကြီးချုံနှင့်ကျေတာရာစာမျက်နှာ၂၂၀ရို့ဖြစ်ကြပါသည် သေ so, je, oon, ာကြီးမင် a, းသူဝန်ခยีတယ်အမဟာစာစာပေလေ hole, ာက၌ခยีသေ o, ာစာပေသည်အရေးပါသေ we, ာအခန်းကပါဝင်ပါသည်ခยีသောစာပေသည်ဖက်ရှုသူအားမျက်စိကြီးနားကြီးလေဖြစ်စေသည်အမြင်လေခြေစီသည်အတွေးခေါ်လေရှင်းတန်စီသည်ထို့ကြောင့်ကဗားစာပေတွင်ခยีသောစာပေများအင်နှင့်အာနှင့်ချီ၍ထွတ်ပေါ်နေခြင်းဖြစ်ပါသည် မြမစာပေတွင်ခရီးသွားစာပေများသည့်စာနယ်ဇင်းများ၌အခါအားလျော်စ <laughs> ွာပါရှိနေပါသည်ထို့သောတစားောင်းတစ်ဖွဲ့အနေဖြင့်တီးတန်းထုတ်ဝေခြင်းကနဲးပါလာသေးသည်အထင်ရှားဆို၍ကင်းဝွန်မင်းကြီး၏လန်ဒန်သွားမှတ်တမ်းပါရီသွားမှတ်တမ်းကဘာလှဲ့မောင်ခင်နှင့်ပီယမောင်တို့၏ယူရီးယားကံဘောရီးယားမှတ်တမ်းသိပ္ပံမာဝါ၏အောက်စ်ဖို့တက္ကသိုလ် ဥသိမ်းဖီမြင်းဤစစ်တွင်းခီးသည်ဆရာကြီးရွှေဥတောင်ဤကိုတွေးတရုပ်ပြီသည်တခုံတ아야ဤခန္နာလရစ်မန်တင်ဤမော်စကိုမှရန်ကုန်သို့လူရုဥလာဤအင်ဒိုနီးရှားခီးသွားမှတန်ဥဝင်းတင်ဤကဘာနီတွင်တထင်ကစသည်တို့လောက်သာရှိသေးသည် ထို့ကြောင့်နှလုံးလားစာပေကခရီးသွားစာအုပ်ရှားပါတော့မြမစာပေလောကကိုတဆွမ်းတမအချိုးပြွရန်ရည်ရွယ်ချက်ဖြင့်ဆရာဇော်ကြီးနှင့်ဆရာမင်းသူဝန်တို့ဤဤခရီးတဲ့စာအုပ်ကိုထုတ်ဝေခြင်းဖြစ်ပါသည်ခရီးတဲ့တွင်ဆရာဇော်ကြီးနှင့်ဆရာမင်းသူဝန်တို့ရေးသည့်စာတမ်းများနှင့်ပြပာများပါဝင်ပါသည် ဤစာတို့မှာဒုတိယကဘာစစ်ကြီးမတိုင်းမီကာလမှယနေ့အထိစာနယ်ဇင်းအမျိုးမျိုး၌ဆရာတို့ရေးသားခဲ့သောစာတို့မှာအချို့အဝက်ဖြစ်ပါသည်။ဤစာတို့သည်အင်္ဂလန်၊ဥရောပ၊တရုတ်၊မြန်မာနိုင်ငံတို့တွင်ပသက်သောခရီးသွားစာများဖြစ်ပါသည်။ ဤစာရုံ၌အင်္ဂလန်အစိုးရများအလေးကဲနေ đi မှာဒုတိယကဘာစစ်ကြီးမတိုင်းမီကထိုနိုင်ငံ၌ဇာရုံနှအိုးလုံးပြင်ညာတို့တွင်အဖြစ်ဖြင့်အနေချာခဲ့သောကြောင့်ဖြစ်ပါသည်မြန်မာနိုင်ငံအစိုးရမှာမူဇာရုံဤအချားအချားသောစာရုံတွင်တဏီမဟုတ်တဏီပါခဲ့သည်သာဖြစ်ပါသည်ယခုရွေးချယ်ထဲတွင်ဒီလိုမှာခရီးသွားစာပေသောတတ်ဝင်သည်တို့သာဖြစ်ပါသည် ဤကိသာမ냐ကိုဖဲရှုဆင်ခြင်းမှာကဆရာတို့ဤစေတနာကိုမြင်နိုင်ပါသည်ထိုစေတနာကအခြားမဟုတ်လူမျိုးမယွေဘာသာမယွေဝါရမယွေမြေနာမယွေအတူယူထိုက်သည်တို့ကိုယူစေခြင်းတော့စေတနာနှင့်လုံးလာဝရိယစိုက်ထုတ်လုပ်ကြံမှုကိုအားကျစေခြင်းတော့စေတနာတို့ဖြစ်ပါသည် ထိုစည်တနာရုပ်ကိုအရင်တိလျက်ဆရာတို့ဒီမိမိရွညင်မိတွိမိကြားမိခံစားမိတီတို့ကိုတင်ပြခဲ့ပါသည်ထိုဆင်ကအင်္ဂလန်နိုင်ငံတိနယ်ချဲ့နိုင်ငံဖြစ်တီကိုဆရာတို့သိကြတော့လဲထိုနိုင်ငံရှိအတူယူထိုက်တီတို့ကို၎င်းအားချထိုက်တီတို့ကို၎င်းတွိတော့အခါ၌ကထိုအချက်တို့ကိုဖော်ပြခဲ့ပါသည်တပံ တရုတ်ပြည်ကဲ့သို့ဆိုရှယ်လစ်နိုင်ငံမျိုးတို့ရောက်၍အတူယူချီကျူးထိုက်သည်တို့ကိုတွေ့သောအခါ၌လဲထိုအချက်တို့ကိုဖော်ပြခဲ့ပြန်ပါသည်။လောကတွင်ဤစေတနာမျိုးသည်သားထိုက်သောစေတနာဖြစ်သည်ဟုယူဆမိပါသည်။ထိုစေတနာတို့ကိုအရင်းခံပြူထားသဖြင့်ဆရာတို့ဤမှတ်တမ်းများသည်လေးစားမြင့်မောဖွယ်ရာဖြစ်နေပါသည်။ထို့ပြင်စကားပြေအရေးသားအနေဖြင့်လဲလေးစားမြင့်မောဖွယ်ဖြစ်ပါသည်။ စကပြေကောင်းလိုမြည်သည်အေးအေးသာလွေကူရှင်းလင်းရပါမည်ပြေပြစ်ရပါမည်တိတ်တည်းရပါမည်ချစ်လက်ရပါမည်ဆရာတို့ဣစာတို့မှာထိုကုန်းအင်္ဂါရမြားနှင့်ပြည်စုံနေပါသည်ခကြီးသောစာအုံများရှားပါနေသောမြမစာပေလောကကိုတနည်းတဖုံအကျိုးပြုလိုသောကြောင့်၎င်းဆရာသောကြီးနှင့်ဆရာမင်းသူဝင်တို့၏အတွေ့အမြင်အတွေ့အီးခေါ်တို့ကိုတင်ပြလိုသောကြောင့်၎င်း ဆန္နမူနာယူထိုက်သည့်သကက်ပြေအေးသားမျိုးကိုတင်ပြလိုသောကြောင့်ဤခီးတဲ့စာအုပ်ကိုနှလုံးလှစာပေကထုတ်ဝေရခြင်းဖြစ်ပါသည်။ဤစာအုပ်ထုတ်ဝေနိုင်အဆစအရာရာအကူအညီပေးကြသောမိတ်ဆွေများကိုလည်းဤစာအုပ်ပါစာများစာနယ်ဇင်းများ၌အနှံ့အပြားတခွဲတပြားရှိနေသည့်ကိုစူဆောင်းပေးကြသော စာချစ်ပုတ်ကိုများကို၎င်းအထူးကျေးဇူးတင်ပါကြောင်းဖော်ပြအပ်ပါသည်နှလုံးလှစာဖြင့်1965ခုဒီဇင်ဘာလ25ရက်စောဂျီခကြီးတဲ့ပင်လဲခကြီး 1938ခုနေ့စက်တင်ဘာလ23ရက်နေ့လန်ဒန်မြို့တို့ရောက်၍1940ပြည့်နှစ်ဩဂုတ်လ4ရက်တွင်မြန်မာနိုင်ငံတို့ထွက်လာသည်ဗီလတ်နိုင်ငံ၌နှစ်နှစ်ခန့်ကြာမြင့်ခဲ့၏မြန်မာနိုင်ငံတို့ကိုကျနော်ပြန်ရောက်လာသောအခါဗီလတ်နိုင်ငံအကြောင်းမေးကြသည်အချို့စစ်အကြောင်းမေးကြသည် အချို့ဘီးလက်တလိထုံဆံတို့ကိုမေးကြသည်အချို့ဘီးလက်အပျော်ရွှင်တို့ကိုမေးကြသည်အချို့ဘီးလက်ပောင်းတင်ဆဆန်မှုကိုမေးကြသည်အချို့အမျိုးဆောင်အောင်မေးကြသည်မိတ်ဆွေတို့အူကမူမြမเจ้าသားတွေဟိုရက်မှာဘယ်လိုနေကြသလဲဘာစားတော့ကြသလဲစတော့အေးမချီးဘူးလို့လို့နဲ့အလွန်အေးချီးလာတော့အသေးအဖွဲတို့ကိုပင်မေးသည် အချို့လဲဘီးလက်ပြန်ဟဲဆို၍ဘီးလက်ကပြန်လာသူကိုအထင်ကြီးကြဟန်တူသည်ထိုအခါကျွန်ောကဘီးလက်ပြန်လဲလူပါပြီဘီးလက်ပြန်လဲလူပါပြီဟုနှခွင့်စင်ကပြောလိုက်ရသည်မိတိုင်းဖြေးရသည်ဖြင့်ဖြေးရပေါင်းများပြီအဖြေးရသူအပေါင်းတွင်ခြေနဲ့သူလဲရှိ၏ မင်းအစုံအစီမြင်ခဲရဟန်မတူဘူးထင်သည်ဟုကြီးတွားသူလည်းရှိ၏ဟိုပြီးလက်ပြန်တယောက်ကဒီလိုဆိုဖွဘာတကားဟုစင်ချေတတ်သူလည်းရှိသည်ထိုသူတို့ဤစကားမှန်၏အဘဲကြောင့်ဆိုတော့ကျွန်တော်မှာဘီးလက်နိုင်ငံ၌နှစ်နှစ်မျှသာနေခဲ့သူဖြစ်သည်ထို့ပြင်အကြောင်းသားဖြစ်ဖြစ်နေရ၍အကြာအမြင်ချင်းမြောင်းသည် တပံမျက်စီကိုဖွင့်ထ er ားပါလေ။န er ှာကိုဆွင um ့်ထားပါလေ။မမြင်မချားမိတော့အချက်ပေါင်းထောင်ပေါင်းများကြန့်ရှိလေအောင်မြည်။တပံမြင်ချားမိတော့အချက်များနဲ့မတိကြတော့အချက်များလဲရှိကြလေအောင်မြည်။တပံကျွန်တော်ဒီအမြင်အချားကိုအကြောင်းပြု၍ထင်မြင်ချက်ကိုပေးတော့အခါထိုထင်မြင်ချက်များနဲ့တင်းရင်ချစ်ချော်သောထင်မြင်ချက်များလဲပါကြလေအောင်မြည်။ ထို့ကြောင့်စားရန်ဖက်သူအပေါင်းအားယုံတဲ့မှယုံပါလိဟုအီနီဒန်းကနေ၍တည်ပြီးလိုက်ရပါသည်။စူဝတ်တူမြောင်းမှတဆင့်သွားရင်မြမနိုင်ငံမှာဘီလတ်နိုင်ငံအရှောက်မိုင်ပေါင်း၈၀၀၀ကျော်ကွာလန်းသဖြင့်ကျွန်တော်တို့စီးနှဲလိုက်ပါသောသခိုင်းသင်ပေါ်တည်တလားခန့်သွားရသည်။လမ်း၌ပို့ဆူရန်မျိုးပို့ဆက်မျိုးမားဆီမျိုးဂျီဘရော်ဒါမျိုးများ၌ခိတာခဲ့သည်။ ရန်ကုန်မြို့ဝမှာစခိုင်းထွက်တည်နေတဲ့ပြိုင်နဲ့ကျွန်တော်တို့ဤပတ်ဝင်ချင်းသည်တောင်ကန်းကင်းပြီးဤအထက်၌ပြာရီသောကောင်းကင်နဲ့အောင်း၌ပြာရီသောပင်လေရီပြင်းတို့ကလည်းညင်ရသည်ဤတို့ဖြင့်စခိုင်းသည်အိန္ဒိယသမုဒ္ဒရာပင်လေနီညီတဲ့ပင်လေဘေးစကေးပင်လေအော်တို့ကိုဖြတ်ကာပြီးလက်တို့လျှောက်ရသည်ပင်လေပြင်းတွင် ကောင်းမမြင်ကမ်းမမြင်ထိုမျှကာလကြာမြင့်အောင်တွายာတော်ခยีသည်ကြီးငွေဖွယ်ကောင်း၏ဟုထင်ရှားရှိ၏ထင်ထိုင်လာ၏တကယ်ဆင်စစ်ကျွန်တော်တင်ပေါ်၌ခยีတေကလည်းနဲလာသည်ဖြင့်ကြီးငွေဖွယ်ကောင်းသည်တို့ယာတွင်တင်ပေါ်သားတို့ကဲ့သို့နေထိုင်တတ်ပါမူထင်သလောက်မကြီးငွေ၌တင်ပေါ်သားတို့သည် သင်္ဘောပေါ်တွင်အလုတ်ချိန်၌အလုတ်နှင့်လက်မပြနှစ်ချိုက်စွာလှုပ်ရွီအားလက်ချိန်တွင်ကိုလတ်လှုပ်ရှားမှုစားဖတ်မှုတီးမှုတ်တီးဆိုမှုတို့ကိုပြူတက်ကြသည်နေစဉ်နေ့တိုင်းမြိတ်သောမျက်စီပွင့်လာသည့်နေ့တစ်ပိုင်း၌ကျွန်တော်တို့သည်အလုတ်လုတ်နေသောသင်္ဘောသားတို့ကိုញင်ချရသည်ဂုံးဘတ်ပေါ်တွင်တန်ရှင်းစင်ကြယ်အောင်ရေဆေးသူတို့လည်းရှိကြ၏ ဆားငံကြီးချောင်းတင်းပေါ်လက်ရမ်းများတန်ကြီးမတတ်အောင်ဆေးဖြူဆေးနီတုတ်သူတို့လိုလဲရှိကြသည်အိတ်ခမ်းရှင်းလင်းသောတင်းပေါ်သားသည်တခမ်းမှတခမ်းကူးပြောင်းကာရှင်၏ရီချိုးကန်တင်းပေါ်သားသည်တယောက်ပြီးတယောက်ရီချိုးလာသူတို့အကြားရီစီဘိုင်းတွင်ရီတက်လေ၏တင်းပေါ်ဥရှိဧကန်းဆောင်တင်းပေါ်သားသည်စပွဲကလထိုင်းတို့ကိုတုတ်တင်ရှင်လင်း၏ ပေပိုင်းတွင်တင်ပေါ်သားဥတျောက်သည်ရွက်ထေများကိုဖာထေးချုပ်လုံးနေ၏ဆတ်သမားတို့သည်ဆက်ကြီးအလင်းလေးနှင့်တင်ပေါ်အထက်အောက်တက်ချီစင်းကြီးပြုနေကြ၏သပွဲတို့တို့သည်ထမင်းစားကန်မှမီးဘိုဆောင်တို့မီးဘိုဆောင်မှထမင်းစားကန်တို့လူးလာတုံးခေါက်တွားလာနေကြ၏တင်ပေါ်ရှားဝင်သည်တင်ပေါ်ဤကျမ်းမှတန့်ရှင်ဤအတွက်လဲ့လေကြည့်ရှု၏ တင်ပေါ်တကြီးဒီအလုတမာများကိုခိုင်းစေနေ၏ဝိုင်းရက်အရာရှိသည်သူတင်ပေါ်၌အမြဲရှိ၏စက်ပူသည်စက်ခန်း၌ကြီးစုစီမံ၏ကပ္ပတန်သည်တင်ပေါ်ဒဇင်းလုံးဤတာဝင်ကိုဆောင်ရွက်၏အလုချိန်တွင်ညင်ရသည်မသောတင်ပေါ်သာတင်ပေါ်အရာရှိတို့သည်လက်အားမရှိအလုလုလျက်သာနေကြသည်သူတို့ကိုမြင်သောအခါ အင်္ဂလိပ်စာရေးဆရာကြီးဂျွန်ဆင်ရေးသောတောကအကြောင်းစာရန်ကိုကျွန်တော်တရည်ရသည်ထိုဆရာကြီးကသူဤစာရန်တွင်စိတ်သောကကိုပျောက်အောင်နီလန်ကောင်းများပေးထားသည်သူကစိတ်သောကကိုပျော်ပွဲရွှင်ပွဲဖြင့်၎င်းတရားတန်ဝေကားဖြင့်၎င်းဖြေနိုင်ဝေရာရှိကြောင်းတို့ရာတွင်အလုံးနှင့်လက်နှင့်အငဲမပြတ်ပြူနေမှသာပျောက်အောင်ဖျောက်နိုင်ကြောင်းဆိုသည် ထို့သူတို့သို့တွင်သောသူတို့ကိုတာရကအဖြစ်တင်ပြသည်ပိုးပရွက်မှအလုံလုံနေချသောတင်သောသူတို့ကိုမြင်ရသောအခါဂျွန်းစင်ဤအစုံအမိန်ကိုကျွန်တော်ကောင်းစွာနားလည်လာသည်ထို့ပြင်ထို့သူတို့ကိုအလုတ်ကတိုင်းသမားများဟုလည်းကျွန်တော်အောက်မေ့လာမိသည်တင်သောသူတို့သည်အလုတ်ကိုကြည့်လုံနေကြသည်မဟုတ်သူတို့မှာအားလက်ချင်းရှိ၏ ညနေချိန်တွင်တခါတည်းရန်တစ်တာဘောလုံးများကိုလှိမ့်၍ကစားကြ၏တခါတည်းရန်တစ်တာပြာအဝိုင်းတို့ကိုဒုတ်တံဖြင့်တွန်း၍ကစားကြ၏တခါတည်းရန်သင်ပေါ်တင်းနှင့်ခေါ်ကျိုးဝင်ပြေကစားမျိုးကိုကစားကြသည်တဖန်စိတ်လဲပျော်ရွှင်ရန်ဗဟုသုတလဲရရန်သင်ပေါ်ဥပိုင်း၌သင်ပေါ်စာကြည့်တိုက်တစ်တိုင်းပါလာသည်တီ သူစာကြီးတိုင်းမှာစာအုံငားယံ၍ဖက်လိရှီကြလीသည်ကျွန်တော်တို့ခီးသည်အားလုံးသည်သင်္ဘောအလုံးများတပါးသင်္ဘောတာတို့ဤဤနေထိုင်ဤကိုလိုက်နားကြ၏တခါတယံကျွန်တော်တို့အချင်းချင်းကစားကြ၏တခါတယံသင်္ဘောအရာရှီများနေရော၍ကစားကြသည်သင်္ဘောစာကြီးတိုင်းမှာလည်းစာအုံငားဖက်ကြသည်ထို့ကြောင့်ကျွန်တော်တို့သည် ပင်လေခကြီးကိုမငင်းငွေခဲ့ငင်းငွေဖို့ဝေးစွာပြင်းပင်မပြင်းခဲ့ထိုမြမကတလာလုံးလုံးကျွန်တော်တို့သည်စားတော့သောအလုံး၊ငစားခုံပေါတော့သောအလုံး၊စားဖတ်သောအလုံးတချင်းဆိုသောအလုံးတို့နှင့်လက်နှင့်မပြတ်ဖြစ်နေ။ပင်လေလီကလည်းကောင်းပြန်သည်ဖြင့်တင်းမောပေါ်မှာပင်ကျွန်တော်တို့သည်ရခင်ကားထက်ပို၍တန်ဆွမ်းလာကြသည်ဟုထင်မိသည်။တနေ့သောအခါ တင်ဘောကပ္ပတန်ကမိတ်ဆွေကလေးတို့အခွင့်ရခိုင်မြများကစားကြမြများပျော်ရွှင်ကြဘီးလက်တို့ရွှေချောင်းဝင်လင်းမိတ်ဆွေကလေးတို့အလုလုကြရတော်မူ။ထိုအခါမလျှော်တန်းအလုလုပြီးသုံးမှသာအနောက်တိုင်းចောင်းသားများ ਨੇ ပခုံးချင်းရှင်နိုင်မည်ဟုပြောကားကျွန်တော်တို့ကစားနေကြသည်ကိုဖြုံ၍ကြည့်သည်။သူလဲတစ်ချက်နှစ်ချက်ဝင်ကစားလိုက်သည်။ကပ္ပတန်ထိုသို့ပြောစင်ကသူစကားကိုအမှတ်မဲ့နေမိသည် တို့ရာတွင်ဘီလက်တို့ရောက်၍ချောင်းဝင်လိုက်သည့်နေတစ်ပိုင်းနှင့်သူ့စကားအလွန်မှန်ကြောင်းသိရလီတည်း။၆၉၄တည်း။စောဂျီအီခီยีတဲစူအတ်တူမြောင်းနှင့်ပိုးဆက်မျိုးမြမာကိုကဘာကတိစီလိုလင်ကဘာကိုမြမာကရှေးဥစွာတည်အပ်လာသည်။တည်အပ်သည့်အရာအပေါင်းတွင်စူအတ်တူမြောင်းပါသည်သည်ဟုကျွန်တော်ယူဆမိသည်။ ဆူဝတ်တူမြောင်းသည်တဲတိပီသောကန္နာယကိုလူတို့ဤញံဆွမ်းဖြင့်တူးဖောက်ထားသောကပ္ပရှိလန်းတစ်ခုဖြစ်သည်တူမြောင်း၏အရှိဘဏ်၌အာရှတိုက်ရှိ၏အနောက်ဘက်၌အာဖရိကတိုက်ရှိ၏မြောက်ဘက်၌ညီထဲပင်လယ်ရှိ၏တောင်ဘက်၌ပင်လယ်နီရှိသည်တူမြောင်းသည်တောင်မြောက်တန်းဤသည်ဖြင့်ညီထဲပင်လယ်ရေနှင့်ပင်လယ်နီရေကိုဆက်သွယ်ထားသည် မိုင်းတရာများရှိလျ၍အချိ न न ု့အချို့သောနေရာများတွင်ပင်လယ်ကူးသင်္ဘောကြီးနှစ်စင်းဖြတ်သွားနိုင်လောက်အောင်ကျယ်သည်။ညီရဲပင်လယ်ဘက်ရှိတူမြောင်းဝ၌ပိုးဆက်မျိုးရှိ၍ပင်လယ်နီဘက်ရှိတူမြောင်းဝ၌ဆူ ਅ တ်မျိုးရှိသည်။တူမြောင်းသည်အီချစ်နိုင်ငံကိုဖြတ်၍စီးနေသည်။ ကျွန်တော်တို့စီးနှဲလိုက်ပါလာသောသခိုင်းသင်္ဘောသည်ညနေ၃နာရီလောက်တွင်စူဝတ်မျိုးကိုချင်းကတ်သည်။ထုံးစံရှိသည့်အတိုင်းဤချစ်လူမျိုးရေချောင်းပြားနှင့်ဆရာဝန်တို့တက်လာကြသည်။တအောင့်တနာကြသောသခိုင်းသည်တူမြောင်းသို့ဝင်သည်။သင်္ဘောဦးမှမျောကြည့်ရာရှေ့တူရှုဝယ်။ဖြောက်တန်း၍တဖြည်းဖြည်းချင်းမြောင်းသွားသောတူမြောင်းကိုမြင်ရသည်။သင်္ဘောပဲ့မှမျောကြည့်ရာပင်လေနီဘက်ဝယ်။ ပုတ်ခက်လျက်ရှိသောလိုင်းနှင့်တကွအာရှတိုက်ဘက်သို့တွားမီဖြစ်သောတင်မောကြီးများကိုမြင်ရသည်စူအတ်မျိုးဘက်သို့ညှော်ကြီးရာဖြူဖွေးသောတိုက်တာစိန့်လန်သောဥယျင်မြင်မာသောရေနံလောင်စီကြီးတို့ကိုမြင်ရသည်အခြားတစ်ဖက်သို့ညှော်ကြီးရာတဲအသည့်ပြီးသောတောင်ပူစာနိုင်မြင့်တို့ကိုမြင်ရသည် တူမြောင်ထဲသို့တပြေးပြေးဝင်သွားခြင်းသည်။စူညံသောလောကမှာစိတ်ငြိမ်သောလောကတို့ယုတ်ချီးကူးပြောင်းသွားသည်နှင့်တူသည်။ရခင်အခါကားတော့လှိုင်းကြီးလေထန်နှင့်မကြာခဏဂျုံရသည်။ထိုအခါစကိုင်းသည်ဥဆိုင်သွားလိုက်ပဲ့ထောင်လာလိုက်ခုန်ရသည်။လှိုင်းတို့သည်တင်ပေါ်ဥကိုဝင်ဆောင်လိုက်ပဲ့ပတ်ကာခုန်ထွက်လိုက်နှင့်ညှူးထူကြသည်။တင်ပေါ်သားတို့သည်မိုးကအင်းကြီးကိုဝစ်ဆင်က ខំប្រែងរួွင့်လာတော့ថ្លိုင်းនូကိုអភិលល oa တွន់លាន់តែខែកជាហើយជណរို့ទីថ្លိုင်းមមូអានទិនបោគុងបបបော်វិញអញ្ញមូអូអាចកាយ៉ៃទីយ៉ៃတိုင်းលမ်းလျှောက်ជាហើយយခုមូទិនបោបពវញ្ចិន្នៃថ្លိုင်းលីមិនရှိញိန်តက်អ៊ីទិនបោទីញញិនតតាខုတ်អ៊ីទិនបោតារូទីឧបိုင်းវេឈីទូឈូကိုញើជីលែលាប់ប៉ៃលែមាត់ដက်យ៉េនីជាទី ကျွန်တော်တ <laughs> ို့ဒီ၂ယောက်တည်း၃ယောက်တည်းမျက်စိနှစ်တက်ရာကိုရှာချံ၍ကြည်နေကြသည်။ပလံမကန်းနေရဖြစ်တော့တူးမြောင်းဤကမ်းဘော်တွင်ကလအုပ်၄-၅ခေါင်သည်ခြေတန်ရှည်ကြီးများဖြင့်စီတန်းကတည်ဤဤလှမ်းသွာနေကြသည်ကိုမြင်ရသည်။ကလအုပ်ဤကြောဘော်၌လိုက်ပါလာသောအရက်ကလာလီတယောက်သည်ကျွန်တော်တို့ကိုလက်ပြကနှုတ်ဆက်ဤကျွန်တော်တို့ကလည်းတုံ့ပြန်လိုက်ကြသည်။ သူကကျွန်တော်တို့ကိုဆက်တင်းမောကြီးနဲ့ခန့်ညာပီစွာဟုအောင်းမိလျင်ကျွန်တော်တို့ကလည်းသူ့ကိုကလအုပ်ကြီးနဲ့တင့်တဲပီစွာဟုဆိုရန်အဆင်သင့်ပင်ဖြစ်သည်။စခိုင်းသည့်ညဉ့်ဉင်တတာခုတ်လျက်ပင်ဖြစ်၏။တခါတည်းရန်ဒူးမြောင်းသားတို့ဤဘောက်တူလီငယ်ကိုကြော်သွား၏။တခါတည်းရန်တင်းမောလှိုင်းပုတ်ခတ်သည့်ပြင်းကမ်းပြူသောနေရာအနီးအနားတွင်တဲတူးတဲဖို့တင်းမောငယ်ကိုကြော်သွားသည်။ ဤသို့ဖြင့်ထိုခကြီးကိုတွายင်နေဝင်သည်စူဝတ်တူမြောင်းသည်အံ့ဖွယ်ကောင်းသည်ဥရောပတိုက်သားနိုင်ငံရေးသူခမိန်တို့ဤညံချက်စားရလေဖြစ်သည်ကပားကုံသွဲမှုဤအသက်သွေးခဲတခုလေဖြစ်သည်တနည်းဆိုရသောစူဝတ်တူမြောင်းသည် ဥရောပတိုက်သားတို့ဤစိတ်ကူးဉာဏ်နိုင်ငံရေးပြိရေမာယာဉာဏ်အယောင်းဝေဉာဏ်တို့ကိုထင်ရှားစွာပေါ်ပြထားသောကမ္ဘာတည်တည်ခံတည်းရဲ့ဖြစ်သည်ဟုဆိုရသည်အံ့ဖွယ်ကောင်းပုံသည်ဤတို့ဖြစ်သည်ဒူးမြောင်းဖြစ်လာတော့အခါကခရစ်နှစ်1850နှစ်1830ခုနှစ်အတွင်းခါဖြစ်သည်ထိုအခါမတိုင်မီကဒူးမြောင်းဒူးရံအကျံသည် မဖြစ်စကောင်းသောအကျံချစ်ကောင်းဖြစ်ခဲ့အကျံဟုအကျံရဲလေးရှိသောဥရောပတိုင်းသားများပင်အယူရှိကြသည်ထိုအယူကိုပြင်သိလူမျိုး Fahrenheit လက်ဆက်သည်မလျော်သောလုံးလားနှမ့်ချသောစိတ်ထားကြွယ်ဝသောစိတ်ကူးဉာဏ်တို့ဖြင့်တိုက်ခိုက်ခဲ့သည်ဒီလက်ဆက်၏အရေးကြီးဆုံးသောအခက်အခဲကအီဂျစ်ပယင်ခမ်းထံမှမြေယာရရန်ဖြစ်၍တူးဖောက်ရေးအတွက်ငွေရရန်ဖြစ်သည်ပထမသောအီဂျစ်ပယင်ခမ်းသည် သူ့နယ်အတွင်တွင်ဒူးမြဖောက်ရန်သဘောမတူခဲ့။တို့ရာတွင်သူ့သားစပာရှာဘယင်ခန်ရာဒူးကိုဆက်ခံသောအခါမှဒူးမြဖောက်ခွင့်ရသည်။ဂျပန်ဒူးဖောက်ရန်ငွေလိုပြန်၏။ဒီလက်ဆက်ဥရောပသို့ပြန်သွား၍ကုမ္ပဏီဖွဲ့စည်း၏။အစုငွေလုံလောက်သောအခါလုပ်ငန်းကိုစတင်လौက ày ာအနည်း၂၀အတွင်တွင်အောင်မြင်လေသည်။ ဥရောပတိုင်းသားနိုင်ငံရေးသူခမိန်တို့ညံကြဆားရာဖြစ်ပုံသည်ဤသို့ဖြစ်သည်။စူအက်တူးမြောင်းသည်ဥရောပ၊အာဖရိက၊အာရှတို့ဆုံရာဗဟိုချက်ကောင်းတွင်တည်ရှိနေသည်။တူးမြောင်းကိုဖောက်ရန်ဒီလက်ဆတ်ငွေရှာသောအခါဖြစ်တိရှအဆိုးရသည်အလိုမတူခဲ့။ဖောက်ပြီးလျှင်တူးမြောင်းကိုပြင်သစ်တို့ကြီးစိုးလိမ့်မည်ဟုထင်ချင်းကြံတွင်သည်။ နောင်အခါဤတိရှအစိုးရကပင်တူးမြောင်းဤအုံဝင်ပုံကိုသိလာသဖြင့်အဆုံဝင်များကိုဤချက်အစိုးရထံမှအများအများဝေပြန်သည်စူဝတ်တူးမြောင်းသည်ဥရောပတိုက်သားတို့ပိုင်ဆိုင်ကြီးဆိုသောအာရှတိုက်ရှိလက်အောက်နိုင်ငံများအတော်သောတောတဖွဲဖြစ်နေသည်ဖြင့်ဥရောပအာရှဤနောင်ရေးကိုပြုပြင်နိုင်သည်ဟုအဆိုရှိသည် ကပားကုံသွဲမှုဤအသက်သွေးခဲတစ်ခုဖြစ်ディガンတင်ပေါ်လန်လေတူအချိန်ကုံလဲတတ်တာစရိတ်လဲခြင်းကုံအရောင်းရလဲတွင်ကျဲသောကြောင့်ဖြစ်သည်တူမြောင်မပေါ့မီကတော့ဥရောပမှအာရှတိုက်သို့သွားသောတော့တင်ပေါ်သို့သည်အာဖရိကတိုက်ကိုပတ်ဝိုင်း၍သွားကြရသည်ယခုမှဆူအက်တူမြောင်ကိုဖြတ်၍သွားနေကြပြီ အာဖရိကတိုက်ကိုပောက်ပွား၍လန်ဒန်မှခါလာကတားသို့ွားလင်မိုင်းပေါင်း11686မိုင်း toa ရသည်စူဝက်ကိုဖြတ်သွားလင်6049မိုင်းသာ toa ရသည်ဟုသိရသည်စကိုင်းတီတူမြောင်းထဲတွင်တညလုံးခုတ်ဤနက်နဲလင်းသောအခါပူဆက်မျိုးတို့ရောက်သည်ရှောက်လျင်ပင်စူဝက်တူမြောင်းကုမ္ပဏီအဆောက်အအုံဖြူဖြူဖွဲဖွဲကိုထင်ရှားစွာမြင်ရသည် ကိုယ်ဆက်မျိုးတည်ဣဂျစ်နိုင်ငံပိုင်းမျိုးဖြစ်၏သူများဖောက်ခွင့်ပြုသောဣဂျစ်ဗရင်ခံမဟာမတ်ဆက်အီအမျိုးကိုအစွဲပြု၍တည်သောမျိုးဖြစ်သည်ကဘာယက်ရက်မှလာသောတင်ပေါ်တို့ဝင်ကက်ရာစိတ်ကမ်းမျိုးဖြစ်သည်ဖြင့်လူမျိုးဆုံသောမျိုးဟုဆိုရလိမ့်မည်လူမျိုးဆုံရနာလိရှိသောကြောင့်လဲကဘာယက်ရက်ကဒလီဆိုဒလီကောင်နှစ်ထွေရောနှောလျက်ရှိသည်တို့ရာတွင်အရှိတိုင်းသားတို့၏မျိုးတည် အရှိဆန်လျက်ပင်ရှိသည်အပေချောင်းဆိုသောတင်းပေါ်ကက်လျင်ကက်ချင်းကျွန်တော်တို့အရှိတိုင်းသာဈေးတယ်ငယ်များဤအိန္ဒြေမဲ့သောအမှုရာတို့ကိုညရသောကြောင့်ဖြစ်သည်ထို့သူတို့သည်တင်းပေါ်ပေါ်သူအပြေးလွှားတက်လာ၍သူတို့ဤပစ္စည်းများကိုချားပိန်တွင်တွင်၍ရောင်းတကြသည်နားကြီးအောင်ဟစ်အော်၍ရောင်းတကြသည်သူတို့အချင်းချင်းတိုးဝှေ့၍အလူရက်ရောင်းတကြသည်ပုံရှိုး껙ရှူရောင်းတကြသည် หญ้าล้วยเลยยาวตัดจ๋าดิไส้หนี่พွေอลอนกางลาอีตะผะกระไบนายกูเลยจอกยาดีดิปะสันเทตะยีไอ้เหงตะคู่กูเวมี้หู่ฉี่หย่อมแม้สิดีดอแลฉี่ดอจนอท่านมาตะยีไอ้เต๋กะปะสันตองดิมาจนอลွန်ดอจ่องเป๋ลอ ပုံးရှိုးွယ်ရှိုးရောင်းသောဈေးတဲ့ကညဉ့်ဉန်းသောအယုဂားတကားကိုနမူနာအဖြစ်ထုတ်ပြသည်ဖြင့်ယုတ်တရကျိ၍ခေါင်းခါသောသောကျွန်တော်ကိုထိုဈေးတဲ့ကစိတ်ဆိုးသောမျက်လုံးဖြင့်ဝါးစာမတက်ကြည့်သည်မာကျွန်တော်လွန်သောကြောင့်ပဲလောမဆန့်အင်တန်ဈေးတင်ထားသောတန်မိုးကိုခေါချိုးလောက်ဆစ်၍ဝဲသောကျွန်တော်ကိုဈေးတဲ့ကတင့်ဒီဟာမျိုးမြင်ဖူးဤလားဟုပြောကားတခြားသို့ထွက်သွားသည်မာကျွန်တော်လွန်သောကြောင့်ပဲလောဤကိစ္စတွင် ကျွန်တော်မလွန်းဟုတထစ်ချပြောရသေးသည်အပေเจ้าဆိုသောကျွန်တော်တို့ဤတင်ပေါ်ထွက်ခ àn ဤလောက်မှထိုသေးတယ်ပင်ကျွန်တော်ထံသို့လာ၍အိုးဖျားသခင်ခမည်းတော်ကိုကျွန်တော်လိုက်ရှာနေသည်မှကြာပါပြီမောလေမောလာပါပြီခမည်းတော်ရှိသောဈေးနှင့်ပင်ဝယ်လိုက်ပါတော့ဟုပြော၍ရောင်းပြန်သည်ထို့အခါကျွန်တော်ကကျွန်တော်တို့ဒီဟာမျိုးမြင်ဖူးရဲ့လားဟုခမည်းတော်ပြောသွားသည်ထို့ကြောင့်တရှိလင်ထက်လျှော်အောင်ဟုပြောရာ သူဒေါသအငဲ့ချမ်းချောင်ထွက်၍တင်းမောပေါ်မှာဆင်းသွားသည်ကျွန်တော်မှာပြုံးနေရသည်အင်ဒရီမိဲ့တော်ထိုဈေးတဲ့ငယ်တို့မရှိဆင်းရဲကြမယ်ကျွန်တော်သိပါ၏တို့ယာတွင်ချီုံးလောစကိုင်းတင်းမောဤဝန်းလိုက်အတွင်းတို့ကူလီတို့သည်ပင်ပန်းကြီးစွာချက်မိသည်တဲ့အတွင်းနေကြရရှာသည်ထိုသူတို့လည်းလူဆင်းရဲများပင်သည်ညနေနှစ်နာရီ၌စကိုင်းသည်ကြောက်စူးတင်၍၃နာရီတွင်စိတ်မခွာ၏ ထို့နောက်ပိုဆတ်မျိုးထိပ်ရှိလညိုးညွန်ရာရှိဖြစ်သောပြင်သိလူမျိုးဒီလက်ဆက်ဤကြောက်ရွတ်ကိုလွန်၍မြေထဲပင်လဲတော့ဝင်သည်ခရီးတဲ့တို့သည်သူကျေစုကြောင့်အရှိတိုင်းမှအနောက်တိုင်းသို့နေချင်းညချင်းရောက်နိုင်ကြသည်1940တဲ့စောဂျီဤခရီးတဲ့မာဆီမျိုး မာဆေးမြို့သည်ပြင်သစ်နိုင်ငံတောင်ဘက်ကမ်းခြေရှိပြင်သစ်သင်္ဘောစေမျိုးကြီးတို့မြို့ဖြစ်သည်စူဝက်တူများဖောက်ပြီးသည့်နေမှာစာ၍ရခင်ကားထပ်ပို့၍สีကားကြီးကျယ်လာသည်ဟုဆိုသည်မြေကျောကိုရှုံလိုက်တော့ကုံသင်ခရီးသည်တို့သည်သင်္ဘောဖြင့်စပိန်နိုင်ငံကိုပက်ရွှေမသွားပဲမာဆေးမြို့မှနေ၍မိရထားဖြင့်ဥရောပအလယ်ပိုင်းတို့ရှက်အနှဲငယ်အတွင်တွင်အရောက်သွားနိုင်သည်မြမချောင်းသားနှုံးဦးသည် ထိုမျိုးနိုင်စင်ွေထိုမျိုးမှာပင်မြောက်ပတ်ပင်ပြင်တိကံချီတို့မိရထားဖြင့်သွားကြသည်ထိုမှာတစဉ်ဘီးလက်တို့กระโดအပင်ပေါ်ဖြင့်ကူးရန်ဖြစ်သည်ပိုးစံမျိုးမှာစကိုင်းခွာတော်နေသည်1938ခုနှစ်စက်တင်ဘာလ9ရက်ဖြစ်သည်မြေထဲပင်လယ်တွင်တို့ဝင်လိုက်သည့်နေ့တပိုင်း ན་ ဟူရောပါသည်ကျွန်တော်တို့အားစကားนครဖြင့်စီးကြုံနှုတ်ဆက်သည် ကျွန်တော်တို့သည်မိန်းနေရာမှာရုတ်တရက်လန်လို့သောသူကဲ့သို့ဖြစ်ကြရသည်တခေါမှာချမ်းစိတ်တော်ရာသည့်ဖြစ်၍ကြံတခေါမှာဥရောပ၌ထိုအခါကဆွေးကັນနေသောနိုင်ငံရေးဝေဒနာဖြစ်သည်ရခင်အခါကျွန်တော်တို့သည်ပင်လေလီအီအီးတဲ့ကိုခံစားရတော်လေထိုအီးအီးတဲ့သည်အရေးပြားကိုသာပုတ်ခတ်နိုင်၏ပင်လေနီတို့ရောက်စဉ်နှစ်ရက်တိုင်တိုင်နေညမလန်ချွေးတဖြန်ဖြန်ကြားကြရသည်သည် ယခုမူအအေးဒက်သည့်အေးပြားလောက်ကိုထိမတင်အသားတွင်တော့ပင်ဝင်လီပြီထို့ကြောင့်ကျွန်တော်တို့သည်ယာသည်အန်တရဲကိုအန်တရဲတဖွဲအမှုမထားတတ်သောအရှိတိုင်းသားအဝတ်အင်ကြီးတို့ကိုတဲင်း၍ထူသေးသောအနောက်တိုင်းသားအဝတ်အင်ကြီးတို့ကိုမြဲမြံချစ်လက်စွာဝတ်ဆင်ကြရသည်လာလက်တန့်သောဘေးကိုမျော၍အဆင့်ဆင့်ကာွယ်ထားခြင်းမျိုးပင်သည် ရှိခင်ခာကျွန်တော်တို့သည်သမင်းစာကန်းတို့ဆင်းနိုင်အခန်းဝ၌ဝန်ရလတ်တင်းကိုဖတ်ကြသည်တင်းပေါင်းတွင်စပိန်ပြည်၌ဖြစ်ပေါ်နေသောစပိန်သမရအစိုးရနေအာနာရှင်တဘုံဘူဖရန်ကိုတို့ဤပြည်တွင်းစစ်ပွဲတင်းလည်းပါသည်ဂျာမန်အာနာရှင်ဟစ်တလာနေချက်ကိုစလိုဗေးကီးယားနိုင်ငံအရှုတ်ထွေးတင်းလည်းပါသည်ဥယျာတွင် ကျွန်တော်တို့သည်ဖက်ယုံတာဖက်၍နောင်ဖြစ်ပျက်မည်အရာကိုလေးနက်သောအတွေးထဲသို့မသွင်းခဲ့ကြ။မြမပီပီအတိတ်ဤအရာတာကိုခံစားကားကိုနိုင်ငံဤရှေးဟောင်းနှောင်ဖြစ်၊ခုရှေးဟောင်းနှောင်ဖြစ်တို့ကိုပြောဆိုလျက်ပျော်ရွှင်သည့်အခါပျော်ရွှင်၍ဝမ်းနေသည့်အခါဝမ်းနေ၍မန်တက်သည့်အခါမန်တက်ခဲ့ကြသည်။ငါနှင့်သာချိနေ၍သူ့အချောင်းကိုခယူမထား သူကြငါပဲလို့ဖြစ်တတ်ဒီကိုလေခယုမသာငါကြောင့် तू ပဲတို့ဖြစ်တတ်ဒီကိုလေခယုမသာလို့တော့သဘောမျိုးပင်တည်ယခုမှကျွန်တော်တို့သည်ဥရောပ၏နိုင်ငံရေးဝေဒနာနှင့်ဤကဲ့နေပြီဖြစ်သည့်ဖြင့်ငါသဘောကိုတဆိတ်ကလေးဖျောက်ပြစ်လိုက်ကြရသည်တို့ရတွင်ညမပီပီပင်စစ်မဖြစ်နိုင်ပါဘူးဟုကိုလိုရာကိုတွေး၍ကို့အတွင်းနှင့်ကိုတင်းတိမ်လိုက်ကြ၏ ထို့ပြင်မြမပီပင်းဖြစ်လျင်လေဖြစ်တလို့နေရန်ရှိသည်ဟုနောင်ခါလာနောင်ခါစီသဘောမျိုးဝယ်လေနှလုံးတွင်လိုက်ကြသည်ထို့တို့ကျွန်တော်တို့အတွေးပင်လေတွင်ဘောလုံးမျိုးနေစဉ်စကိုင်းတီညသေးပင်လေတွင်လိုင်းကြီးအရာတို့ကိုကြော်ကားဖြတ်ခါတူး၍သာခုံမြဲခုံနေသည်၆ရက်ခန့်ကြာသောအခါမာဆေးမျိုးတို့ရောက်သည် ကျွန်တော်တို့သည်အနောက်တိုင်းသဘောအနောက်တိုင်းအမှုရာတို့ကိုစပီများမှာတဆင်နည်းများမစိုးတည်တင်သလောက်တည်ကြ၏။တို့ယာတွင်မာဆေးမြို့၌ထိုသဘောထိုအမှုရာတို့ကိုပထမအချိန်ကိုတွေ့မြင်ဖြစ်ကြရာသည်။ကုန်းသူဆင်းသည့်နင်းတပိုင်း၌ပြင်သိကုလီတို့သည်အပြေးအလွှားမရှိကာယင်ဒရီရှိကြ၏။မော်တော်ကားမောင်းသမားများလည်းထိုနီးပင်ဖြစ်သည်။ ကာရင်ဒရီရှိသည်ဟုဆိုရတော်လေထိုသူတို့၏စိတ်၌ငွေလိုခြင်းသောစိတ်မရှိဟုမဆိုသားခြင်းတို့ရာတွင်ထိုသူတို့၏မျက်၌မောက်မာသောအသွင်မရှိနှစ်သက်ဖွယ်ရာကိုသာမြင်နိုင်သည်ထို့ပြင်စည်းစရာခြင်းမျိုးလည်းမရှိဤအလုံဤခยีတို့က ဤမြာထိုအလုံးထိုခီအွတ်ထိုမြာရတိုင်းပိထိုင်ជីဖြူထိုက်သည်ဟုလုံသားနှင့်ခိုင်းသူသဘောတူနာလေနေသည့်ပမာလူရဆန္နာလွေကူစွာကြိဝာနိုင်သည်အပေเจ้าသောသောအယောင်းဝဲအသေးအလုံးကိစ္စမျိုးတွင်တံမိုးတစ်ထစ်ချဖျက်ထားသောထုံးစံရှိသောကြောင့်ဖြစ်သည်ထိုထုံးစံကိုရောင်းသူကလည်းမဖြတ်ဝဲသူကလည်းယူသည်သည် မာဆေမျိုး၌လေပတ်ရန်ကျွန်တော်တို့မော်တော်ကားငားရန်တော့အခါမာဆေမျိုးဤမြေပုံကိုထုတ်ပြ၍ကျွန်တော်တို့သွားလိုရာကိုကားသမားကမေးသည်သွားလိုရာကိုသူ widetilde တော့အခါဘယ်အချိန်တွင်မှတင်းပေါ်သူအရောက်ပြန်ရင်ဘယ်မြအဖိုးပေးထိုက်ကြောင်းပြော၍စည်းတဲသည်သူပေးသောဈေးကလည်းဈေးလိမ်ဈေးညာမဟုတ်တင်းပေါ်သူပြန်ရောက်၍တိနာလေသူကိုမေးတော့အခါဈေးမှန်ဖြစ်ကြောင်းပြောသည် ဘီလတ်နိုင်ငံအိုင်ယာလန်နိုင်ငံတို ए, ့၌လည်းထိုတဘောကိုပင်တွေ့ရသည်အနောက်တိုင်းသားတို့သည်ထောင်ချီတောင်းချီ၍လိန်လေခြင်းလျင်လိန်လေမြီမူးပဲကြလောက်အတော်တိုင်းချာခီးတဲ့တို့ကိုမလဲလေတတ်ဟုကျွန်တော်သိမှအောင့်မိမိသည် မတိနာမလဲသောသသိမ့်တယံဆန်ခကြီးတဲ့တို့ကိုအစမတန်သောတံပိုးဖြင့်၎င်းအလူရက်ခေါငင်းခြင်းဖြင့်၎င်းမနှင်းဆဲတတ်သောသဘောသည်အနောက်တိုင်းသားအလုတမားစင်းရဲသားတို့၏တိမ်မွေ့သောသဘောတရက်ပင်ဖြစ်သည်အနောက်တိုင်း၌ပညာအခြေခံကောင်းသောကြောင့်ဟူတခါတယံတွေးမိသည်ကျွန်တော်ကာမောင်းသမားသည်လေချွန်ကပစက်ဆိုင်တီကသွားလိုသောအရက်တို့မှောင်းပေး၍ရောက်လိုသောနေရာ၌ရပ်ပီးသည် ကျွန်တော်တို့အထည်တွင်ပြင်တစ်ပါတာကိုသမင်းဆားရီတောက်လောက်တတ်သူပဲမပါတို့ရာတွင်အခက်အခဲမကြုံခဲ့ရကားသည်တခါတည်းရင်ဖြောင်းတန်းသောလမ်းမှကြီးနိုင်သွား၏တခါတည်းရင်ကောက်ကွေ့သောလမ်းချင်းလမ်းမြောင်တို့၌သွားသည်ညင်တွရသောနေရာတိုင်းလို့လို့မှာပင်တတ်တန်ရှင့်ရှင့်ရှိ၏ မာဆေးမျိုးလမ်းတမှန်တလင်းတို့အပေါ်၌လက်ဖဲ့ရည်ဆိုင်သမင်းဆိုင်တို့မှာစီစဉ်နေသောရေးစိချောင်းမရှိရင်းတလောင်းလောင်းနဲ့အမိုက်ပုံများလည်းမရှိပုတ်အဲ့နေသောရေမြောင်းများလည်းမရှိဆက်ကူစုပ်တန်ပုံးစို့နိုးစီခွားဟောင်းတို့လည်းမရှိက်စီနမ်းမှတပါအချားနန်းစော်သောအနံ့လည်းမရှိမာဆေးမျိုးသည် အူရောပါတိုင်ရှိမျိုးအပေါင်းတွင်အညစ်ပတ်ဆုံးသောမျိုးတစ်မျိုးပင်ဟုမာစီတို့မစင်းမီတင်ပေါ်ဆက်ဘူကကျွန်တော်ကိုပြောလိုက်သည်ထို့ကြောင့်ပထမသောရန်ကုန်မျိုးရှိအချို့အချို့သောလမ်းတို့ကိုရှောက်ဖူးမိဖြစ်သောစကိုင်းဆက်ဘူကကျွန်တော်ကိုလောင်လိုက်ဟန်တူသည်ဟုအထင်မိသည်တို့ရတွင်သူလောင်သည်မဟုတ်ဘီလက်ရှိအချို့မျိုးပါရစ်မျိုးတို့နှင့်နှိုင်းရှင်လေ မာဆီအလွန်ညစ်ပတ်သည်ဆတ်ဖို့ပြောလိုက်စင်ကမာဆီကိုဥရောပတိုင်းရှိအခြားမျိုးများနဲ့နှိုင်းစာ၍ပြောလိုက်သည်ကျွန်တော်မြင်စင်မာဆီကိုရှန်ကုန်မျိုးနဲ့နှိုင်းစာ၍မြင်သည်တန်ရှင်းသည်ဆိုသောကျွန်တော်အစင်တန်းသည်ညစ်ပတ်သည်ဆိုသောသူအစင်တန်းကိုပင်မမှီသေးချောင်ဝွားဝါပေါ်တည်းကျွန်တော်တို့သည်တင်ပေါ်သူအချိတ်မှီပြန်စရာရှိ၏ထို့ကြောင့် ကားသည်ရက်တင်တော်နေရာ၌ရက်တီဆိုယုံများရဲ့၍တစ်ချိန်လုံးလှလိုခုံမောင်းလျက်တာနေသည်ကျွန်တော်တို့သည်အချို့အချို့သောမျိုးဤမျက်နှာဖုံးဖြစ်သောယုံရုပ်ရှင်ကပွဲမီးရထားဘူတာယုံပြတိုင်းဟူရင်ရေချိုးစက်ဖရာရှ िख ိုးဂျောင်းတို့ကိုရောက်ကြသည်မျိုးဆောင်ဖရာရှ िख ိုးဂျောင်းတွင်အတန်ငယ်ကြာခဲ့ကြသည်ထိုဂျောင်းတို့ရအောင်မြေပြင်မှာကြောက်တောင်ထက်တို့ပေ300လောက်တကြရာသည် ကြောက်တောင်ပြည်မှာကျောင်းစီတို့နောက်ထပ်ပေ150လောက်တက်ကြရပြန်သည်ကြောက်တောင်အတက်တွင်ခြေချင်းတက်၍အစင်းတွင်တောင်စင်းတရထားတစ်မျိုးဖြင့်ဆင်းသည်ဖုရားရှိခိုးကျောင်းစီမှနေ၍ကြည့်တော့လှပသောမြေပြင်ရှင်းပြေမြော်ခင်းကိုမြင်ရသည်မာဆေးမျိုးသည်ကြောက်တောင်ခြေရင်၌ပြား၍ဖြွေ့ဖြွေ့ဖြူနေသည်မြို့ရှိပင်လေပြင်၌ကျုံးငယ်တို့ပြန့်ကျဲနေကြသည် ထိုကျုံးငယ်တို့တွင်ပြင်သိဝတ္ထုရေးเสียဒူမာရည်တော်ရတနာတိုင်းမောင်ရင်မောင်မဲ့မားဝတ္ထုဇလန်းခင်းရာရေးတိုင်းနှင့်ကျုံးကိုလည်းမြင်သည်ဖုရားရှိခိုးចောင်းတို့ဖုရားဖူးတက်လာသူများပြလာ၏အထို့သောဖုရားတို့သည်ခရစ်တော်ကိုယူတည်တော်အပြင်ခရစ်ယုတ်တူတော်ရှိဒံယာကိုနန်းရှောက်ပူဇော်ကြသည် ရခင်ခါကားတော့ရှင်တစ်တို့ကိုအပျော်စည်းစိမ်၌သာရှင်မူးနှစ်မျိုးနေတော်လူမျိုးဟု چنانچہ တိမ်ကျုံထင်မိကြသည်တိမ်ကျုံ၏ထင်ခြင်းသည်မှားတတ်လီစွာအပျော်စည်းစိမ်၌ရှင်မူးနှစ်မျိုးတို့ပေါ်မြီဖြစ်တော်လဲဘုရားသခင်ကိုင်းဆိုင်သူလဲပေါ်သည်ဤတကားဟုယခု چنانچہ ခွဲခြားတတ်လာပြီတို့ရာတွင်ရှင်တစ်တို့စိတ်ကူးကောင်း၍အလှကြိုက်တတ်ပုံသည်ကြော့သောတလောမှန်ပြီသည် ခသိမ်းပြည်သူနှင့်သက်ဆိုင်သောဘုံအဆအအုံ၊ဘုံဥယျာဉ်၊ဘုံပိတယာလန်းတို့သည်အစဉ်တစားကင်းသည့်မရှိဘုံအဆအအုံတို့သည်အထွတ်တင်လျက်အယုတ်တက်လျက်ပန်းဆွေးလျက်တင့်တယ်ကြသည်ဘုံဥယျာဉ်တို့သည်မြေပြင်၌အချိုးအကွက်အညွတ်နှင့်ရေပန်းရေတခွန်နှင့်လှပကြသည်ဘုံပိတယာလန်းတို့သည်ပူလွားခေါ်လန်းပိတပင်တန်းနှင့်လန်းလယ်မြခင်းနှင့်မြိုင်ဆိုင်ကြသည် ကျင်းနန်းတိုင်များမှာပင်တောင်းရောင်ချပြင်တက်နိုင်ငံတော်အလံငြင်းများကိုချက်ချကဆင်ရင်ထားကြသည်။ကြောက်ရွတ်တို့ကတမျိုးလုံးအနှံ့အပြားရှိကြသည်။ပြင်တက်လူမျိုးတို့သူတို့၏မျိုးကိုလှပတင့်တယ်အောင်စီရင်တတ်ကြသည်။မော်တော်ကားကိုတင်ခဏခဏဆေးရရင်ဝမ်းမပူစားတတ်တော့။ကျွန်တော်ဝမ်းပူစားတတ်သည်။ကြံလူအပေါင်းလည်းဝမ်းပူစားလာကြသည်။ ထို့ကြောင့်နီးယားကော်ဖီဆိုင်သို့ဝင် जा ၏စိုင်တွင်စိုင်ပြန်၌ပြင်တက်ချာမှရောနှောကစားတောင့်နေကြသည် چنانچہ စပွဲဝင်းချင်ကိုကြည်၏ပြင်တက်ယောက်ချာတို့သည်အများအပြင်ညှက်ကြသည်ဖြက်လက်ကြသည်မျက်နာချွန်သည်မျက်နာကိုပို၍ချွန်သည်ထင်ရအောင်အချို့သည်မီးဖြားလိုက်တာမုတ်ဆိတ်ဆူဆူထားကြသည် ညက်ပင်ညက်တော်လေ။ဘိုင်းရွှဲတော်ပြင့်တဲ့လေ။အတော်အတန်များသည့်။ပြင့်တဲ့မှာသို့ဤရုပ်လက္ခဏာသည့်။ဖြက်သားသည့်။ကြော်ရှင်သည့်။မေးယိုးလှသည့်။ပရိတ်သက်အပေါင်းတွင်အချို့သတင်းစာဖတ်နေကြသည့်။အချို့တူတူတတဆွေးနွေးတိုင်ပင်နေကြသည့်။သူတို့စကားပြောသောအခါကိုဟန့်မူယာဖြင့်စကားပြောသည့်သားများသည့်။အထူးသဖြင့်ပခုံးနှစ်ဖက်ကိုပင့်ကာမြင့်ကာပြောတတ်ကြသည့်။သူတို့ဤစကားတွင် နာသင်ကဲနေသည်ဖြင့်စကားကိုနားမလဲတော့လဲနားထောင်၍ခေါင်းသည်ဥရောပကို၃နိုင်ခံကြီးရရပြီသည်1947စော်ဂျီဤခီသည်ဂျီဘရယ်တာမြို့ရန်ကုန်မြို့ဝမှထွက်သည်နင်းတပြိုင်နာသခိုင်းတင်းမောသည်ရှီဦးစွာဘင်္ဂလားပင်လယ်အော်ကိုဝင်သည် ထိုနောက်အိန္ဒိယသမုဒ္ဒရာကိုဖြတ်သည်။ထိုနောက်ပင်လယ်နီကိုဝင်သည်။ထိုနောက်ဆူအက်တူးမြောင်ကိုဝင်သည်။ထိုနောက်မြေထဲပင်လယ်သို့ဝင်သည်။နောက်တစ်ချိန်အတ္တလန္တိတ်သမုဒ္ဒရာကိုဖြတ်ရာပြန်သည်။စကိုင်းသင်ပေါ်သည်ရှေးဥစွာအနောက်တောင်သို့ဆင်း၏။ထိုနောက်အနောက်မြောက်သို့ထောင်၏။ထိုနောက်မြောက်ဆူးဆူးသို့တက်၏။ထိုနောက်အနောက်ဘက်သို့ချသည်။နောက်တစ်ချိန်မြောက်ဆူးဆူးသို့ တက်ရပြန်အောင်မြေစုဝတ်အထွတ်မြေတဲ့အဝင်တွင်ပိုးဆက်မျိုးကိုမြင်ခဲ့၏နောက်တစ်ချိန်မြေတဲ့အထွတ်အတ္တလန်တိတ်အဝင်တွင်ဂျီဘရော်လ်တာမျိုးကိုမြင်ရပြန်အောင်မြင်မြင်လဲမြင်ရ၏ညိုရင်យ៉ាងကြောက်တောင်လုံးလျက်လျက်ပင်သည်ခီးလန်းညွန်ရည်သူများသည်ထိုကြောက်တောင်ကိုချင်းတိနှင့်ဥပစာတင်၏ရှားစဝင်သမားများသည်ပင်လယ်တကားနှင့်ဥပစာတင်သည် နခုပေါင်းတော်ပင်လေတကားဆောင်ချင်းသည်ဟုလဲဆိုနိုင်၍ချင်းတိဆောင်တကားဟုလဲဆိုနိုင်၏အချင်းယံသူတို့သည်မြေရေပင်လေမှအတ္တလန်တိတ်သမုဒ္ဒရာသို့၎င်းအတ္တလန်တိတ်သမုဒ္ဒရာမှမြေရေပင်လေထသို့၎င်းဝင်ထွက်သွားလာခြင်းကိုပြုလို၏ထိုယံသူသည်တကားဆောင်ချင်းသည်ကိုရှေးဥစွာအတိတက်ရာ chainId တူဒီမဟုတ်ချင်းတိဆောင်သောမြေရေပင်လေတကားကိုအပွင့်ပွင့်ရာ chainId တဖန်ရန်သူကိုမြင်လျင်ခြင်တိသည်တံကားမှနေ၍ထိုရန်သူကိုတားဆီးနိုင်သည်သူရီးမဟောတံကားကိုအလုံးပိတ်၍ထိုရန်သူကိုရမ်းမှုရန်ခြင်တိကိုလွှတ်လိုက်နိုင်သည်ချိန်ပတ်၌တကိုးကြီးလိုသောကြီးတိရှလူမျိုးသည်ထိုကြောက်တောင်ဤဆွမ်းအားကိုโจတင်၍မြင်သည်ဖြင့်စပိန်နိုင်ငံမှထိုကြောက်တောင်ကိုအရှာရှူရန်စူးစား၏ ကျူးစာသည့်အတိုင်1933ခုနှစ်တွင်ဂျီတီရှာတို့လက်တွဲသူတက်ဆင်းခဲ့သည်။တက်ဆင်းသည်နေမာဆာတွင်ឈင်သည့်ဂျီတီရှာឈင်သည့်ဖြစ်၍တကာလေဂျီတီရှာឈင်သည့်ဆောင်းတကာဖြစ်လာသည်။ဂျီတီရှာတို့သည်ကြောက်တောင်ကိုခံတပ်ပြု၍ကြောက်တောင်ခြေရင်း၌ဂျီဘရယ်တာမြို့ကိုကြီးပွားစီကားအောင်စီရင်သည်။ ဂီရိရှအသင်္ဘောတို့သည်ထိုကြောက်တောင်ခံတပ်ကိုအခြေပြုနိုင်သည်ဖြင့်အရှိတ်အဝက်တလွားတို့ညည်တဲပင်လေကိုဖျက်၍စိုးရိမ်မဲ့တွာလာဝင်ထွက်ပြုနိုင်လေသည်။စကိုင်းသည်ကြောက်တောင်ကိုတဖြည်းဖြည်းချင်းကပ်ရာတောင်ချေနိုင်လဲလျောင်းနေသောဂျီဘရော်တာမြို့ကိုမြင်ရသည်။ထိုနောက်တိုးသွားရာမြို့ချေကန်းဆတ်မှာရှင်ပြင်းတို့ထိုးထွက်နေသောပီယယ်ခေါ်လိုင်းတာကြောက်တန်းတို့ကိုမြင်ရသည်။ တဖန်ထိုလှိုင်းတားကြောက်တန်းတို့၌၎င်းမနီးမဝေး၌၎င်းရနာနေကြသောသင်္ဘောအမြောက်အများကိုမြင်ရသည်သင်္ဘောအပေါင်းတွင်ကုံသင်္ဘောစစ်သင်္ဘောနှစ်မျိုးစုံ၏တို့ရာတွင်ထိုအခါကကုံသင်္ဘောသာများသည်အချို့ပြည်ထਿရှကုံသင်္ဘောဖြစ်၏အချို့ဒက်ချကုံသင်္ဘောဖြစ်သည်အချို့ပြင်တိကုံသင်္ဘောဖြစ်သည် ထိုသင်္ဘောတို့သည်ပြည်တိရှပိုင်အိန္ဒိယနိုင်ငံမြန်မာနိုင်ငံဒက်ချတ်ပိုင်ဂျာဝါကျွန်းစုဖင်တိပ်ပိုင်ကမ်ဘောဇာအာနံတောင်ကင်တို့မှတော်၎င်းထို့ဒို့တို့တော်၎င်းစုံဆံသွားလာမြီသင်္ဘောဆောင်ဖြင့်ဟန်တူသည်ထို့ပြင်ဂျပန်ကုန်သင်္ဘောနှစ်စင်းကိုလည်းမြင်ရသည်ကုန်သင်္ဘောစုအချို့ခြားတွင်အမြောက်တင်စစ်သင်္ဘောသုံးစင်းကိုလည်းမြင်ရသည် လဆင်းတွင်ဘီတူရှ်အလံလွှင့်ထားသည်။ကြံတဆင်းတွင်စပိန်တဘုံဘူဖရန်ကိုဤအလံကိုလွှင့်ထားသည်။ထိုအင်းပေါ်သည်ရှက်ရွိမနေလူလာတုံးခေါင်လန်းရှောင်နေသောခင်းဆောင်စစ်သားကဲ့သို့ဂျီဘရယ်တာမြို့အရှေ၌သိုမာဤမာခုံမောင်းနေသည်။ဥရောပတိုင်းဝေဒနာခံစားနေရသောအရေးနိမ့်ပင်သည်။ထိုဝေဒနာကိုစစ်ဆီးလိုက်ရင် ူရောပါတိုင်းစပိန်နိုင်ငံတွင်တနေယာ၌တမရအစိုးရနှင့်စပိန်သဘုံဘူဖရန်ကိုကိုအာနာလူနေချသောကြောင့်ရှောင်းကိုင်းနေသောဝေဒနာဖြစ်ကြောင်းသိနိုင်သည်ဂျီဘရယ်တာမြို့သည်ဗြိတိရှားပိုင်ဖြစ်နေသည့်ပြင်နေသားပါ၏တို့ရတွင်သူလည်းဝေဒနာမကင်းဟုဆိုစေကာမူဝေဒနာအရှိန်ကခန့်စားရပြီလေမည်စကိုင်းသည်လိုင်းတာကြောက်တန်းတနေယာ၌ရှက်၏ မျိုးတို့တက်ရောက်လဲပရန်တနါကြီးခွင့်ရသဖြင့်ကျွန်တော်တို့သည်စိတ်ကမ်းတို့ကရုတင်ပေါ်ဖြင့်ကူးကြသည်ဂျီဘရော်ဒာမျိုးသည်မော်တော်ကားမြင်းရထားဖြင့်လှည့်လည်နိုင်လာအောင်မချီလာတဖန်ကြောက်တာမြင်ပေါ်တို့တက်ရောက်နိုင်လာအောင်လဲအချိန်မရထို့ကြောင့်မျိုးရင်း၌သာခြေချင်းလဲကြသည်ဂျီဘရော်ဒာမျိုးသည် အမာပိုင်းစုံအစုံအနာနိုင်တရှိသဖြင့်မျိုးဤရာသေးသည်ဥရောပ၌အလွန်နွေးသည်ဟုဆိုသည်တို့ရာတွင်စောင်းဝင်ခန်ဤပြီဖြစ်သောကြောင့်မအီလွန်မနွေးလွန်ဇွန်းချစ်တမျိုးအထိုးခန်ရှားသည်ဘွားတို့ပြောင်းနေနေလီပြီ6940ဒဲစောဂျီဤခยีဒဲလန်ဒန်မျိုး နန7နေ့အချိန်၌လန်ဒန်မြို့အရှိမျောက်ဘိုင်းရှိလီဗာပူးဘူဒာယုံတို့ကျွန်တော်တို့စီနင်းတော်မိရထာစိုက်သည်ညမအတင်းကအတင်းသာအချိုလာရောက်ကြုံဆူ၍အတင်းတိုက်တို့ခေါ်သွားသည်ထို့နောက်အတင်းသားများကပင်တဲအိမ်နေရာထိုင်ခင်းတို့ကိုငားယံပြီသည်သင်ပေါ်ပေါ်မှာရှိစဉ်ကျွန်တော်တို့သည်လန်ဒန်လက်ဆွဲစားအုပ်ကိုဖက်ဤမြို့မြေပုံကိုလဲฉီသည် အိနီးယားကဂျီဒီရှပြတိုင်းအိနီးယားကပါလီမန်လွှတ်တော်အိနီးယားကအယောင်းဝဲကောင်း၍အပြော်မျိုးဆုံသောနာမည်ကျော်ဖက်ကာတီလီရက်ကွတ်ထိုနီးယားကညက်ပ္ပီချန်သောလန်ဒန်အစီပိုင်းလူစင်းရဲရက်ကွတ်အိနီးယားကလူလဲပေါ်စာအုပ်လဲပေါ်သောချာရင်းကရတ်လန်မာကြီးထိုနီးယားကတတင်းစာတိုင်းပေါ်သောဖလစ်လန်မာကြီး ဤနေရာကဆက်ပြစ်တက်တာတရားဟောဆရာများပြောဟောလို့ရှိတော့ไฮเปอร์ဥရင်사သည်편시마시도런던미봉၌래뇨타오위끼이도와계자디토도끼이도와셴저노루마바먀악캻케머시ตเนีย아마ตเนียา도러뢰꾸꾸끼이도와나인디토야တွင် ကျွန်တော်တို့ ਈ မော်တော်ကလီဗာပူးဘူတာယုံမှာခွာလိုက်ဒီနင်းတစ်ပြိုင်နဲကျွန်တော်တို့ဘယ်ရောက်မှန်းမသိလမ်းပင်းနှစ်ဖက်ရှိတိုက်တန်းနှစ်တန်းကြား၌ရောက်နေဒီဟူတာသိရသည်ကျွန်တော်တို့ ਈ ကားမောင်းရလမ်းတစ်လျှောက်၌လူတွေပေါ်လာဤဘယ်နေရာကိုကြည့်ကြည့်လူနဲ့တိုက်တူဟူတာမြင်ရသည်လူတွေပေါ်လာချီဤလူတွေပေါ်လာချီဤဟုကျွန်တော်မြည်တမ်းမိသည် လမ်းပြီးတမန်တလင်းပေါ်မှာလဲလူစိုင်တွင်းဆိုင်ပြင်မှာလဲလူဘတ်ကားအောက်ထပ်အထက်မှာလဲလူထွာကြလားကြတိုးကြခွေကြလက်တာဒီအချို့မြေကြီးတွေကထွက်လာကြသည်အချို့မြေကြီးတွေတို့ဝင်သွားကြသည်ထို့သူတို့သည်မြေအုပ်ဥမင်တွင်ရှိဥမင်တရထားမှာ၎င်းဥမင်တရထားတို့၎င်းတက်လာသူဆင်းသွားသူများပင်ဒီ လန်ဒန်မျိုးနဲ့ဆင်ခြေဖုံးရက်ရှိလူဦးရေသည်မြန်မာနိုင်ငံရှိလူဦးရေတဝမကများသည်။ရှစ်တန်းခွဲဖြစ်သည်။၁၀ရက်လောက်ကြာရင်ကြောင်များဖွင့်ကြတော်မည်။ဤ၁၀ရက်အတွင်းတွင်ကျွန်တော်တို့သည်ဤမြလူပေါ်သောဤမြလူပေါ်သည်ဖြင့်ဤမြချေဝုံးမည်ဖြစ်သောလန်ဒန်မျိုးကြီး၌သွားအပ်တော်လန်းရောက်အပ်တော်ရက်တို့ကိုအပီစီတိနာလေဖို့လိုသည်။ထို့ကြောင့်ကျွန်တော်တို့သည် မျက်စိနှလုံးပွင့်၍စားတောက်သောကိစ္စပီးသည့်နှင့်တစ်ပိုင်းနှင့်လန်ဒန်မြို့ပုံကိုဖြန့်ချီဖြန့်ယုံသာဖြန့်ရသည်အလွဲတကူတွားတတ်ဖို့ကဝီးလာသည်တို့ရာတွင်မြေပုံကိုလဲလက်မလွတ်နိုင်မြေပုံပါမသာတွားရာယင်းနှင့်တဲအိမ်ချိန်ဆနိုင်၏ထို့ကြောင့်မြေပုံကိုအိတ်လိုက်ထည့်၍အတောင်ဆမ်းလိုသောငှက်ငယ်သည် ငမမာကြီးနဲ့တွဲอยู่အပြန်အသင်တယ်လို့ကျွန်တော်တို့ဒီချစ်ခင်ကြွမ်းဝင်သောမြို့ခံတငယ်ချင်းများနဲ့တွဲอยู่လန်ဒန်မြို့ကျန်၌အပြန်အသင်ကြသည်အပြန်အသင်စဲတွင်ကျွန်တော်တို့သည်သူတို့ပြူသည်များနှုတ်ကြရသည်မြမကြီးကချုပ်လာသောအင်္ဂီဘောင်းဘီတို့သည်ကြီမကောင်းတွဲလောင်းကြီးဖြစ်သည့်ဖြင့်အစ်စ်မြ мян ချုံဟုဆိုလျင်ကျွန်တော်တို့မှာချုပ်ကြရသည် တခါတည်းံစိုင်နှឿနှိုဝင်သွားသောအခါလက်အိတ်မပါအုတ်ထုတ်မပါလောင်းကုတ်အင်းကြီးမပါဝင်သွားကြသည်ပြန်ထွက်လာသောအခါလက်အိတ်စွတ်လျက်အုတ်ထုတ်ဆောင်လျက်လောင်းကုတ်ဝတ်လျက်ထွက်လာကြသည်တပံသူတို့ကလမ်းတောင်လမ်းလေးခွားများကိုရှောက်သောအခါမီးနီយ៉ាងမီးပင်းយ៉ាងမီးစင်းយ៉ាង၃យ៉ាងကိုပြရွေမီးနီយ៉ាងလင်းလာသောအခါမှအချားလန်းတစ်ဖက်ကိုကူးရသည်ဟုဆိုသည် ကျွန်တော်တို့မှမှတ်ထားလိုက်ကြရသည်ဘတ်စကားအောက်ထပ်မှာဆလိမ်မတော့နေဟုဆိုလျင်မတောက်ပဲနေကြရသည်ထို့သောသူတို့ပြုသည်မှာနှုလာရာ၃လေးရက်ကြာလျင်ပင်ရခင်ကခတ်ခဲသည်ထင်ရသောအချက်သည်ယခုလွဲကူလာသည်ရခင်ကဝှွားဖြစ်သောအချက်သည်ယခုထင်ရှားလာသည်ရခင်ကထင်ရှားသောအချက်သည်ယခုအချောင်းကျုံနေတကားဆင်ကျင်တွေးတော့เสียဖြစ်လာသည် ရှိခူခါကျွန်တော်တို့နဲ့လန်ဒန်ဒီရခင်ကားထပ်ပူရွေရင်းနီလာချပီးလန်ဒန်မြို့တွင်တို့ဝင်းទីနေမှာစာ၍ကျွန်တော်တို့တတိမထားပဲမနေနိုင်တော့အချက်ကလေးများကိုအတော်အတန်တွေ့ရသည်မမီးသည်များရေးပြရတော့ပထမအချက်ကအင်္ဂလိပ်လူမျိုးတို့ချမ်းသာကြွယ်ဝကြသောအချက်ဖြစ်သည်ပေနေယာကိုကြည်ကြည်အများအပြားလန်ဒန်မြို့၌ချမ်းသာသောလက္ခဏာကိုသာတွေ့မြင်ရသည် လန်ဒန်အရှိပိုင်းလူစင်းရဲရက်ွက်ကိုလေမင်းသွားကြည့် đi ဟုစခိုင်းဆက်ဖို့ကကျွန်တော်ကိုမှာပူသည်။နောက်အခါကျွန်တော်သွားကြည့်သည်။တို့ယာတွင်မြန်မာနိုင်ငံကလူစင်းရဲနှင့်စာရင်တို့လူစင်းရဲကချမ်းသာသည်သည်ဟုပင်ကျွန်တော်ထင်မိသည်။လူစင်းရဲကဲ့ရဲ့စေဤအတင်းသားတို့ဦးအခုညီဖြင့်လူစင်းရဲရက်ွက်တစ်ကွက်တို့ကျွန်တော်သွားသည်။အဲ့နန်းရှည်တစ်ခုတို့ရောက်တော့အခါ သူကအီအိမ်ခန်းရှိလူများသည့်အစင်းရဲဆုံးဖြစ်သောမိသားစု၅စုမှာမျက်နှာတဲ့ရေပုံပိုင်းတစ်ခုသာရှိကြအိမ်သားတစ်ခုသာရှိကြပြောသည်ဆင်းရဲသည့်မှန်၏တို့ရတွင်ကျွန်တော်တို့စီကလူဆင်းရဲများမှာပုံပိုင်းကိုမှမထားနိုင်ကြအိမ်သားများမထားနိုင်ကြကိုအများသိကြသည်ထို့ကြောင့်ကျွန်တော်သည်လန်ဒန်မြို့ကိုချမ်းသာကြွယ်ဝသောမြို့ဟုဆိုသည် အိမ်ငယ်တဲငယ်မရှိ၊ရှင်အိမ်မရှိ၊အားလုံးအုတ်တိုက်ကြောက်တိုက်များသာဖြစ်ကြသည်။လူစီးမြင့်လဲငယ်မရှိ၊ဘတ်ကားဆုံမရှိ၊အားလုံးခန်းညားတစ်လွင်သောဘတ်ကားများသာဖြစ်ကြသည်။နေအိမ်၊ရုပ်ရှင်ရုံ၊ထမင်းဆိုင်များတွင်ကော်ဇောအခင်းကိုဖောဖောတီတီတုံးနိုင်ကြသည်၊စပွဲကလတ်ထိုင်းသည့်တို့အဖို့မတုံးမနေရပစ္စည်းမျိုးဖြစ်သည်။အားလုံး ငါတို့ထောပတ်ပအောင်စားနိုင်ကြသည်အတူချုံးရလဲစစ်ကြီးမဖြစ်ခင်အခါကတော့ជីတိရှအစိုးရသည်အလုံးလက်မဲ့ဖြစ်နေသူများအားခုနှစ်ရက်တစ်ပတ်တိုင်းရွှေတင်ကားပအောင်ကိုသိန်းလာကိုတန်းလာမတိထုတ်ပေးနိုင်သည်ဟုအဆိုရှိသည်နောက်တစ်ချက်မှာထွားချိုင်းချီမာခြင်းဖြက်လက်လျင်မြန်ခြင်းတို့ဖြစ်သည်တိုက်အိမ်အိမ်ငယ်နေသည်တိုက်တန်းရှိကြီးတွင်အခန့်ကန့်၍နေတတ်ကြသည် လူကိ ل ل ုကြည့်လိုက်ပြန်ရင်လေလူထွားလူကျိုင်းကြီးများကတော့အများအပြားတွေ့ရသည်လမ်းဆောင်ပ plaît သည်အထူးသဖြင့်ပိုးရွှေထွားကျိုင်းသည်ခန့်လဲခန့်ညာသည်လူသားမကတရိဆန်တို့လည်းထွားကျိုင်းကြသည်ကုံလဲဆွဲတော်မြင်သည်ကျွန်တော်တို့စီကယထာဆွဲမြင်ထံနှစ်ဆသုံးဆမကကြီးလေမည်တဖန်လန်တဲ့မျိုးတွင်မြင်ရသည်များသည်နှီးကွေလေးကန်သည်မရှိဖြက်လက်တီကြီးဖြစ်သည် အလုတ်တမဆည်းစည်းစချီစပွဲတို့ကျောင်းသာခရီးတဲ့အားလုံးလိုလိုပင်လမ်းဘေးတမန်တ نين ပေါ်၌ဖနှက်တန်တကောက်ကောက်နေတွတ်တွက်ရှောက်နေကြသည်ကိုသာတွေ့ရသည်ဥမင်တရထရှိရာမြေအောက်မှာလေဤအတိုင်းဖြစ်သည်ပထမတော့ထိုသူတို့အဘေကြောင့်ဤမြောက်လောက်တွတ်တွက်လမ်းလျှောက်ကြသနည်းဟုတွေးတော်အံ့ဩမိသည်နောင်အခါမိမိ၌တနေသေးတွင် ကိစ္စ၄၅ကိုစူ၍ကြာလာမှာသူတို့ဘာကြောင်တွတ်ွတ်လမ်းလျှောက်ကြဒီကိုနားလေလာသည်နောက်တစ်ချက်မှာစီကန်းယူသေးခြင်းတိမ့်ွေ့ခြင်းဖြစ်သည်လန်တန်မြို့တွင်မော်တော်ကားအ nga မောင်းသမားတို့စီကန်းဆောင်းကြပုံကိုကျွန်တော်ခြీမွတ်မိသည်အချို့တော့လမ်းဆောင်လမ်းကွာနိုင်လမ်းဆောင်ပလေးမရှိမီးနီးမီးပြင်းရောင်မီးဆဲရောင်သာရှိသည် ထိုမီးရောင်တို့ကိုလျှက်စစ်နေဖြင့်စီးရင်ထားသည်ဖြင့်တလဲစီလင်းတက်မှောင်တသည်မီးနီလျင်ရက်မီးဝါလျင်ဖြင့်မီးဆင်းလျင်သွားတော့ဟုသောအထိတ်ပဲရှိသည်လမ်းကြီးမြပင်လူရှင်းနေစေကာမူမော်တော်ကားအငားမောင်းသမာသည်ထိုမီးရောင်တို့၏အမိန်ကိုညီဝဲမချနာခံသည်တဖန်စည်းသေးကုံတဲကိုမဆူထားပြီးရူးရူးရရသားပင်နှုတ်မှုရားတိမ်မွေး၏ လမ်းပေါ်တွင်တိုးဝေသွားရသဖြင့်တူနှင့်တူတိုက်ခိုင်းမိလျှင်အန္တရာယ်တောင်းမှန်တကြ၏အဖွားအိုအဖိုးအိုးတို့ကိုကူညီတကြ၏ဝင်းတော့ဝင်ပိုးနှင့်လာသူကိုကုမတကြ၏သစိမ့်တရံဆန်ကိုစောက်ရှောက်တကြ၏လန်ဒန်ပိိတ်သည်တိမ်မှုဲသောကိစ္စတွင်ကဘာ၌နမေရှာသူဖြစ်သည်လမ်းမတိလျင်ပိိတ်မီးဆိုသောစကားသည်လန်ဒန်၌ကြော်သောသောစကားတစ်ရည်ဖြစ်သည်နောက်တစ်ချက်မှာ အဆင့်တင်ရအောင်ပြုတ်တက်ခြင်းအတာယာပြုတ်မှုတက်ခြင်းတူတလူလာခြင်းဖြစ်သည်လန်ဒန်သူလန်ဒန်သားတို့သည် secret အလွန်တောက်တက်ကြ၏ secret ဆိုင်တို့သည်ည၈နာရီကျော်လင်းပိတ်ကြရသည်ထို့ကြောင့်၈နာရီကျော်မှ secret မိချစ်ရှားသူတို့အကြားပတ်စံထဲလာရင်ကိုလိုရာ secret မိချစ်တို့ထွက်လာနိုင်အောင်စီးရင်ထားသောစက်တို့သည်လမ်းတော့များမှရှိတတ်ကြ၏ဘူတာရုံများမှလည်းရှိတတ်ကြ၏ တဲအိမ်များမှလည်းရှိတတ်ကြ၏တရတားလက်မှန်မိရတားလက်မတ်တို့ကိုလည်းထိုနည်းတိုင်းဆောင်သည်တဖန်ရုပ်ရှင်ကားတကားကောင်းသည်ဟုဆိုလျင်လက်မတ်ယုံ၌အလူရတိုးဝွေရွေဝဲသောအလီမရှိဥယလူအလင်ရစေဆိုသောစကားကိုရှင်သူတို့များဖြစ်သည်ဖြင့်ယုံရှိ၌တန်းစီ၍ဆောင်ကြ၏အရင်ဆုံးလာသူကိုနောက်မှလာသူကကြော်တက်မည်ဟုဘဲသောအခါများမချန်ချီ สีแหวยมาလဲထိုဤတူစာတိုင်းတွင်တစိကောင်းဝယ်ရာ၌လဲထိုဤတူဖြစ်သည်တပံသတင်းစာထွက်ချိန်၌လူတိုင်းလိုပင်သတင်းစာ ertain လည်းဖြစ်ဤတဦးကိုတဦးမဆိုင်သည်ကိုအမေးမြတ်မပြုကိုဒုက္ခကိုဒောက္ခတို့ကိုလဲနားထောင်သူရှိစေအောင်မပြောလို့ကိုသတင်းစာ၌သာအာယုံစောလျင်နေသည်သမင်းဆိုင်มาလဲသတင်းစာယင် တဲ့င်းစာဖက်၍ယထားထဲมาလဲယထားဆီယင်းတင်းစာဖက်တက်จาသည်နောက်ဆုံးတစ်ချက်มาញင့်အချိန်တွေ့မြင်ရတော့လန်ဒန်မြို့ဖြစ်သည်ဈေးဆိုင်မြေနှံဘန်းများမှာမီးယောက်စုံထုံးတက်ချင်းပင်သည်ထိုမီးယောက်စုံတို့ကြောင့်ကြိလေရရာ၌လန်ဒန်မြို့သည်ခိန်ဝင်း၍လှပ်ပါသည်လန်ဒန်မြို့တွင်အမြဲတင်းချက်နေတကယ်သူထင်ရသည်လန်ဒန်ကိုချီးမွမ်းလို့တဖြင့်လန်ဒန်ဤခုံကိုအချင်း촘၍ပြရခဲ့ပြီ ထုတ်ကုန်သည်စင်စက်လူဦးရေများတော့ကြောင်းလကောင်းភညာအခြေခံကောင်းကြတော့ကြောင်းလကောင်းရှိလာရခြင်းဖြစ်ဤဟုကျွန်တော်ထင်မိသည်1940တဲ့စောဂျီဤခီးသည်လန်ဒန်မြို့နှင့်မြန်မာနိုင်ငံသာ မင်းတို့မင်းတရားကြီးလက်ထက်မှစ၍မြန်မာနိုင်ငံတို့အနောက်နိုင်ငံတို့သွား၍ပညာသင်ကြားကြသည်မှာယခုတိုင်ဖြစ်သည်ရှေးအခါကအထူးသဖြင့်ပြင်သစ်နိုင်ငံ၌ပညာသင်ကြား၍ယခုခါတွင်အများအပြားဘီလက်နိုင်ငံ၌ပညာသင်ကြားကြသည်ထိုပညာသင်တို့သည် လောကီလူမှု၌ညစီကြီးနာကြီးဖြစ်၍ပြ Data တည်တန်တည်နေသောအနောက်နိုင်ငံများ၌ကိုတွွေမျက်မြင်ပြညာတင်ပြီးနောက်သာတိမြမာနိုင်ငံတို့ပြန်ရောက်လာသောအခါလောကီလူမှု၌မတိုးတက်သေးသည်လည်းဖြစ်၍ပြ Data ထံပြူရမည် သင်တည်အောင်ပြုရမည်ဟုသောစကားမျိုးကိုအကိရဝတ္တမားတို့နှုတ်ဖျားမှသာကြားနေရသည်သည်ဖြစ်တော့မြမနိုင်ငံအချို့တို့နေများမစိုးနီးကောင်းလမ်းကောင်းများကိုညင်တတ်ကြသည်မမလွဲသည်တို့ယာတွင်ဘီးလက်ပြန်တိုင်းလည်းညင်တတ်မြည်ဟုမစိုးလို့ မြန်မာနိုင်ငံအတွင်းမှာနေတော်လဲကိုယ်နိုင်ငံအကြောင်းသူများနိုင်ငံအကြောင်းတို့ကိုစာပေမှတ်တော်လက္ခဏာတဆင်စကားမှတ်တော်လက္ခဏာအတီကောင်းအချားကောင်းဖြင့်ပပတ်နနနတိတက်ခြားတတ်သည်ဘီလက်ပြန်ထပ်ပင်တာနိုင်ပါသည်သည်စင်စစ်မှာဘီလက်တို့ရောက်သည်ဖြစ်စေ မရောက်သည့်ဖြစ်စေပညာလူလာခြင်းတတိပြင်စောင့်ကြည့်တတ်ခြင်းဝေဖန်ပိုင်းခြားတတ်ခြင်းဝရိယရှိခြင်းစေဒနာကောင်းထားရှိခြင်းတို့သည်ဒါဗราနာဟုကျွန်တော်ဆိုကြပါသည်ထို့ကြောင့်ဘီလက်ပြန်နိုင်မဟန်လာအချို့တာကိုအချို့နိုင်ငံအချို့တို့ကိုတွင်တွဲ၍ဆောင်ရွက်နိုင်ကြသည်အချို့မှာမလင်းအောင်အရက်တောက်ကြသည်အချို့မှာ သ right. ွေးကြီးရာသွေးကြီးချောင်းဘဝင်မြင့်ရာဘဝင်မြင့်ချောင်းတို့ကနားလေလာကြသည်မြမเจ้าသားများသည်မြမနိုင်ငံမှာမိုင်ပေါင်း၈၀၀၀ကျော်ဝေးกว่าသောဘီလက်နိုင်ငံ၌ပြည်ညာတင်ယူနေကြစဉ်မြည်တို့နေထိုင်စားတော့ကြသည်။ထို့အချောင်းကိုဆက်ပါတော်မူ။ဘီလက်နာ၌ပြည်ညာတင်ယူနေကြသောမြမเจ้าသားများအတော်မြမပြည်အတင်းဟုဖွဲ့လက်ထားလျက်ရှိသည်။ ထိုအတင်းကိုမြန်မာနိုင်ငံရှိမြန်မာအတင်းနဲ့မြန်မာပြီးအစိုးရတို့ကကမကထပြူ၍ငွေကြီးထောက်ပံ့ကြသည်ရှေးကဘီလက်နေမြန်မာเจ้าသားများနေတကွာမြန်မာအတင်းမြန်မာပြီးအစိုးရတို့ဤကောင်းမှုတရပင်းသည်ထောက်ပံ့သောငွေဖြင့်လန်ဒန်မြို့၌အင်းငား၍အတင်းတိုင်းဖွင့်သည် သူအတင်းနှိုင်းနိုင်ဧကန်စာကြည့်ကန်အိမ်တွင်းကစားမှုဖြစ်တော့သပွဲတင်တင်နေနေဘီလီယက်ခုံကန်အချိုးဆောင်တဲ့ငွေထင်းလူကြီးတို့သာငားရွေနေခွင့်ရတော့အခမ်းရီချိုးကန်မီးဖိုခန်းလိုရှိကြသည်အတင်းနှိုင်းသည်မြမเจ้าသားများတွိ့ဆောင်ဆုဝေးရာဖြစ်သည်စပိ့ကြောင်အတင်းဤအချိုးစည်းဝါအကြောင်ဆွေးနွေးရာဖြစ်သည် ဘီလတ်တို့အ widetilde ရောက်လာတော့မြမတိုင်းသားများကိုချိုးဆိုရန်ဧခန်ရန်ဝိုင်းဝန်းကူညီရန်ဖန်တီးထားသောနေရာဖြစ်သည်မြမတိုင်းသားများအထွေစည်ရက်တမျိုးပင်သည်မြမတိုင်းသားများအထွေမြမနိုင်ငံအသေးစားတမျိုးပင်သည်ထို့မျှသာမကသေးပါလန်ဒန်မြို့ရှိအခြားသောအတင်းများ ਨੇ အဆက်အသွယ်ပြုထားသေးသည် မြမာပြည်အတင်းကိုချောင်းသားများရွေးကောက်တဲ့မြောက်သောဥက္ကဋ္ဌနှင့်အမှုဆောင်အဖွဲ့ကအုတ်ချုပ်စီမံသည်မြမာတိုင်းသားများသာမကမြမာနိုင်ငံ၌အလုပ်ကိုင်းလုပ်သူသူစီးဝါရှာသူတို့ role အတင်းသာအဖြစ်ဝင်ကွင်းရချသည်ထို့အတင်းကိုဗဟုပြူ၍မြမာချောင်းသားများဘီးလက်နိုင်ငံ၌စတင်ကြသည် ကျွန်တော်တို့လန်ဒန်တို့ရောက်တော့အခါအတင်းဤအကျိုးဆောင် ਨੇ အခြားမိတ်ဆွေများလာရောက်ကြုံဆုံကြ၍နေရာထိုင်ခင်းချထားပေးသည်ဖြင့်အလွယ်တကူတဲအိမ်နေရာရကြသည်မြမာเจ้าသားတို့သည်အများအဖြင့်အိယာနေရာ ਨੇ နန်းဆက်စားပေးသောအိမ်ခန်းများကိုငှားရမ်း၍နေထိုင်ကြသည်အချို့သည်เจ้าနှင့်နိနိနနာနေကြ၏အချို့သည်ခဝဲဝေး၌နေကြ၏အများအဖြင့် လန်ဒန်တက္ကသိုလ်ကျေいいာင်းဤနာရက်ကွက်၌လက္ခဏာရက်ဆယ်၄၀၀ရက်ကွက်၌လက္ခဏာအားစကောရက်ကွက်၌လက္ခဏာမြမကျောင်းသားများနေထိုင်ကြသည်အချို့သည်အိတ်ခမ်းနှင့်နနတ်စာအတွားတည်င်းတစ်ပတ်လင်းအင်္ဂလိပ် ngue တပောင်းပြေးကြသည်အချို့သည်တပောင်းွဲပြေးကြသည်နေစာကိုကျောင်းရှိဆိုင်း၌တော့လက္ခဏာနီးရဆိုင်း၌တော့လက္ခဏာစားကြသည် များစွာကိုအများအပြားမြမဆိုင်၊ကလားဆိုင်၊တရုတ်ဆိုင်၊ဂျပန်ဆိုင်များမှာစားလို့ရှိကြသည်မြမဆိုင်သည်ခနာခနာပေ့ရာသဖြင့်နာဝက၊တရုတ်ဆိုင်၌အစားများသည်ပြင်သစ်ဆိုင်၊အီတလီယန်ဆိုင်များ၌လည်းစားလို့ရှိကြသည်အပေးကြောင့်ဆိုတော့ထူဆိုင်များ၌လည်းအချစ်အကျော်ဟင်းအမွှေးကြိုင်ရတတ်သောကြောင့်ဖြစ်သည် ညဘက်9နာရီနဲ့8နာရီအတွင်းညမเจ้าသားကိုရှာခြင်းလင်တရော့ဟိုတယ်ဆိုင်းတို့သွားရသည်တရော့ဟိုတယ်ဆိုင်းဟုဆိုသည်ဖြင့်ရန်ကုန်ကအချို့သောတရော့ဟိုတယ်ဆိုင်းမျိုးဟုမှတ်မှတ်တဲ့မှာလူအင်မတန်တန့်ပါသည်ထို့ပြင်လာ၍စားသူအပေါင်းတွင်အရှိတိုင်းသားထံအနောက်တိုင်းသားကအကြီးတို့အားဖြင့်တာပါသည်သည်ရှုလောညမเจ้าသားအချို့သည်သူများဖြင့်ထမင်းစားနေကြ၏ တရုတ်လူဖြိတ်ကြီးချမ်းတောက်နေကြ၏မိစွေပါလာတော့မြမเจ้าသားသည်ချက်ပင်ခရာဆိုင်ကျအတိုင်းသူ့မိတ်ဆွေနှင့်တွေ့ရကြသည်နက်ဖြန်ဂျောင်းချိန်၌ထို့သူတို့သည်ကြូចូចကုတ်ကုတ်အလုလုကြရပါသည်အပျော်အပြင်းနှင့်သာနေခြင်း၍ဂျောင်းကိုမတက်ခြင်းသောဂျောင်းသားအချောင်းကိုကျွန်တော်ပြောရမှာမလို့ပြီအနောက်နိုင်ငံเจ้าများ၌စာတင်မုံတင်ဤသည်ဆရာဖြစ်သူကဤနေသည်ရီလောက်ကိုသာရှင်းပြ၍ သဆိုင်ရာစာအုပ်တို့ကိုညှွန်ချင်းဖြစ်သည်။ចောင်းသားသည်။ចောင်းសាជីដៃတို့ទွားយវិមីបាទាផ័ឈលីលាយអភិជាយាသည်။មីខិនកាក្លីគូស្វងភិនខុនជួយទលូសិយាកាតបេគូតបអលំសងបျោប្រាទីមហោស្វងគូ မြဲမြန်စွာ ertain ၍မိမိပါတာခတ်စားရတကယ်တို့ဖြစ်သည်ထို့ကြောင့်မင်းညားကတွဲကတော့မြမចောင်းသားသည်ရှင်နေ့နေ့လဲနိုင်ကျူကျူကိုကုတ်လေးလာရသည်စုံစမ်းရသည်ပြေတနာနဲ့ရင်ဆိုင်ရသည်အခက်အခဲတွေ့ရသည်စိတ်ပင်ပန်းရသည်တို့ရတွင်မိမိကိုကိုမိမိအားကို၍မိမိအားကိုမိမိအတုံးချလာတတ်သည် ထို့တို့အာကိုဒအုံချတတ်ပါမှလည်းအနောက်နိုင်ငံเจ้าသားနှင့်ပခုံးချင်းရှင်နိုင်မည်ဖြစ်သည်နေစဉ်တကိုးကအလွတ်လိုရသည်ဖြင့်မြမเจ้าသားသည်အားလက်သောနေ့၌အနောက်နိုင်ငံသားများကဲ့သို့ပင်နှစ်နှစ်ချဲ့ချိုက်အနာอยู่သည်အနာอยู่မှလည်းဖြစ်မည်ချာရှီဝါမိသွားအရိုးချိရှောင်ရသောသဘောပင်သည်ထိုနေ့မျိုး၌ထိုเจ้าသားသည်ကျောင်းဆာအုပ်ကိုဖွင့်မကြည့်တော်ချီ မနက်ပိုင်းတွင်သတင်းစာနှင့်အချိန်ကုန်သည်တစ်ခါတည်းရန်အတင်းတိုင်းတို့တွွား၍စကားပြောသည်ကစားသည်အတင်းတိုင်း၌ဟော်ပြောပွဲရှိလျင်သူနာထောင်သည်စောဒကတက်သည်မြမဟင်းကန်ကောင်ချက်တတ်သူအတင်းတိုင်းတို့ရောက်လာလျင်ပဆန်စုဟင်းချက်အတင်းတိုင်းမှညစာစားကြသည်ရုပ်ရှင်ပွဲဇာတ်ပွဲတူရိယာပွဲတို့တို့သွားကြသည် ပြတိုင်းပကြီပြတိုင်းဝတ်မင်စတာဘုရားရှိခိုးကျောင်းစာအုပ်ဆိုင်ပန်းဥယျာဉ်စသည်တို့တို့အလေပက်အကြီးအရှူတွားကြသည်တခါတည်းဟန်ဘုံဝါရတရားဒဏ္ဍရှင်ဝါရတရားတို့ကိုဒေါနဲ့မိုးနဲ့အာပေါင်းအာရင်တန်တန်နဲ့အပြိုင်ဆိုင်ပြောဟောဝင်ပြရာအရေးဖြစ်သောဟိုက်ပက်ဥယျာဉ်တို့တွားကြသည်အာကစားဝါဒနာပါသူတို့သည်အာကစားရှိရာတို့တွားကြသည် အချို့လဲကြောင်းတင်းများကစီစဉ်လေးရှိသောခရီးထွက်ဘတ်စကားများနိုင်လိုက်ပါကြသည်။ကြောင်းရရှိပိတ်သောအခါမြမောင်းချောင်းသားတို့သည်လန်ဒန်မှအနေနေကြသည်။အချို့တက်ကွတ်တိုပေါ်များ၊အောက်စ်ဖို့မြို့တို့အလဲပတ်သွားကြသည်။အချို့စကော့တလန်တို့သွားကြသည်။အချို့ဝေလာနယ်တို့သွားကြသည်။အချို့ပင်လေကန်းချီတို့သွားကြသည်။ပတ်စံစုဆောင်ထားပြီးဖြစ်ရင် ပြင်သစ်နိုင်ငံဂျာမနီနိုင်ငံအီတလီနိုင်ငံဆွစ်ဇလန်နိုင်ငံနော်ဝေနိုင်ငံဆူရီနိုင်ငံတို့တို့သွာ <laughs> းကြသည်။ဤတို့လည်းမြမကြောင်းသားများသည်တာမန်အားဖြင့်ဘီလတ်၌စတင်ကြားစဉ်နေထိုင်ကြသည်။1940တဲ့ဂျော်ဂျီအီခီတဲ့ဘီလတ်ရှားတီဥရုဥရောပတိတမာပိုင်းဆောင်အတွင်း၌ရှိသည်ဖြင့်အဤကဲသည်။ ထို့ကြောင့်ဥရောပဆောင်းနှင့်မြမဆောင်းမတူချေဥရောပနွေနှင့်မြမနွေမတူချေဥရောပမိုးနှင့်မြမမိုးမတူချေမြမဆောင်းသည်နတ်နတ်ပိုင်းနှင့်ညက်နေပိုင်းတို့မှာသာခြမ်းဆိုင်ဆိုင်ဖြစ်သည်ဥရောပဆောင်းကတနေ့လုံးတညလုံးအေးသည်မြမနွေသည်တနေ့လုံးချွေးပြန်မတတ်ပူသည်ဥရောပနွေသည်နှွေသည်ဆိုရုံများနှွေသည် မြမမိုးသည်၃ရက်ဆက်၍ရွာသည်။ဥရောပမိုးသည်တစ်နှစ်လုံးအခါမရွေးဆွေယုံလောက်သာရွာသည်။ကျွန်တော်တို့သည်လန်ဒန်သို့စက်တင်ဘာလနောက်ပိုင်းရောက်ကြ၏။ထိုလာသည်နှွေအကုံဆောင်အကူစားဦးကာလာဖြစ်သည်။ထိုအခါ၌လေထန်သည်။တိရွတ်တို့သည်အာကုန်ခမ်းကြဟန်တူသည်။ထိုကြောင့်လေပြင်းပြင်းတိုက်တိုင်းတိရွတ်ချောက်တိရွတ်နီတို့သည် လီသေးတွင်ပြလူပြန်သည်လိုပြန်၍မြည်တို့တက်စင်ကြသည်ကျွန်တော်တို့အတွက်လောင်းကုတ်အင်ကြီးတတူဝစ်စင်ရမတက်အီးသည်ဟုမဆိုတာသည်တာမန်တိုးမွေးကုတ်အင်ကြီးတိုးမွေးပေါင်းီနေမင်းသွာလာနေထိုင်နိုင်ကြသည်သည်နေကလည်းည၈နာရီလောက်မှသာဝင်သည်နိုဝင်ဘာလသို့ရောက်လာသည့်နေတစ်ပိုင်းနံတစ်ပင်တို့သည်အယိုးဒဏ်ကြီးတာကြံကြတော့သည်အိမ်ကန်း၌မိဖို့ရပြီ အပြင်ထွက်သည့်အခါလက်အိတ်ဆွလည်၊လယ်စည်းလည်၊လောင်းကုတ်အင်ကြီးရှေဝတ်လည်ထွက်ရသည်။နေသည်တဖြည်းဖြည်းအဝင်စောလာသည်။စောင်းဝင်ပြီဟုသိရသည်။စောင်းလေတို့ရောက်သောအခါရီခဲမတက်အီးလာ၏။နရွက်ပြား၊လက်ပြား၊ကျင်လျောင်းအီးလာ၏။နှင်းပွင့်တို့သည်ကြာစာပြူလာကြသည်။ပထမအကြိမ်နှင်းပွင့်တဖြိုက်ဖြိုက်ကြသောနတ်ကူကျွန်တော်တတိယသည် โทนะนั้นนายไอ่ยามะโนดิเนนตะใหญ่นั้นหมั่นยะดิงบัตโตจ๋นอจี้มิอีเนินป้วนโดดิปป๊อกเจ้ฉาบี้ตะเกะโตก้องเก็นมามะเสี้ยอจะลาจาดีจ้าตินียะรายไผ้ว้วยผู่ดวาอีแล้นยามาดุฎะอองผ้ว้วยผู่นีอีไอ่คอไนเซ็นจีชอผ้ว้วยผู่นีอีไอ่กอนซ้อมาต๋วยเลผ้ว้วยผู่นีอีอายุวกินต้อติปินจีบอรึนติกไคขว่ขวยเล่นเล่นผิดเล่น နှင်းပွင့်ကလည်းခွေခွေလိမ်လိမ်ဖွဖွေးဖြူနေသည်တစ်ခိုင်းကဖြောင်းတန်းလင်းနှင်းပွင့်ကလည်းဖွဖွေးဖြူနေသည်ကျွန်တော်ဤစိတ်၌ခါတိုင်းထက်ပို၍နုပြိုလာ၏ကျွန်တော်ဝမ်းမြောက်ရမစုံပြီကျွန်တော်လောင်းကုတ်အင်းကြီးကိုမြဲမြံစွာဝက်ပီးလင်လမ်းတို့ထွက်၍လျှောက်လိုက်သည်နှင်းပွင့်သည်အလွန်နူးညံ့သည်နှင်းပွင့်သည်ကျွန်တော်ဤအူကောင်ပေါ်မျက်နှာပေါ်ကိုပေါ်တို့ကြသောအခါကျွန်တော်အလွန်ဝမ်းသာသည် တူရာတွင်နှင်းပွင့်ပေါ်၌တရီဖနှက်ကြီးဖြင့်နင်း၍လန်းရှောက်ရသဖြင့်အားနာတလို့လိုဖြစ်ရသည်ဖနှက်မပါဘဲလဲလန်းမရှောက်နိုင်သဖြင့်အားမနာနိုင်တော့ပြီ။ဤနေရာ၌မိသွေးရောင်းသောအဖိုးအိုသည်ချမ်းလွန်းသဖြင့်လက်နှက်ဖက်ကိုပွက်လျက်နေ၏။ထိုနေရာ၌ဂုံတင်လဲဆွဲသောမြင်းကြီးသည်သူဤပဇက်နှင့်နှခောင်းလိုမှာအငွိတထောင်ထောင်ရှူထုတ်နေသည် တကားတည်းနှင်းဖွဖွေဖြူနေသောမော်တော်ဘတ်ကားသည်ကျွန်တော်ရှိတွင်ဖြတ်မှောင်းသွားသည်လမ်းပေါ်၌မြင်မြင်သမျှယောက်ျားမိမအပေါင်းသည်လောင်းကုတ်အင်ကြီးရှည်များနှင်သာဖြစ်ကြသည်လူတိုင်းတွက်လက်စွာလမ်းလျှောက်လျက်သာဖြစ်သည်သူတို့ပါးပြန်သည်နှီးမြန်းရက်ရှိသည်ကျွန်တော်ဥယျံထဲသို့ျှောက်သွား၏ဥယျံထဲမှာလည်းနှင်းဖွဖွေပင်ဖြစ်သည် ဥယျာဉ်ရှိကန်ထဲတွင်ရေခဲနေပြီးဖြစ်သည့်ဖြင့်ခလီလူကြီးကြားမမချံရေခဲဖြင့်ပေါ်၌ရှက်တိုက်ကစားနေကြသည်ရေကန်ထဲကဝမ်းပဲများသည့်ကုံးပေါ်တက်၍နေချရာသည်အချို့နေရာများ၌နှင်းပွင့်နှင်းခဲတို့ကိုအလုံးပြူ၍ကစားနေကြသည်ဆောင်းတွင်ကအီအီတနေ့လုံးမိုးအောင်၍နှင်းထူထပ်သည်တို့ရာတွင်ဥရောပသားတို့ကအငြိမ့်မနီ အိမ်ရဲထဲမှာကိုေးမနီအိမ်ထဲမှာအပြင်းထုမနီလှုပ်ရှားလျက်တာနေကြသည်စောင်းတွင်ခါတွင်စိတ်ညစ်စရာတစ်ခုလန်ဒန်မှာရှိသည်ထိုအရာကဖော့ခော်မြူမိုးမှောင်ဖြစ်သည်တစ်ခါတည်းမြူမိုးမှောင်သည်လန်ဒန်တစ်မြို့လုံး၌ကြာတတ်သည်မြူဆိုင်နေသည့်အခါလန်ဒန်တစ်မြို့လုံးမှောင်မိုင်းနေသည်သုံးလံထပ်ပေါ်၍မိမိအရှိကိုမမြင်ရချေ မတော်ကားတို့သည်နေခင်းကြောင့်တောင်းမှပင်မိထုံပြကြရသည်နှီးနှီးလေသွားကြရသည်ညှူမိုးမှအကမိကိုခေါန်းတိုင်းများမှထွက်သည်များမိကိုတို့သည်အထက်ကောင်းကင်သို့ပြန်မတက်နိုင်သည့်ဖြင့်မိကိုတို့သည်လန်ဒန်မြို့သူမြို့သားတို့၏ညစီအနေခေါန်းတို့ကိုမဲ၍ဒုက္ခပိတတ်ကြသည် ထိုခါလူတိုင်းမျက်စိကျင်းဆက်၍လူတိုင်းအသက်ရှူကြက်သည်ထိုခါလန်တန်မုန်းဆရာကောင်းသည်လန်တန်ငရဲပြီနှင်တူသည်စသောစကနာကိုတုံးလေးရှိကြသည်တို့ရာတွင်မြူမိုးမှောင်ဤအလှတဖက်လေးရှိသေးသည်ထိုအလှကတစ်ခါတည်းမြူကိုဖောက်၍ကောင်းကင်မှလင်းပြတက်သောဏီဏီဝဲဝိုင်းဆဆဖြစ်သည်ကောင်းကင်မှထိုနေကလည်းဏီနေသည် ညကြားတဲ့တွင်လန်ဒန်ပိတ်မြင့်မြင့်ကြီးတယောက်ကလည်းလမ်းတောင်တောင်ရှိဓမီးရိုင်းတစ်တိုင်းအနီး၌မတက်ရက်နေသည်ဆိုလျင်ရှူစခြင်းဖွဲဖြစ်သည်။စောင်းတွင်၌ညရာရှိသည်။စောင်းလေလောက်တွင်နတ်နတ်9နိုင်လောက်မှမှဤထွက်၍ညက်နေ3နိုင်လောက်မှနေဝင်သည်။စောင်းကုန်၍ຫນွေဘက်သို့ချိန်သွားသောအခါညရာတူ၍နေသာရှိလာသည်။ နွေလေလောင်း၌နာနေ၄နေလောက်နေထွက်၍ည၁၂နေလောက်တွင်နေဝင်သည်။နွေသူမရောက်ခင်နွေဦးရာသီဖြစ်သောဧပြီလနှင့်မေလသည်လူတို့၏ဆိတ်ကိုတမျိုးဖျော်ပြလေးရှိသည်။နွေဦးရာသီဤလှပတင့်တယ်ဟန်ကိုမြည်သူများသတိမထားဘဲမနေနိုင်ချေ။ရာသီတာလှပတင့်တယ်သည်မဟုတ်လူတို့လည်းတမျိုးလှပတင့်တယ်လာကြသည်။ဆောင်းခါ၌တပင်တို့သည် အရိုးတံတသက်တာဖြစ်ကြသည်မမဲတူတူတာဖြစ်ကြသည်နှွေဥပေါက်ទីနှင်းတစ်ပိုင်းနဲ့ပျဉ်းနီနီစင်စင်ရွှဲနီနီစင်စင်တို့သည်အပင်တိုင်းမှာအစီအစီထွက်ပြူလာသဖြင့်အရိုးတံသည်သားသမီးအချွေယံနှင့်တင့်တယ်လိုတင့်တယ်လာသည်မဲတူသောအយ៉ាងသည်မင်္ဂလာသူတို့သမီးသတို့သားတို့ရှင်ပြားတကဲ့သို့ရှင်ပြလာသည်ဥယျင်ထဲတွင်ပန်းမျိုးစုံပွင့်လာကြသည် ညခင်းများတွင်၃၀၀၀ပန်းခင်း၄၀၀၀ပန်းခင်းဆက်ဝိုင်းပန်းခင်းပန်းမြင်းတန်းတို့ကိုအချိုးကျကျညစီပဒါတာဖြစ်အောင်စီရင်ထားသဖြင့်ပန်းကြော်သောခင်းသည်ဟုပင်ဆိုလောက်သည်။ရေမြေတောတောင်တာမကလူတို့လည်းတစ်တလွင်လွင်ဖြစ်လာကြသည်။စောင်းခါ၌ကြလေးလူကြီးရှားမမချံအနတ်ထယ်တို့သာဝှက်လိရှိကြသည်။ လွေဥပောက်တည်နှင်းတစ်ပိုင်းနှင့်ရောက်ကြသို့တည်အပြာရောင်ချောကလက်ရောင်စသောအရာအနှုတွေများကိုစင်မြန်းကြသည်မိမများသည်ပန်းပွင့်ပမာဆန်းကြယ်သောအုတ်ထုကောင်းစီကိုကျက်အင်ကြီးခါစီဃာဝင်တို့ကိုစင်မြန်းကြသည်ကြိလေရရာမှရွှေ့၍မြင်းလေရရာမှလှသည်အိမ်ကန်း၌မီးမဖို့ရတော့ပြီချောင်းဆတဲ့အိမ်ကန်း၌အပူတန်းငွေပီးဖို့မလိုတော့ပြီ အိမ်ရှင်မကြီးသည်အိမ်ပစ္စည်းများကိုဝယ်၍အိမ်သစ်ဆင်းသည်ဆိုင်းရှင်တို့သည်ဆိုင်းပဒင်းပြကွန်း၌ဆိုင်းပစ္စည်းများကိုမလှလျင်လှအောင်မဝဲချင်းလျင်ဝဲချင်းအောင်အစမ်းတကြဲတီခင်းစီရင်ကြသည်ပြီးလ၌မိုးရသည်ဟုအတီကြမရှိအခခတ်တဲရွာတတ်သည်ဆက်နေရသည်မိုးပင်သည် မိုးရွာသောအခါဖွှှဲဖွှဲရွာသီးသားများသည်ကြာရှည်စွဲ၍လည်းမရွာတတ်တခါတရံမစို့မပို့ရွာသည်တခါတရံရွာလိုက်တိတ်လိုက်ထုံပိုင်းထုံပိုင်းရွာသည်ထို့ကြောင့်မိုး छा ောက်သူသည်ຖီးတော်၎င်းမိုးကအင်းကြီးတော်၎င်းကိုမှာအငဲဆောင်သည်ကွယ်လွန်သောအခါနန်းရင်ဝန်ကြီးချိန်မာလိန်ကအမျိုးသမီးအတင်ပွဲတပွဲ၌သူ၏ထီးသည်ဝင်ကြော်ကြီးကိုယ်တိုင်းဝဲပီးတော်သည့်ဖြစ်သောကြောင့် ထီးကိုကိုနှင့်မကွာဆောင်ထားကြောင်းပြောဖို့သည်ဟောက်ဆရာရှိ၏တို့ရာတွင်နန်းရင်ဝင်ကြီးချိန်မှလည်းမိုးကိုအစိုးမရတော့ကြောင်းထီးကိုအမြဲဆောင်သည်ဟုဆိုလင်လဲမားမီမဟုတ်ချေဆိုးခဲ့သည့်အတိုင်းပြီးလက်၌စောင်းဥရာသည်စောင်းရာသည်နှွေဥရာသည်နှွေရာသည်ဟူ၍ယာသည်၄ရက်ခြားနာ၍ရှိတော်လဲယာသည်၄ရက်ဆလုံးမှာပင်အအေးဒက်ကြသည် အေးတတ်သောဘောဒီအကျံအဖျင်ထိမ့်တတ်သောဘောရှိသည်လူကိုလှုံရှားစေတတ်သောဘောရှိသည်ဥပမာအမေသားငါတို့ကိုကြာရှိခန့်စီသည်ကစားခုစားအမျိုးမျိုးကိုအားပေးသည်အအေးတတ်သည်ဥရောပသားတို့၏ရုပ်ခန္ဓာနာန်ခန္ဓာတို့ကိုအမျိုးမျိုးပြုပြင်ပေးနေသည်ကျွန်တော်တို့ဤရာသည်ဥရုသည်ပူ၏တို့တို့ဤရာသည်ဥရုသည်အေး၏ တို့ကြောင့်ကျွန်တော်တို့ဤအဝတ်အင်ကြီးသည်ခြည်တယ်ပိုးတယ်ဖြစ်၍ပါလက်ဤတို့ဤအဝတ်အင်ကြီးသည်တူးမွှေးတယ်ဖြစ်၍ထူသေးသည်ကျွန်တော်တို့သည်ချောင်းချောင်းချစ်ချစ်ချုပ်လို့၍ဝစ်စင်ဤတို့သည်ချက်ချက်ရရချုပ်လို့၍ဝစ်စင်သည်ကျွန်တော်တို့ဤအဝတ်အင်ကြီးသည်ရှောင်းစုံဖြစ်ဤတို့ဤအဝတ်အင်ကြီးသည်ရှောင်းစုံမဟုတ်နက်ပြာရောင်နဲ့ချောကလက်ရောင်များသည် ကျွန်တော်တို့မြန်မာသားများသည်မြေထဲပင်လယ်သို့ဝင်သည့်နေမှဆာ၍အနောက်တိုင်းသားတို့၏အဝတ်အင်္ကျီကိုဝတ်ဆင်ကြသည်အနောက်တိုင်းသားတို့၏အဝတ်အင်္ကျီဆိုသည်မှာအများ widetilde ကြသည့်အတိုင်းကိုယ်အင်္ကျီနှင့်ဘောင်းဘီဝတ်ဆောင်ဖြစ်သည်ကျွန်တော်သည်ကိုယ်အင်္ကျီနှင့်ဘောင်းဘီဝတ်ဆောင်ကိုကဘာသောအဝတ်အင်္ကျီဟုခေါ်ခြင်းသည်အပေကြောင့်ဆိုတော့ထိုအဝတ်အင်္ကျီမျိုးကိုအနောက်ဥရောပတိုက်သားတို့သာမကအမေရိကန်တရုတ်ဂျပန်တို့လည်းဝတ်ကြသည် ကဘာပေါ य, ်၌ဘောင်းဘီဝတ်ဦးရိုးတက်နေပြီဟုဆိုထိုင်လာသည်ကျွန်တော့်မြမမိ쇠တုံးဦးသည်ကိုယ်အင်းကြီးဘောင်းဘီဝတ်ပြီးခါစားတူးမျက်နှာတူးကြည်၍ရေမိကြသည်သူတို့ဘာကိုစိတ်ကူး၍ရေသည်ကိုကျွန်တော်မသိကျွန်တော်အဖို့မှာအနှဲငယ်ကတိကအောက်ဖြစ်နေသောကြောင့်တချောင်းမှန်ထဲမှာခက်ဆန်းဆန်းဖြစ်နေသောကြောင့်ဒီအကြောင်းများကြောင့်ရေချင်းဖြစ်သည် ရှဲ့အင်းကြီးဘော်ကထတ်ဝဲရတော့ကိုချက်အင်းကြီးတီကိုချက်အင်းကြီးဆိုသည့်တိုင်းချက်ဤကိုချက်အင်းကြီးအပေါ်ကထပ်၍ဝဲရပြန်တော့ကိုအင်းကြီးတီကျွန်တော်တို့ဤရင်ဖုံးရင်စီလိုပွာယောင်းယောင်းမဟုတ်သဖြင့်ချက်သည်ဟုပင်ဆိုလောက်သည်တဖန်လယ်စည်းကလည်းလယ်ဘင်းကိုဂျိုးဝင်းဆွထားသည်လိုနေသည်ဟုသင်္ကာမကင်းချင်သည်လိုဖြစ်သည်တဖန်ဘောင်းမိတိုင်းကျိုးကလည်းကြောပေါ်မှာတောင့်တင်းဖြစ်နေပြန်သည် အပေမာကတိကအောင်မဖြစ်ပဲနေပါအံ့နီတို့ရတွင်ဝိခษาဖြစ်သောကြောင့်သာဂတိကအောင်ဖြစ်ရသည်ဝိနေ जा ဖြစ်လာသောအခါခါမမတ်ဖြောင်းဖြောင်းထားရသောကြောင့်အသက်ရှူချောင်သည်အတုပ်အညီကင်းသောကြောင့်သွားရလာရပေါပါသည်ကိုယ်နှိုက်ချက်ချက်ရရဖြစ်သောကြောင့်ဖိုဒီဖက်ဒီမနီရှင်လင်းတည်တတ်သည်စောင်းဝင်လာသောအခါကိုကြအင်းကြီး၊ကို့အင်းကြီး၊ဘောင်းမိတုံနှင့်မလုံလောက်ချေ တို့မူ၏နှွေးတဲ့များကိုပိုမိုဝဆင်ရပြန်သည်ထို့ပြင်အပြင်အပသို့ထွက်တော်အခါတရီလက်အိတ်နှင့်လောင်းကောက်အင်ကြီးရှိတော်ကိုတခန်းတနာဆင်မြန်းရပြန်သည်တထကြောင့်ဝင်းစီစလဲများလာချည်ဤတကားဟုတခါတည်းရန်ညီးမိသည်တို့ရာတွင်ကျွန်တော်သဘောကျသောအချက်တစ်ခုရှိသည်ထိုအချက်သည်ထဲ့စရာအိတ်အများပြားရှိသောအချက်ပင်ဖြစ်သည်ကိုကျက်အင်ကြီး၌နှစ်အိတ်ရှိသည် ပေါင်းမိမှာရှေးအိမ်နောက်အိမ်အားလုံးပေါင်း၄အိမ်ရှိသည်ကုတ်အိမ်ကြီးမှာအားလုံးပေါင်း၄အိမ်ရှိသည်လောင်းကုတ်အိမ်ကြီးမှာ၄အိမ်ရှိသည်သူတို့အနောက်နိုင်ငံသားတို့ဤအဝစ်အိမ်ကြီးမှာထဲ့စရာသေးစရာအလွန်များပါတကားဟုအောင်းမိမိသည်ကျွန်တော်တို့မြန်မာမျိုးသမီးများသည်မြမာလူဝတ်ဆင်ကြသည့်ကိုသာတွေ့ရသည်အနောက်တိုင်းသူတို့ဤအဝစ်အိမ်ကြီးကိုပြောင်းဝင့်ရံလဲလို့မည်မထင်အပေကြောင့်ဆိုသော သပင်ကိုနောက်တွဲထုံလိုက်ရင်အနောက်တိုင်းသူတို့သပင်ထားပုံနဲ့ခက်ဆင်ဆင်တူနေသည်ရှင်ဖုံးအင်းကြီးနဲ့လုံချီတို့သည်အနောက်တိုင်းသူတို့ဤကိုချက်အင်းကြီးဂါဝင်တို့နဲ့ခက်ဆင်ဆင်တူနေကြပြန်သည်တပံအပေါ်ဆုံးကလောင်းကုတ်အင်းကြီးရှေကိုဝှစ်ဆင်လိုက်ပြန်တော့အခါညမာလူဝှစ်ဆင်ထားသည်ဟုပင်မထင်မှတ်နိုင်တော့ပြီ ထို့နောက်ကျွန်တော်တတိထားမိတော့အချက်တစ်ခုမှာအနောက်တိုင်းသူတိုင်းသားတို့သည်အလောက်ခွေ၌အလောက်လုံနေစင်အလောက်အလိုက်စင်တူဝတ်စင်တက်ကြတော့အချက်ဖြစ်သည်ကုလီလောက်တမားသည်အပြာရောင်အထည်ချမ်းကိုသာဝတ်စင်သည်နွားနှို့ထောပန်းနှင့်သက်ဆိုင်သူသည်ချီနုနုထဲကိုဝတ်စင်သည်တံကားဆောင်သည်ကြယ်သီးများလှသောကုတ်အင်္ကျီကိုဝတ်စင်သည်ဟိုတယ်ဆိုင်ရှိစပွဲတွူမာသည် ခါဝင်ပေါ်၌ပိတ်ခပုံချတမျိုးကိုဝှစ်စင်သည်။စားရိုက်အလုတ်တိုင်းစားအုပ်ဆိုင်အထယ်ဆိုင်တို့၌အလုတ်လုံနေသောမင်းကလေးများသည်ရှင်ကာတမျိုးနှင့်ခါဝင်အုပ်တမျိုးကိုဝှစ်စင်ရင်းကြသည်သာမြားသည်။ရုပ်ရှင်ရုံနှင့်ဇပွဲရုံတို့၌လက်မစအလုံမီးပြအလုံစားသောအလုံမျိုးကိုလှုပ်သောမင်းကလေးများသည်အယုတ်ကလေးများပမာလှပအောင်ဆင်တူဝစ်ကြသည်။အလုံမဆင်းသောအခါ ထို့သူတို့သည်ရိုးရိုးအရက်သူအရသာတို့၏အဝိအင်းကြီးကိုဝတ်ဆင်၍ဆင်းတတ်ကြသည်ထို့ကြောင့်ဘယ်နေရာမှမစိုးတက်တက်ရရညင်ညွတ်ညွတ်မြင်ရသည်သာညာသည်ထို့နောက်အလားအပါဝတ်သောအဝိအင်းကြီးမျိုးလည်းရှိသည်ယောက်ျားများသည်အင်းကြီးအနတ်ဘောင်းဘီအနတ်လဲမာတက်ရှက်ဖြူအုတ်ထုံးမြင့်မြင့်တို့ကိုဝတ်ဆင်ကြသည်ထို့ဝတ်စုံကိုညနေဝေဝတ်စုံဟုခေါ်သည် မိမများသည့်ခေါဝင်ရှိကြီးများကိုဝစ်စင်ကြသည်ထို့သောအလှအပဝစ်စင်ကြသူတို့ကိုအတင်းကလပ်များညစာထမင်းစားပွဲများရုပ်ရှင်ရုံဇပွဲရုံများတွင်မြင်နိုင်သည်အမျိုးဘာသာအလိုက်ခန်းနာလှပသောအဝိအင်းကြီးမျိုးပင်တည်းတဖန်ညအိပ်ရာဝင်သောအခါဝစ်စင်ရသောအဝိမျိုးရှိသည်သည်အီးသောဒေသဖြစ်သည့်ပြင်ထိုအဝိအင်းကြီးမျိုးလူသည် ဒီအချိန်၌ဝစ်စင်ရသောအဝဲအင်းကြီးမျိုးနှင့်သာအိပ်ရာဝင်လင်ထိုအဝဲအင်းကြီးခနာချင်းဟောင်းနှွမ်း၍ပုံပြက်ချီတော်မူထိုကြောင့်ညဝဲအင်းကြီးပေါင်းပြီမျိုးကိုထားရှိရသည်အစားအသောက်ကိုစုဝန်းအံပြီးလန်၌ငါးချိန်စားတော့သည်ထိုကြောင့်သူတို့အလုတ်ပိုးလို့ရလိဒတော်ဟုတခါတည်းရန်ကျွန်တော်တွေးမိသည်တို့ရာတွင်တစ်ချိန်တစ်ချိန်လျင်နိယောင်စားလိမရှိညတာယုံလောက်သာစားတော့ကြဟန်တူသည် ကျွန်တော်တို့ဒီမြန်မာနိုင်ငံ၌ပေါမော၊နွားနို့၊ထောပတ်၊ကော်ဖီနဲ့ဖဲ့ရီတို့ကိုတရည်စားသဖွယ်စားတောက်ကြသည်။တို့တို့မှာဆန်ထမင်းကိုတရည်စားသဖွယ်စားကြသည်။ထို့ကြောင့်ကျွန်တော်တို့ဤတရည်စားသည်၊တို့တို့ဤထမင်းဖြစ်၍တို့တို့ဤထမင်းသည်ကျွန်တော်တို့ဤတရည်စားဖြစ်သည်ဟုဆိုလင်းမမားနိုင်ချီ။နန်းနှန်း၌အုတ်ခေါ်အတိနံတမျိုးဖြစ်စေ၊ကုံးခေါ်အတိနံတမျိုးဖြစ်စေ။ ကျဥ့်ကြော်နဲ့ဝ त्ता ကြောက်ကြဖြစ်စီစားသည်ထိုနောက်လပဲ့ရီပအောင်ထောပံမားမလေးခေါလေမော်ယူတို့ကိုစားတောက်ကြသည်၄လပိုင်း၌စွပြုတ်တပကံအသားတပကံနွားနို့ပအောင်ထောပံအချိုတပကံစားတောက်ကြသည်ညနေပိုင်း၌လပဲ့ရီကြက်မုံနဲ့မျိုးစုံစားတောက်ကြသည်၅နှစ်ပိုင်းလောက်မှစွပြုတ်တပကံအသားတပကံစားတောက်ကြသည် 97နှစ်လောက်အတွင်းပအောင်အသားအနေငယ်နွာ त त းနို့ဖြစ်စီကော်ဖီဖြစ်စီစားတောက်ကြသည်ထိုရက်တွေတိုင်းနွားနို့ထောပတ်အသားများများစားတကြသည်တို့ယာတွင်တက်တက်လှစားတောက်သူများလည်းရှိကြသည်ကျွန်တော်ဒီ နနတ်စာတွင်ပါသောအစာအစာမျိုးကိုအချိုက်ဆုံးဖြစ်သည်ညစာတွင်ပါသောအမေသာအီအီကိုမတွ့ချင်ဖြစ်သည်ကျွန်တော်တို့ငပိစားကြတယ်လို့သူတို့လည်း cheese core နူခဲငန်ငံတမျိုးကိုစားကြသည်လန်ဒန်မြို့၌အစာမျိုးစုံသည်ဖြင့်တစ္ဆိုင်အီတလီယန်ဆိုင်များတို့တော့လည်းအချစ်ကျော်စုံစုံလင်လင်ရသည်ကလာဆိုင်များတို့တော့လည်းဒံပေါက်ထမင်းရသည်တရုတ်ဆိုင်တို့တော့လည်း ဝအူချောင်းခောက်ဆွဲကြာစံကြော်ရသည်ဂျပန်ဆိုင်တို့သွားရင်ဆူကီယာဂီခေါ်အိုးနဲ့ထည့်ချက်စားရတော့အသားပြုတ်ဟင်းရသည်မြန်မာဆိုင်သွားရင်ရှီစင်ကဝသားဟင်းလေးငပိကြော်စားသည်မြန်မာကျောင်းသားများသည်အများအပြားတလဲစီလဲ၍စားတတ်ကြသည်ဥရောပ၌ဟင်းပကံများကိုစပွဲ၌တပြိုင်နက်စုဝေးတည်ခင်း၍စားလီမရှိတဟင်းပြီးမှတဟင်းစားသည် ဤသို့ရက်တည်တာဖြစ်တဲ့ဖြင့်တပြိုင်နီးတိခင်း၍စားလျင်အာလုံးအေးဆက်ကုန်ကြမည်ဖြစ်တော့ကြောင်းပင်တဖန်ထိုသူတို့သည်လက်ဖြင့်ကင်ွယ်၍စားလီမရှိစားလျင်လက်သေးသောအခါအေးလွမည်ဖြစ်တော့ကြောင်းပင်ထို့ကြောင့်ဇွန်းခရင်းဓားတို့ဖြင့်ခက်ခါထိုးကာှီးကာစားကြသည်ကဘာပေါ်တွင်နောက်တိုင်းသာအမေရိကန်သားတို့သည်ဇွန်းခရင်း ダーを圧倒じゃて。特有、ジャパンのて、トゥを圧倒じゃて。インドやタイだ、ミャンマー、シュリアロて、ラピェン、カインドゥェより差到じゃて。徒長、ラピェンカインドゥェ差到と、我々阿謝タイタ等妙が。孫、欠音ダートゥ等為差れん、あまやผิดていうて。 နောက်တိုင်းသားအမေရိကန်သားနဲ့အာရှတိုက်သားနှစ်မျိုးကလက်ဖြင့်ကြင်ွယ်စားလင်လက်ဆေးရသောဒုက္ခကင်းသည်ပူ၍တန့်ရှင်သည်ဟုဆိုတုံပြန်မိကမလွဲသည်1940တဲ့စောဂျီဤခရီးတဲ့လန်ဒန်မြို့လန်ဂျီဒလန် ပင်လေတဲ့သောတိန့်စမြင့်ဝင်ခနဤတော့အခါတိန့်မြင့်သည်မြောက်ဘက်သို့ထောင်၍အရှေ့ဘက်သို့ချိုးသွားသည်ထို့သောမြောက်အထောင်ရှေ့အချိုးခက်ကွေးကွေးဖြစ်နေသောတိန့်စမြင့်ဤဝဲဘက်ကန်းနှင့်ညာဘက်ကန်းတို့သည်လန်ဒန်မြို့ဤမူလာတိယာဖြစ်ကြ၏ဟုဆိုသည်ထို့မြစ်ကွင်းမြစ်ကွင်းဤထိုင်၌ช aring Cross မည်ရထားဘုရားယုံကြီးရှိ၏ထို့ဘုရားယုံမှမြောက်တို့တက်သွားသောလမ်းသည် charing crow လမ်းဖြစ်သည်ထိုလမ်းကို나ယူဝတ်လောက်ခတ်တုတ်တုတ်ရှောက်လိုက်လင်းတဆက်သဲဖြစ်တော့တော်တင်ဟင်ဂုတ်လမ်းကိုဝင်မိလည်မြီတဖန်တော်တင်ဟင်ဂုတ်လမ်းကို2မိနစ်ခန်းရှောက်อยู่ရှားဘတ်တို့ချိုးလိုက်လင်းမြမအတင်းတိုက်တို့ရှောက်မြည်အေခံဖြစ်သည်တော်တင်ဟင်ဂုတ် ਨੇ charing crow တို့သည်လူလွန်စီရာတော့လမ်းဖြစ်သည် อังกฤษစာရေးဆရာကြီးဒေါက်တာဂျွန်ဆင်ကလူလိုင်းကြီးထချွားနေသည်ကိုကြည်လို့လင်ချာရင်ခရော့တို့သွားလိဟုဆိုခဲ့သည်ဆိုခဲ့သည့်အတိုင်းမှန်လာပြီထိုလန်းတစ်လျှောက်၌လူပြည့်လျက်သားရှိသည်လူများလည်းလူသုံးဆောင်လူဆားသားလူအပျော်အွှင်တို့များရမြီအမှန်ပင်ကျွန်တော်တို့သည်မြမအတင်းတိုင်းမှာချာရင်ခရော့ဘုရားကြီးတို့ချိန်ဖန်များစွာသွားဖူးကြသည် တခတယံခြေကျင်သွားကြသည်တခတယံနှစ်ထက်မော်တော်ကားဖြင့်သွားကြ၏တခတယံဥမင်တရထားဖြင့်သွားကြသည်ဥမင်တရထားဖြင့်သွားလျင်တော်တင်ဟင်ကုတ်လန်းတောင်းရှိမြည်ပြင်ဥမင်ဝါတို့သွားရသည်ထိုမြည်ပြင်ဥမင်ဝါမှာဥမင်တရထားရှိရာမြေအောက်လှန်ကောင်းတို့သွားသောအခါဆောင်းနှင်းတူသောဓာတ်လီကားဖြင့်ဆင်းရသည်ဤတို့ဖြင့်ဥမင်တရထားရရာစင်းကြံတို့ရှောင်းနိုင်သည် ဆောင်နှန်းဓာလီကဆိုဒီမှာလီကရူရူသဘောမျိုးပင်ဖြစ်၏။ဥပမာတွင်ဆောင်းနှန်းဓာလီကရှိလီကတိတူသည်အထမအောက်တို့လကောင်အောက်မအထက်တို့လကောင်ဆင်းသည်ကဆင်း၍တက်သည်ကတက်၍ပတ်ချလည်နေကြသည်။အစင်းလီကအတက်လီကအကူလီကဟူ၍လီက၃ခုရှိ၏။အစင်းလီကရှိလီကတိတစ်ခုခုပေါ်တို့တက်လိုက်လင်း တင်သည်မတက်ရက်ရက်ပင်လေကားချည်ရင်ရှိလိုင်ကောင်းတို့ရှားသွားနိုင်သည်အတက်လေကားရှိလေကလေးတစ်ခုခုပေါ်တို့တက်လိုက်ရင်တင်သည်မတက်ရက်ရက်ပင်လေကားထိပ်ရှိဥမင်ဝါတို့ရှားသွားနိုင်သည်အကူလေကားသည်အစင်းလင်ကားအတက်လေကားနှစ်ခုချားနိုင်ရှိသည်ထိုလေကားသည်ပတ်ချလဲ၍မနေရျျွေနေသည်အလုံးလုံးနေသောလေကားတစ်ခုခုပြက်ရင်ဝင်ကူရန်ဖြစ်သည် အလုတ်တချင်အလုတ်စင်းချင်တို့တွင်ခရီးတဲ့အလွန်များသည့်ဖြစ်ရာဆောင်းနှဲလေကား၌အစင်လိုက်စီတန်းနေသောလူတန်းသည်အထမအောက်အထီအလွန်ရှည်လျားသည့်ဝဲဘက်လူတန်းရှိကအတန်းလိုက်တက်နေလျင်ညာဘက်လူတန်းရှိကအတန်းလိုက်ဆင်းနေသည့်တမျိုးလျင်ကြီးရွေကောင်းသောမြင်ကွင်းပင်သည့်တို့ရာတွင်မြေအောက်လိုင်းကောင်းတွင် ဥမင်တရထာတို့ဝင်မိ၍ဈင်းကြံမှယထာခွာသောအခါအပြင်ဘက်ဝဲယာ၌လှိုင်းနံရန်ကိုယ်သာမြင်ရတော်သည်ထို့ကြောင့်ကျွန်တော်တို့သည်အလင်းလိုသောအခါမှမှသာ၎င်းအဆင်းတဲ့သောအခါမှမှသာ၎င်းဥမင်တရထာကိုစီးလီရှိကြသည်။တာမန်အဖျင်းမော်တော်ဘတ်စကားကိုစီးလျင်တာ၍ကောင်းသည်။ဘတ်စကားဤအထက်ထပ်မှန်ခြင်းမှချာရင်ကရော်လန်ဤစီကားပုံကိုကောင်းစွာမြင်နိုင်သောကြောင့်ဖြစ်သည် ညထဲ၌အလေပတ်သွားလဲခြေချင်းလျှောက်ချင်းသည်အကောင်ဆုံးဖြစ်သည်ခြေချင်းလျှောက်ချင်းသည်လွတ်လပ်၏ဝင်းချင်းရာဝင်း၍ရက်ချင်းရာရနိုင်သည်တို့ရာတွင်အချိန်အားလည်းမြမြရပါမှအိတ်ထဲ၌လည်းပတ်စံဖောဖောတီတီပါပါမှခြေချင်းလန်းလျှောက်သူစိတ်ချမ်းသာမည် အဘဲကြောင့်ဆိုတော့လမ်းတလျှောက်၌စားခြင်းဆရာအလွန်ပေါ်သည်ဝှင့်ခြင်းဆရာအလွန်ပေါ်သည်ကြိတ်ခြင်းဆရာအလွန်ပေါ်သည်ဖက်ခြင်းဆရာအလွန်ပေါ်သည်တင်းစည်းထားခြင်းဆရာအလွန်ပေါ်သည်အချိန်အားများများမရရင်ပတ်စံဖောဖောတီးတီးမပါရင်အဘဲမှာစိတ်ချမ်းသာနိုင်အန်နီးမြမအတင်းတိုင်းမှာထွက်၍တော်တင်ဟင်ကုတ်လမ်းပေါ်သို့ရောက်တည်နေတစ်ပိုင်းနဲ့လမ်းတလျှောက်ရှိဝဲဘတ်ရှားဘတ်၌ ဆိုင်ရင်ကြီးသာဖြစ်တဲ့ကိုအာမထုတ်ပဲမြင်နိုင်သည်ဝူရွက်ခေါင်တေးတိုင်းဆိုင်ကြီးကိုဝင်လိုက်ရင်တပဲနီတန်းမှာနှစ်ရှိလင်းသုံးရှိလင်းနဲ့အတိအဖိုးထား၍ရောင်းတော့လူသုံးဆောင်မှုဒမြကိုရှာနိုင်သည်ဝူရွက်ကုံတေးဆိုင်သည်တဆိုင်တည်းမဟုတ်လန်ဒန်မြို့မှာဆိုင်ခွဲအနှံ့အပြားရှိသည်လန်ဒန်မြို့မှာသာမကဘီလက်တနနိုင်ငံလုံးမှာရှိသည် ဝူရွက်ကုမณีတီ၊ကုံသေးတသက်က e, <W> ိုလဝက်ကြ <drain alongside themselves> ီးအုပ် <definition> ၍အနံ့ပြားရောင်းချသောကုမณีဖြစ်သည်။ကုံသေးဟုဆိုလိုက်ရင်ဝူရွက်ကိုတည်ရ၍ဝူရွက်ဟုဆိုလိုက်ရင်ကုံသေးကိုတည်မရပဲမနေနိုင်လောက်အောင်ဖြစ်သည်။စိုင်းအမီဖြစ်သောစိုင်းမုံနိုင်၊စေးနီတို့အောက်ခံမှရွှေစလုံးကြီးချဲ့ထားသည်ကိုမြင်လျှင်ဝူရွက်မလွဲဧကန်ဖြစ်ရမည်။တဖန်စားဝယ်တာပွဲလို့နေပတ်သက်ရင်လိုင်းခေါ်ဟိုတယ်ဆိုင်တီထင်ရှားသည်။ လာရင်ဒီဝူရွက်ကဲ့သို့လန်ဒန်မှာတာမကဘီလက်တနိုင်းငံလုံး၌အနံ့အပြားရှိ၏တကုံတကုံမနီတဲ့ကလဝကြီးအုံးွေဟိုတယ်ဆိုင်ဖွင့်သည်ဆိုင်းပုံ၌ဆေးဖြူသောအောက်ခံမှရွှေစလုံးရေးချဲ့ထားသည်ကိုမြင်လျင်လာရင်ဖြစ်ရမည်လူစီကားသောလန်းစုံလန်းกว่าဥယျံပန်းခြံများအနီးနား၌လာရင်ဒီကြီးမားသောဟိုတယ်ဆိုင်များကိုဖြန့်ပေးလေးရှိသည် တော်တင်ဟင်ကုတ်လန်းတော်၌လိုင်းဆိုင်ကြီးဒီဆိုင်ရှိ၏ထိုဆိုင်ကြီးသည်မြีအောက်ထက်မြีပြင်ထက်အထက်ထက်ဟူ၍သုံးထပ်ရှိ၏တစ်ထပ်တစ်ထပ်သည်လူပေါင်း65600နီးပါးကံတစ်ချိန်တည်းမှာစားတောက်နိုင်လောက်အောင်ခြေပြန့်၏စပွဲတို့သည်တည့်ရက်စွာဝဆင်၍စားဝယ်တောက်ဖွဲတို့ကိုထိုမှီမှတဲယူတဲပို့ပြူကြရသည်တကြောင်၌တီးဝိုင်းသည်ပရိသတ်ကိုဖျော်ဖြေသည် ဘီလန်၌ထိုးဆိုင်မျိုးသည်အများအပြားအောက်တန်းလဲမကအလဲလက်တန်းဖြစ်ဖြစ်လဲမချသောလူများစားတော့တတ်သောဆိုင်ဖြစ်၏ဟုဆိုကြသည်အထက်တန်းစားများစားတော့ကြသောဆိုင်မျိုးသည်အပေမှာပြောဖော်ရာရှိတော်အန်နီသူတို့ဤအဆင့်အတန်းသည်မြင့်စွာအပေကြောင့်မြင့်ရသည်ဟုစိတ်ကောင်းသောဘောကောင်းထား၍စဉ်းစားလျင်သူတို့ဤလုံလာဝရိယကိုလည်းတွေးမိမိဖြစ်သည် နေချေအင်ပါယာကြီးကိုထောင်၍လက်အောက်ခံကိုလိုနီတို့ထံမှအစီအနှစ်ထုတ်ယူသောစနစ်ကအများကတည်ကြပြီးဖြစ်သဖြင့်အထူးမဆိုးဘီတဖန်ဟွန်ရှက်ဆိုင်ဘာဒန်ရှက်ဆိုင်ဒေါ်စစ်ဖနှက်ဆိုင်တို့သည်လည်းဝူးလွတ်လိုင်းနှိုးခဲ့သို့ပင်ဘီလက်တနိုင်ငံလုံးဆိုင်ခွဲအနှံ့အပြားဖြန့်ထားကြသည်အနောက်တိုင်းသားတို့၏ငွေရင်းအင်အားကို၎င်းအုတ်ချုပ်စီမံတတ်သောညံစွမ်းကို၎င်းထင်ရှားစွာပေါ်ပြသောတည်တည်ခမ်းများပင်ဤ အဘေเจ้าငွေရင်အင်အားကြီးရသည်။အဘေเจ้าအအုပ်အချုပ်အစီအမံကောင်းရသည်။အပြည့်တစ်ခုကိုတိလို့ရင်းရှိတော့9မိနစ်လောက်လျှောက်သွားပါအုံး။တိနိုင်စရာအကြောင်းရှိသည်။ထိုเจ้าကအချားမဟုတ်ခြရင်ကြော့လန်းဤဝဲဘရရဘရှိစာအုပ်ဆိုင်များဖြစ်ကြသည်။ထိုစာအုပ်ဆိုင်များတွင်စာအုပ်အဟောင်းအစ်တပေါ်ဤစာအုပ်ပေါ်သလောက်စာအုပ်ဝယ်သူလည်းပေါ်သည်။ မဝဲပဲဆိုင်နိုင်မတက်ရရဲ့စာဖက်သူလဲပေါ်သည်စာအုပ်ဆိုင်များအနက်ဆိုင်နှဆိုင်ကိုတည်ထားမိကြပြီလေမည်တဆိုင်သည်လဝဲခိုင်းနိုင်ငံရေးဝါဒလဝဲခိုင်းလူမှုဖြူပြင်ရေးဝါဒနဲ့ဆက်ဆိုင်သောစာအုပ်တို့ကိုသာရောင်းသည်အခြားစာအုပ်ဆိုင်သည်ဘဲခိုင်းဘဲဝါဒကိုများအားမပီအထွေထွေရောင်းသောစာအုပ်ဆိုင်ဖြစ်သည်ထို့စာအုပ်ဆိုင်ကဖြောင်းဟုခေါ်သောဆိုင်ဖြစ်သည်နမည်ကြီးသလောက်ဆိုင်ကလည်းကြီးသည် ဆိုင်ကြီးနှလုံး၌စာအုပ်အပြည့်ရှိသည်တဖန်အရှိတန်းစာပေနှင့်ရင်ကျူးမှုဆိုင်ရာစာအုပ်များကိုသောင်းသောစာအုပ်ဆိုင်များလည်းရှိကြ၏ထိုဆိုင်များသည် Charing Cross Lane ဘော်၌ရှိကြသည်မဟုတ် Charing Cross Lane တို့ဝန်းကျင်ဤလဝဲဘက်သို့ချိုးသွားသော Great Russell Lane ၌ရှိကြသည်ထို Lane ၌ Piccadilly ပြတိုင်းစာကြည့်တိုက်ရှိ၏ ထိုတိုင်းနှင့်မြန်မာချင်းဆိုင်လန်တပန်၌အာရှတိုင်းအာဖရိကတိုင်းဆိုင်ရာဆာအုပ်အစ်အဟောင်းမျိုးစုံရောင်းသောဆာအုပ်ဆိုင်များကိုတွေ့နိုင်သည်ထိုဆာအုပ်ဆိုင်များတွင်တရုတ်ဂျာမန်အိန္ဒိယမြန်မာယူရီးယားအင်ဒိုချိုင်းနာဂျာဝါပိရှူးပါရှားအာဖဂန်နစ္စတန်အီဂျစ်စသောတိုင်းပြည်များအကြောင်းအင်္ဂလိပ်ဘာသာပြင်သစ်ဘာသာတို့ဖြင့်ရေးသားထားသောဆာအုပ်များကိုဝယ်နိုင်သည် ကျွန်တော်တို့ဒီမြန်မာနိုင်ငံ၌မမြင်ဖူးမတွေ့ဖူးသောအင်္ဂလိပ်ဘာသာဖြင့်ရေးထားသောမြန်မာနိုင်ငံအကြောင်းစာအုပ်အမျိုးမျိုးကိုဆိုင်များ၌တွေ့ခဲ့ရသည်။ Charing Cross Lane ကိုဆက်၍ရှောက်ကြအောင်သို့။ဖွန်စာအုပ်ဆိုင်ကလွန်၍ဝဲဘက်ကိုချိုးလိုက်ရင်ဂျပန်ထမင်းဆိုင်တို့ရှောက်နိုင်၏။ဝဲဘက်ကိုချိုးလိုက်ပြန်ရင်တရုတ်ထမင်းဆိုင်မြန်မာထမင်းဆိုင်တို့တို့ရှောက်နိုင်သည်။ နောက်တစ်ဖန်ရှားဘတ်တို့ချိုးလိုက်ပြန်ရင်အင်္ဂလိပ်ရုပ်ရှင်ကုမ္ပဏီများရှိတော့ပြင်သစ်လူမျိုးအီတလီယန်လူမျိုးစသီတို့စက်ဆားကြတော့ဆိုဟိုးရက်ကွက်တို့ရှောင်နိုင်သည်ထိုရက်ကွက်၌ပင်တယုတ်သမင်းဆိုင်ကလာသမင်းဆိုင်တို့ကိုတွေ့နိုင်ပြန်သေးသည်စက်ရွေလျှောက်ရင်လက်စတာဥယျာဉ်တဲ့ကွာလက်စတာရက်ကွက်တို့ရှောင်နိုင်သည်ထိုရက်ကွက်၌ရုပ်ရှင်ရုံစက်ရုံလှပစမ်းကြဲသောတိုက်ကြီးများပေါ်သည် လက်စတာဥယျင်တီဥယျင်အဝိုင်းဖြစ်၏ပတ်လည်၌ရုပ်ရှင်ရုံများရှိကြသည်ဥယျင်အတွင်း၌ဈေးပန်းဆင်ရှိ၏ဈေးပန်းဆင်အထက်၌အင်္ဂလိပ်ပြဇာတ်ဆရာကြီးရှိတ်စပီးယား၏ရုပ်တုရှိသည်ထိုဥယျင်၌အပန်းဖြေနားနေပြီးနှောက်ဆက်ရွေရှောက်လင်းခေနီတနိုင်ငံမဟာမင်းကြီးယုံတောင်အာဖရိကမဟာမင်းကြီးယုံဖြီတီရှာအင်ပါယာအတင်း၌ယုံ တင်ပေါ်ကုံမဏီယုံလိုရှိသောရက်ကွက်တို့ရှောင်းနိုင်သည်ထိုရက်ကွက်ကိုဂျီဒီရှာအင်ပါယာမှထွက်သောအစီအနှစ်တို့စုဝေးကြရာရက်ကွက်တကွာဟုဆိုလျင်မမားနိုင်ချေထိုရက်ကွက်၌အင်ပါယာကြီးပွားရေးကိစ္စအရရက်ကိုအတင်းသားပေါင်း16000လို့ဆွေးနွေးတိုင်ပင်ကြသည်အင်ပါယာအကြောင်းရေးထားသောစာအုပ်3တင်းကျော်ကိုဖတ်ကြသည် ထိုရက်ကွာနိုင်ပြိတိရှာအင်ပါယာတို့ရောက်နိုင်တော့တင်ပေါ်အသွားလာကိစ္စ၊ကုန်တင်ကုန်ချကိစ္စတို့ကိုစီမံခန့်ခွဲသည်ထိုမလော်လင်ထွတ်ဖော့ကလန်းဆောင်တို့ရှောင်းကြီးထိုလန်းဆောင်တော်၌နိုင်ငံတော်ပကြီးတိုင်းရှိသည်တစ်ပင်ဝင်းရံလျက်ရှိသောကွတ်လတ်တစ်ခုရှိ၏ကွတ်လတ်အလယ်၌မြင်းမာသောကြောက်တိုင်းစိုက်ထူထားသည် ကျောက်တိုင်ထိန်၌ဘီတီရှာတို့၏ဂုံတီးကိုစောင်းသောရေချောင်းဘုဂျုံနယ်ဆင်၏အယုတ်ကိုတင်ထားသည်ကျောက်တိုင်ချည်ရင်၌ချင်းတိယုတ်လီယုံစောင်းလျက်ရှိကြသည်ထရက်ဖော့ကားလမ်းဆောင်သောယောက်လင်ချာရင်ကော့မီရထားဘုဒာယုံနှင့်မဝေးတော့ပြီထရက်ဖော့ကားဗနိုင်းညနေခင်းနေသာသည့်အခါကျောက်တိုင်ချည်ရင်ပက်လေတဝိုက်တွင်ခိုးနှင့်ခိုးစားကျွေးသူတို့နှင့်ပြည့်နှက်လျက်ရှိသည်ခိုးလှိုင်းထနေသည်ဟုဆိုအပ်လာသည် တို့ရတွင်ခိုနှင်းတကွာခိုစာကျွေးသူတို့သည်တိတ်တိတ်ဆိတ်ဆိတ်ရှိကြသည်မျက်စောင်းထိုးနိုင်ရှိသော charin crop ဘူတာယုံရှိမှာကလူ लाईन ကြီးထားလျက်ရှိသည်ထိုလူအပေါင်းတွင်အချို့လဲတိမ်းမြင့်တစ်ဖက်တို့ကူးရန်ရထားဆောင်ကြ၏အချို့လဲသတင်းစာတိုင်းပေါ်သော fleetland တို့သွားကြ၏အချို့လဲဝစ်တိုရီယာတာယိုးတို့လမ်းလျှောက်ရန်သွားကြ၏ အချို့လဲဝှိုက်ဟောကိုအစိုးရရုံများဘက်သို့တွားချဤအချို့လဲလူစီကားသောလန်ဒန်အနောက်ပိုင်းသို့တွားရန်ပြင်ဆင်ကြသည်ထိုလူပေါင်းသည်လိုင်းကရက်သဖွဲချာရင်းကရော့ဘူတာရုံကိုဖျက်၍ထွက်သွားကြသည်တပံချာရင်းကရော့ဘတ်သို့အတိတ်အတက်ရောက်လာသောလူစုလူအုပ်ကလည်းရှိသေးသဖြင့်ဖြာထွက်သွားသောလိုင်းကရက်နေရာများမှပင်လိုင်းကရက်အတိတ်အတက်ပေါ်လာကြရပြန်သည်ထို့ကြောင့်ချာရင်းကရော့လန်သည် အမြဲလူပြည့်လျက်ရှိသည်ဟုဆိုနိုင်ခြင်းဖြစ်သည်တခါတည်းရန်ချာရင်ကရော့လန်၌တာမန်ခီးသည်ဆရီဆက်ချီဂုံသေးចောင်းသားတို့ဟုသာမကစီတန်းလဲလဲသောဘုံဝါရခိုင်းသားတို့ကိုလည်းမြင်နိုင်သည်ထို့သူတို့သည်လေးယောက်တည်းဝဲစီတန်း၍ဘုဒာယုံနာသို့တည်လာပြီးလျှင်ဖိုဂျုံနယ်ဆင်ကြောက်တိုင်ချီရင်းရှိွက်လက်တို့ရှောက်လာကြသည် ကြောက်တိုင်းဖနက်ပေါ်သို့ခေါင်းဆောင်များတက်၍သူတို့၏လူပါစန္နာကိုဟစ်လေရှိကြသည်ထိုအခါစီတန်းလန်းလျှောက်သူများသာမကတာမန်ခီးသည်တို့လည်းကြောက်တိုင်းချင်းရင်းကိုက ắt ကြလီသည်ထိုမြအရေးရောက်သော charin crollan ထိုမြလူစီကားသော charin crollan ထိုမြစိုင်ကြီးကနာကြီးပေါ်သော charin crollan တွင်အရှုပ်ရှုပ်အထွေထွေဖြစ်နေကြလေမည်ဟုထင်ရှားရှိ၏ အလုံးညက်ပေးကြံနေလိမ့်မည်ဟုထင်ရှားရှိ၏အတိုက်ခိုက်များလိမ့်မည်ဟုထင်ရှားရှိသည်ထင်ရပါ၏တို့ရာတွင်ထင်သလိုမဟုတ်ချေလမ်း၌လူသွားလူလာစည်ကမ်းရှိ၏တန့်ရှင်း၏ကိုမူရာနှုတ်မူရာတိမ်မွေးကြသည်ရုပ်ရှင်ယုံဆက်ယုံဘတ်ကားရက်တော်နေရာတို့သို့တွားချီပါလိအတော်လာစည်ကမ်းရှိပုံကိုမြင်နိုင်သည် ဦးရလူရစံဟုသောစကားသည်စကားမိကမတားမဟောအနောက်တိုင်းသားတို့အဖို့မှာတကိုးကြီးသောဥပဒေကဲ့သို့ဖြစ်သည်ဥပမာရွှေရက်လက်မယုံမဖွင့်ခင်ရောက်လာကြသည်သည်လက်မယုံသားမှာရက်ဆောင်နေလျင်ထိုသူကိုတွုံးဖယ်ကနောက်ရောက်လာသူကနေရာမလူချေထိုသူနောက်ကသာရက်ရွေဆောင်သည်ဤဤတိုင်းရောက်လာသည်များသောသူအပေါင်းသည်တယောက်နောက်ကတယောက်စီတန်းလျက်သာနေတတ်ကြသည် လက်မယုံဖွယ်၍လက်မယောင်သောအခါအစင်အတိုင်းလက်မွဲဝဲอยู่၍ဝင်ကြသည်ဘက်ကားရက်နေသောထိုနေရာမှလဲထိုဤနှစ်နေတာဖြစ်သည်ထိုကြောင့်အနေထာယုံဖြစ်သော၊စုညံမှု၊တွန့်ထိုးမှု၊ဆဲရေးတိုင်းထွာမှုခြင်းကြသည်အနောက်တိုင်းသားတို့သည်အလုတ်ကိုတရားသဖြင့်ဖြီးဖြီးတက်တာပြုလုပ်တတ်သောသဘောတည်းရသည်လမ်းပီးလမ်းမ၌ပင်အထင်ရှားရှိသည်ထိုလူတန်းကိုကြည့်ပါဦး နေရာဆောင်းရင်အချီးငင်ကြားမမကျန်းစာဖတ်နေတတ်ကြသည်စာမဖတ်လျင်လည်းလူတန်းဤတို့လာ၍ဖြောပြေးလေးရှိသောတရောင်းသားတို့ကိုကြိနေတတ်ကြသည်ထိုတရောင်းသားများကလည်းနပိုနစာကြားပိန်တွေတွဲတွဲ၍ပတ်စံတောင်းသည်မဟုတ်ထိုတို့တောင်းလျင်လည်းပလိတ်ကချက်ချင်းဖမ်းပြီးလိမ့်မည်ထိုကြောင့်ထိုတရောင်းသားများသည်တက်သည့်ပညာမနေတာဆိုပြီးတကယ်တို့မိမိတို့တက်မြောက်သောအတက်ကိုပြကြသည် လူရန်ဤတွင်အချို့လဲဘင်းခရအကအခုံပြူ၍တောင်းကြသည်အချို့လဲကွက်စိတ်ဟော်၍တောင်းကြသည်အချို့လဲွှွန်ကိုပုံအမျိုးမျိုးပြူ၍တောင်းကြသည်ထိုွှွန်သည်တမဟုပ်ချင်းရှိတ်စပီးယားဤဦးကောင်းဖြစ်သည်ဟစ်တလာဤဦးကောင်းဖြစ်သည်ချိန်မာလင်ဤဦးကောင်းဖြစ်သည်အချို့လဲကြောင်းကဲ့သို့ခွေးကဲ့သို့တူအောင်ဩ၍တောင်းကြသည်အချို့လဲဆက်ကူကိုစုပ်ပြ၍တောင်းကြသည် စုပ်ပြီးပြန်လိုက်တော့အခါထိုးဆက်ကူသည်နေကြပန်းပုံပန်းပြတ်သက်ပုံစတော့ပုံအမျိုးမျိုးဖြစ်လာသည်အချို့လဲဂျွန်းထိုးပြ၍တောင်းကြသည်ရုပ်ရှင်ဆက်လိုက်တော့ဘုံမကြည့်ရခင်သူတို့ကိုကြည့်ရသေးရင်နှစ်သက်ဖွယ်ကောင်းသည်တပ်ဖံလမ်းများ၌လူသွားလူလာများတော့လေအတိုက်ခိုက်နေလာ၏အတိုက်ခိုက်ရှိပြန်လည်းတိမ်မွေသောစကားဖြင့်ကိစ္စပီးပြေသည်သာများသည်မော်တော်ဘတ်ကားတို့သည် လန်းဆောင်တိုင်းတိုင်းရှိသောမီးနီမီးစိမ်းတို့၏အာနာကိုတတ်တော်ွေမတင်းလိုင်းနာကြသည်မီးနီပြရင်ရဲကြသည်မီးစိမ်းပြရင်သွားကြသည်ထို့မီးတို့သည်လျှက်စက်သည့်ဖြင့်သူ့အလိုလိုတလှည့်စီလင်းပြကြကြသည်မီးနီနား၌ပလေးမရှိစေကာမူကားသမားတို့သည်မီးဤဩဇာကိုနာခံကြသည်ပလေးမရှိသောကြောင့်ထင်ရာပြူမည်ဟုသဘောထားကြဟန်မတူ ပြူလျင်လည်းခီးတဲ့တို့ကခံကြမည်မဟုတ်ဝိုင်း၍တည့်တေခံကြမည်ကမလွဲဖြစ်သည်တဖန်လမ်းဘော်ကလူသည်ကားကိုမကြောက်ရကားကသာလူကိုကြောက်ရဟန်တူသည်ကား၌သွားပိုင်တွင်ရှိတော်လဲခလန်းလန်းကလူဖြတ်သွားသည်ကိုမြင်လျင်ကားရတန်းလိုက်သည်ကို چنانچہ ချိန်ဖန်များစွာမြင်ဘူးသည်လူကလည်းအယမ်းမဲဖြတ်လီမရှိတခါတည်းရန်ကိစ္စသာဖြစ်သည် လန်ဒန်လမ်း၌လူနှင့်ကားတို့သည်အချင်းချင်းခေါင်းဆွာနာလေကြဟန်တူသည်တပံလန်ဒန်ပလိတ်ကိုလည်းမချီမုံးမဲ့မနေနိုင်သူတို့သည်ခန့်ညားစွာဝတ်ဆင်ထားတော်လေတိမ်မွေသောစိတ်ထားရှိသည်ခရီးသည်ကိုကုညီတက်လေသည်ကုညီနိုင်အောင်လေသူတို့မှာအရေးချင်းရှိပြီးဖြစ်သည်တင်မတိသောလန်တလန်းကိုဖြစ်စီစိုင်းတဆိုင်ကိုဖြစ်စီသူတို့ထံတို့သွား၍မေးရင်တစ်ချက်သေးပြောပြလိုက်နိုင်သည် အချိန်မတော်သည်ဖြင့်လိုက်ပို प, ့တံလျင်လိုက်ပို့တတ်သည်ဟုပင်ခြားဘူးသည်တပံလန်ဒန်ပိတ်တို့သည်သူတို့တိုင်းပြည်ကိုဘဲတို့အုပ်ချုပ်စီမံသည်ပြည်အာနာသည်မြည်တူးလက်နိုင်ရှိသည်ဆိုသောသဘောကိုနားလေစားဟန်တူသည်လန်ဒန်မှာဘုံဝါရထမားတို့သည်တစ်နှစ်လင်နှစ်ခါသုံးခါလောက်မြို့ကိုလှည့်လည်၍သူတို့ဤဝါရကိုဖြန့်ပြူကြသည်ဟိုက်ပတ်ဥရင်၌လေဝါရဖြန့်ပြူလေးရှိသည် မျိုးကိုလှဲ့လေတော့အခါတိုင်းစီတန်းသူနဲ့ပလေးဆက်ဆန်ဟန်ဒီအားကြဖွဲဖြစ်သည်လမ်းနိုင်တန်ရှင်းသည့်ကိစ္စကလည်းအထူးချီးမွမ်းပွဲဖြစ်သည်အစိုးရကအထူးထွေကြက်မှတ်ပေးရတော့ချာဟုမဆိုသာပရိသက်ကပင်အတန်ရှင်းကြိုက်ကြဟန်တူသည်လန်ဒန်မျိုးလည်းနဲ့အနောက်ပိုင်းမှာလူလေးတန်းကျော်ရှိသည်ဖြင့်ထိုရက်ွက်များ၌လူများတလောက်ညစ်ပက်ရမည်ဆိုလျင်လန်ဒန်ခက်ရချီတော်မည် တို့ယာတွင်လန်တံမညစ်ပတ်သည်ဖြင့်မခတ်ဆက်ကူစုံတ ട് ဝဲတို့ကိုလမ်းဘော်တို့စွန့်သူလုံးဝမရှိဟုမဆိုလိုရှိရင်ရှိတော့လေလူဦးရေနည်းစာလင်းနဲသည်ဟုဆိုအပ်သည်ကျွန်တော်တို့လည်းသူတို့ကိုတူ၍ပြစ်ချစရာရှိတော့လေလမ်းဘော်တို့ပြစ်မချဘဲအိမ်၌ဆောင်ရုံးခဲ၍အိမ်တို့ရောက်သောအခါမှာအမိုက်ပုံးနေဖြစ်ထဲလीရှိသည် ထို့ကြောင့်ချာရင်းကရော့လန်တီညီမြပင်လူထုတက်စေရမို့စီကန်းတီဝတ်တီတန့်ရှင်တီပြည်ကြီ <music> <music> းသားတို့၏လမ်းမာတော်ကြီးပဲဟုကျွန်တော်မှတ်ခဲ့သည်1940တဲ့စောဂျီ익ခီးသည်လန်ဒန်မြို့ရုပ်ရှင်နဲ့ပွဲတဲ့ပင်ရုပ်ရှင်ကောင်းပွဲကောင်းတို့ကိုကြည့်ရလေ ဝိထုကောင်၊ကြပြလင်္ကာကောင်၊ပချီကောင်၊ပပုကောင်တို့ကိုဖတ်ရချီရတကယ်တို့စိတ်အီပျော်ရွှင်ခြင်းကိုလည်းရရှိနိုင်အောင်လောကလူပုံဖြစ်ပျက်ပုံတို့ကိုလည်းနားလည်နိုင်အောင်အဆူရှိသည်။ထိုအဆူကိုကျွန်တော် youngji ဤ youngji ဤအတိုင်းကျွန်တော်တို့လန်ဒန်မှာပြညာသင်ကြားနေကြစဉ်ရုပ်ရှင်ကောင်၊ပွဲကောင်တို့ကိုအတော်အတန်ကြိုးစား၍ကြည့်ကြသည်။ຕົວຢ່າງတွင်ကျွန်တော်တို့သည် ปัญญาก็เลยจุจูซะซาตื่นขึ้นมาได้ทีปวยใจดูเนลอนดอนอลอนไกหนีทีอเปเจ้าสุดออสี้าดอลอนดอนหมูแลเนลอนดอนเอานอกไปมาเป็นยุคสินยง50มกาฉิทีเศรษฐยงจีปองก็เลย50มกาฉิทียุคสินยงตีเศรษฐยงตีโตก็อีกอีกตัวภายไม่ทวินดูบีญม้านายแกงเจ้าโกยีดออฉู่ต้ายชาตาสายีเสียโรที မြမာလူမ it ျို no like းကိုအလွန်ပွဲကျိုက်သောလူမျိုးဟုရေးတတ်ကြသည်လန်ဒန်တို့ရောက်၍ရုပ်ရှင်ရုံဆက်ရုံထိုမြများများပြားချောင်းကိုကျွန်တော်တွေ့မြင်ရသောအခါမြမာလူမျိုးပွဲကျိုက်သည်ဆိုခြင်းမှာဘာဟုတ်သေးသည်တနည်းဟုတွေးမိလာသည်လန်ဒန်မြို့မှာ3လားလားလောက်နေ၍ပွဲ70 55ချီလောက်ကြည့်မိသောအခါသူတို့စီကရုပ်ရှင်တဘောဆက်တဘောကိုအတန်ငယ်ရိပ်မိလာသည် ရုပ်ရှင်သဘောကိုရှီဥစွာဖော်ပြပါအန်ဘီးလက်မှာပြတော့ရုပ်ရှင်သည်ထူးခြားလာသည်မဟုတ်ပါအများအားဖြင့်မြန်မာနိုင်ငံမှာကဲ့သို့ပင်အမေရိကန်ဟောလိဝုရုပ်ရှင်မျိုးကရိုက်တော့ရုပ်ရှင်ကားများတာဖြစ်ကြသည်လန်ဒန်တို့ချန်တော်ရောက်တော့နေ၌ရန်ကုန်မှာချန်တော်ကြည့်ခဲ့ပြီးဖြစ်သောရုပ်ရှင်ကားတကားကိုပင်လန်ဒန်ရုပ်ရှင်ရုံ၌ပြသနေသည်ကိုတွေ့ရသည် ထို့သောအမေရိကန်ကရုပ်ရှင်ကားတာများသောကြောင့်အချမ်းအနှံ့မထူးခြားလာဘူးဟုဆိုရတော့လေအသေးစိတ်လိုက်တော့ထူးခြားချက်၃လေးချက်ကိုတွေ့ရသည်ပထမအချက်မှာလန်ဒန်မြို့ရှိအချိုရုပ်ရှင်ရုံ၄-၅ရုံသည်ပြင်သစ်ရုပ်ရှင်ကားချက်ကိုစလိုဗေးကီးယားရုပ်ရှင်ကားရုရှားရုပ်ရှင်ကားစသောဥရောပဂုံးမီဘက်ကရုပ်ရှင်ကားများကများကိုတာပြားလိရှိချင်းဖြစ်သည် တို့ရာတွင်အင်္ဂလိပ်ဘာသာတက်သူတို့သည်နားလည်နိုင်ကြအောင်ရုပ်ရှင်ကားဤအောင်ဆွဲနိုင်အင်္ဂလိပ်ဘာသာပြန်ဆို၍ရေးသားထားသည်ထို့ကြောင့်တိုင်းချဘာသာတက်သူမတက်သူနှစ်မျိုးစလုံးပင်တိုင်းချရုပ်ရှင်ကားကိုကြည့်ရှုနှစ်သက်နိုင်ခွင့်ရှိသည်ဒုတိယကမ္ဘာစစ်ကြီးမဖြစ်ခင်ကချက်ကိုစလိုဗေးကီးယားရုပ်ရှင်ကားနှင့်ရုရှားကားတို့ကိုပြကြသည် စစ်ကြီးဖြစ်ပေါ်လာသောအခါပြင်သိယုတ်ရှင်ကားများကိုပြသည်သာများလာသည်ပြင်သိယုတ်ရှင်ကားရုရှားယုတ်ရှင်ကားတို့၏တဘောသည်ပြင်သိဝတ္ထုရုရှားဝတ္ထုတို့၏တဘောနှင့်တထပ်တည်းတူညီသည်ထိုဝတ္ထုတို့၏တဘောမှာလွမ်းဆရာမဟုတ်သည်ကိုချံပံ၍မဖွဲလိုမလားပါသည်ကိုချံပံ၍လှပအောင်မဖွဲလိုလောကအဖြစ်ပြက်ကိုအဖြစ်ပြက်အမှန်တိုင်းသာဖွဲ့တတ်သည် အေယုစိုးသောလောကကိုအယုစိုးအတိုင်းသာဖွဲ့တတ်သည်ထို့ပြင်ထိုဝိထုတို့၌လောကအဖြစ်ပြက်ကိုရေးပြသောအခါအလွန်အနှုစိတ်၍ရေးပြတတ်သည်တာမန်မျက်စီတာမန်နာတို့ဖြင့်မမြင်မကြားတတ်သောတာမန်အသေးအဖွဲတို့ကိုပင်ပေါ်ပြရေးပြတတ်သည်ရေးပြရာ၌တွယ်ဝိုက်သောနည်းဟုခေါ်သောဝန်ကားဝဋ္တိနည်းကိုသုံးတတ်သည် ပြင်သစ်ရုပ်ရှင်ကားရုရှားရုပ်ရှင်ကားတို့သည်ထိုးတဘောအတိုင်းဖြစ်သည်ထို့ကြောင့်အချို့မြန်မာဂျောင်းသားတို့သည်ပြင်သစ်ရုပ်ရှင်ကားရုရှားရုပ်ရှင်ကားတို့ကိုပို၍နှစ်သက်ကြသည်ဒုတိယတစ်ချက်မှာလန်ဒန်မြို့ရှိအချို့ရုပ်ရှင်ရုံများသည်ရုပ်ရှင်ကားတသက်ကိုဒါပြကြသည်မဟုတ်ရုပ်ရှင်အပြင်စက်အငိမ့်မျက်လှည့်တို့ကိုပါထည့်ညှက်၍ပြတဲ့ခြင်းဖြစ်သည်တစ်ခါတရင် လူတယောက်ဒီကအလူတယောက်ဒီကသာတီးတော်လေဆိုင်းဝိုင်းကြီးကဲ့သို့တန်ဆောင်းမြီတက်သောစံတရားပုံတနန္တူရိယာတို့မျိုးကိုတီးပြသည်တီးပြစဉ်ရုပ်ရှင်ကားပေါ်မှာတချင်းစာကိုထိုးပြသည်ပွဲရှုလာသူအပေါင်းသည်အချီးငဲ့ချားမကြံဆိုင်းနှင့်လိုက်၍တချင်းဆူတကြသည်ကျွန်တော်ဤရဘကအဖွားအိုလေတချင်းလိုက်ဆို၏ကျွန်တော်ဤဝဲဘကမိမဝဝကြီးလေတချင်းလိုက်ဆို၏ ကျွန်တော်ရှိကနတန်တီးကလေးနဲ့မိမ့်မပြူလေတခြင်းလိုက်ဆိုဤ။သူနဲ့ရှင်ရွေထိုင်တော့ယောက် जा ပြူလေတခြင်းလိုက်ဆိုဤ။ကျွန်တော်ဤရှိခလန်းလန်းကျွန်တော်ဤနောက်ခလန်းလန်းရှိလူအပေါင်းလေတခြင်းလိုက်ဆိုကြသည်။တရုံလုံးတီဆိုနေကြသည်။တပြောတဘာကြီးပါပြီ။ရုပ်ရှင်နဲ့ဇာအငိမ့်တွဲဖက်ပြပြချင်းသည်။တမျိုးနှစ်သက်ဖွဲကောင်းသည်ဟုဆိုအပ်သည်။ပွဲပြသူများလေ ဝင်ငွေပိုเสียอาจองရှိอีป่วยจิตประเด็จเลยยุศินแซอญญส่งส่งจี권ยดีตตยาฉันมาลอนดอนไนตระเฑ็งกาตตัพจะตอตระเฑ็งกายุศินยงอลนบ้อชินผิดดีลอนดอนมโยเลไปเนอนาบปลายนูไนละญูโทอยู่มะล้วยนายออบ้อดีหูโซอัดดีตระเฑ็งกายุศินยงดีขัดติติผิดอีประเด็จ200มา250อธิหลออกแซมยทีอี ရှိလင်တန်၆ပဲနီတန်ဟူ၍လက်တန်းသာထားရှိသည်အချိန်မှတနအီသာကြာသည်ပြတော်ကားများသည်အများအပြားကဗတ်တည်ငကားများဖြစ်ကြသည် ကပ္ပသတင်းကားများနှင့်အတူမြို့ကြီးပြကြီးရှုမြော်ခင်းများကိုပြတော်အ딴ထွက်သတင်းကားလက်မှုဆက်မှုလေယာစိုက်ပျိုးမှုတို့နှင့်ဆက်ဆိုင်သောတင်ကန်းစာအ딴ထွက်ကားမျက်မောက်ခေ၌ဖြစ်ပျက်နေသောယာစဝင်ဆက်ဆန်းအ딴ထွက်ကားရေပွဲယာဇက်တူအ딴ထွက်ကားကာတုန်ရုပ်ပြောင်အ딴ထွက်ကားမှစာ၍ပျော်ရွှင်စရာတူတာဖြစ်စရာကောင်းသောကားတို့ကိုထည့်ညက်၍ပြတကြသည် ကျွန်တော်တို့သည်ထိုတဲ့င်းကားရုပ်ရှင်ကိုခဏခဏကြည့်ရှုလေးရှိကြသည်။နောက်တစ်ချိန်တွင်ရန်ကုန်မြို့ရှုမြော်ကင်းတဲ့င်းအထံထွက်ကားကိုမြင်ကြသည်။ရုပ်ရှင်ကားနိုင်မြင်ရတော့တိုက်တာစေတီတော်မှာအမှန်ပင်ဖြစ်တော်လဲအတန်တဲ့င်းမှာအမားမားအွင်ွင်အတန်ငယ်ပါသေးကြောင်းသိရသည်။တင်းကားတို့ကိုကျွန်တော်တို့မြန်မာနိုင်ငံမှာလဲကြည့်ရပါ၏။စစ်ထုတ်ရှိကြီးများနဲ့တွဲ၍တကားစာနှစ်ကားစာကြည့်ရပါ၏။ တို့ရာတွင်လန်ဒန်မှာကဲ့သို့တည်တင်းကားရုပ်ရှင်ရုံတစ်တန်၌တည်တင်းကားများကိုကြည့်တစုတရုံဒီတစ်ချိန်ဒီကြီးခွင့်မရသေးချေတနေ့နေ့မှာကြီးခွင့်ရနိုင်မည်ဟုမျှော်လင့်ရသည်လန်ဒန်မြို့ရှိဇပွဲသဘင်ဤတဘောကိုဆိုပါအံ့အချမ်းအပြင့်ဆိုရတော့ကျွန်တော်တို့စီကဇက်စရာဥဖိုးစိန်တို့အခင်းချင်းပြတာတော့မြမဇပွဲသဘောမျိုးပင်ဖြစ်သည်ဟုဆိုအပ်၏ တို့ရာတွင်အတင်းဆိတ်လိုက်သောဌာနာချက်ရှိသည် दी မြမစပွဲသောသည်အများသားသည့်အတိုင်းအတီးအမို့အကအခုံအဆူအပြောတို့ဖြင့်ဇက်ထုတ်ခင်းချင်းပြတာသောသဘောဖြစ်၏အနောက်နိုင်ငံရှိဆက်သောသည်ထို့သောမဟုတ်တမျိုးစီတဌာနာစီတီးတန့်ဌာနာထား၏တို့ကကျွန်တို့ထက်ပို၍သေးချည်ပို၍အမှုစိတ်သည် ထို့ကြောင့်သူတို့အဖို့မှာဇာပွဲဟုဆိုလိုက်ရင်ဒရာမာဟုခေါ်သောဇာပွဲကတမျိုးအော်ပရာဟုခေါ်သောဇာပွဲကတမျိုးဘဲလီဟုခေါ်သောဇာပွဲကတမျိုးရီဗျူးဟုခေါ်သောဇာပွဲကတမျိုးပင်တိုမိုင်းဟုခေါ်သောဇာပွဲကတမျိုးစသဖြင့်အမျိုးမျိုးရှိသည်ဒရာမာခေါ်သောဇာပွဲမျိုးကိုမြန်မာဘာသာဖြင့်စကားပြေပြဆန်ဟုဆိုအပ်သည် ထိုးစပွဲမျိုးကိုခင်းကျင်းတော့အခါအတီးမဟုတ်မပါပဲအကာအကုံမပါပဲခင်းကျင်းသည်အတီးမဟုတ်အကာအကုံပါပြန်ရင်လဲလမ်းသွာရင်းဟန်လွဲဆူတကဲတူတော့သဘောဖြစ်ဖြစ်တာပါတတ်သည်ထိုးစပွဲမျိုး၌ဆက်လိုက်တို့သည်တစလုံးအစမှအဆုံးအထိစကားချီချပြောလျက်ဇက်ကွက်ဆက်လန်းပေါ်သွားသည် ထို့ကြောင့်ဇပွဲဟုဆိုလိုရင်အတီးအမုံအကအခုံအစိုးအပြောတို့နှင့်သာတွဲဖက်တိရတွဲဖက်သည်ဟုသာတိရမြညာဘူးသောကျွန်တော်တို့သည်ထိုဇပွဲမျိုးကို၆ကကတ်နှင့်မီဟုထင်မိ၏ထင်လဲထင်စရာရှိ၏တို့ရာတွင်၆ကကတ်မနည်းစူပြီလှသည်ဟုဆိုအပ်၏ထိုဇပွဲမျိုး၌ပရိဒတ်သည်ခင်းချင်းလေခိုက်တွင်တိတ်ဆိတ်စွာကြည်နေတတ်၏ စကံတကံပြီးဆုံးသွားသည့်နေပြိုင်နှက်လက္ခဏာအောပါတခဲနံညီဟင်းသွားသည်အတီးမဟုတ်မပါပဲအကအခုမပါပဲအဆိုးမပါပဲစကားချီချာတသက်ဖြင့်တာပြိတက်ကိုဆွဲမအောင်ဆွဲဆောင်တတ်သောဒရာမာစကားပြောပြဆက်သည်အံ့ဖွယ်ကောင်းစွာထိုဆက်မျိုးကိုရီသောဇက်စရာသည်တာမှန်ပုပ်ကိုမဟုတ်နိုင်အဆတ်ဆာအရာရာနိုင်အလွန်လိမ္မာရမြည်ဖြစ်သည် အော်ပရာခေါ်ဇံမျိုးကလည်းတမျိုးဖြစ်သည်ထိုဇံမျိုးကိုမြမဘာသာဖြင့်အဆူအတီးဇံဟုဆိုရသည်ထိုဇံမျိုးကိုခင်းကျင်းတော်အခါဆက်လိုက်တို့သည်တချင်းအချီချဆူ၍ဇလန်းစက်ကဖော်သွားသည်အတီးသမားတို့ကလည်းအဆူတမားများကိုဖေးမှ၍ဆာယာတီးလုံးတီးခွက်တို့ကိုတူတူတလှချေချေတခါတီးမှုတ်ပေးရသည်တမျိုးលင်ရှုဝယ်နာဝယ်ကောင်းသောဇံမျိုးသည် ထိုစံမျိုးဤတဘောသည်မြမနိုင်ငံကစုံတွဲစက်ထုတ်တဘောနှင့်ဆင်ဆင်တူသည်ဟုဆိုအပ်သည်။ဥယရာတွင်ကျွန်တော်တို့စီကစုံတွဲစက်ထုတ်မှာကတခါတရံစကားအချီချညက်ပြောသေး၏။တခါတရံအကအခုံထဲ့သေး၏။အော်ပရာစက်မှာစကားလုံလုံမညက်အကလုံလုံမထဲ့တစ်စလုံးအစုံအထီအစူတီးနှင့်သာပြီရသည်။ ဆလန်နိုင်ငံတအူးနဲ့တအူးအခေါ်ပြောပြူရပါတယ်။တချင်းတန်ဖြင့်ခေါ်ပြောသည်။အော်ပရာစမျိုးသည်ဥရောပနိုင်ငံအလွန်ကြော့သောသည်ဟုဆိုသည်။အော်စထရီးယားပြည်နယ်၌နိုင်ငံတော်အစိုးရကပင်စစ်ုံကြီးစောက်၍ထောက်ပံ့ပေးကြသည်။ထိုဆက်မျိုးသည်ရှင်ဥစွာပြင်တည်နိုင်ငံမှအစာပြူ၍နာဝကအီတလီယန်နိုင်ငံဂျာမနီနိုင်ငံတို့၌ထွန်ကားသည်။ထိုနောက် వీ လနိုင်ထုံးကားသည်ဟုဆိုသည်။အော်ပရာကဝဲမျိုးပေါ်ထုံးကားစားကတဘာသောတသက်ဖြစ်သည်ဟုဆိုသည်။ဆက်လိုက်သည်။တံတန်လုတ်သယုတ်နှင့်တူအောင်ဝဆင်း၍တချင်းဆိုသောအခါအတီးသမားကဆာယာတီးခွက်ကိုတီးเสียရသည်။မြမနိုင်ငံကဟန်တာဝဒီယောက်မင်းတရားလက်ထက်ဝင်ကြီးပရိဒယာစာရေးသားသောနချင်းကိုတီးဆိုသည်နှင့်ဆင်စင်တူသည်ဟုထင်ရသည်။ မြောက်ဝတီဝင်ကြီးဥစာဤအမှတ်အသား၌နချင်းကိုတီဆိုမြင့်သူသည်စာယာအဝေအင်းကြီးအဆောင်ယောင်တို့ကိုဆင်ရင်ကန်ဆောင်၍စာယာ那အဖြစ်အပျက်ကိုတီဆိုရကြောင်းတွေ့ရသည်ဤတဘောမျိုးကိုပုဂံရွှေစည်းခုံဖျားပွဲ၌လည်းကျွန်ော်မြင်ခဲ့ဘူးသည်တဖန်ဤတဘောမျိုးသည်တောင်တွင်းကြီးဆရာကျော်ရည်သာတော်စုံနှန့်သာမြန်ရှာဘုံတော်ဒချင်းကိုတီဆိုသည်နှင့်လေခက်ဆင်ဆင်တူဝေလေမည် အော်ပရာဇက်ထုပ်များတွင်ရှည်ကြီးဇက်ထုပ်များသာမကခက်ကလာအလျောက်ရေးသားသောဇက်ထုပ်များလည်းရှိကြသည်ဥပမာအမေရိကန်ရေချမ်းဘိုးမှူးတူဦးနှင့်ဂျပန်မာကလေးတူဦးဤအချောင်းပြသောမေရင်ဘတ်တာဖ ्लाई ကိုမေလေးပြဇက်ထုပ်ကိုကျွန်တော်ကြည့်ခဲ့သည်ထိုဇက်ထုပ်၌ဇာခန်း၃ခန်းရှိသည်ပထမဆုံးမှာဘိုးမှူးနှင့်ဂျပန်မာကလေးချွချိုဆန်တို့မေတ္တာသက်ဝင်ချက်ခင်၍ထင်များကြသည် ဒုတိယအခန်းမှာဗိုလ်မှူးတိအမေရိကန်တို့ပြန်သည်။၃နှစ်ကြာတော့အခါအမေရိကန်တို့မိမယူခဲ၍ဂျပန်တို့အလွတ်ဝိတ္တရားနှင့်ပြန်လာသည်။တတိယအခန်း၌ချိုချိုဆန်းအเจ้าဆောင်တည်၍မိမိကူကူမိမိတက်သေးလိုက်သည်။ထိုဆက်ထုတ်ကိုအစိုးဒီတသက်ဖြင့်သာဆက်ခင်းသွားသည်။ဘဲလေးခေါ်ဆက်မျိုးကိုမြမဘာသာဖြင့်အကအတီးဆဲဟုဆိုရသည်။ထိုဆက်မျိုးကိုခင်းချင်းတော့အခါ စလိုင်တို့သည်ဆာယာဟံအကမျိုးကိုအညီအညွတ်က၍ဇလန်းဆက်ကွာပေါ်သွားကြသည်အတီးသမားတို့ကလည်းအကသမားတို့ကိုဖေးမှ၍ဆာယာတီးလုံးတီးခွက်တို့ကိုတူတူတလဲကြေကြေတခါတီးမှုတ်ပေးကြရသည်မြမနိုင်ငံကရှေယူယာမတ်ဆက်ခင်းပုံ၌မြင်ရတောအချို့အချို့သောဇက်ကွက်စကန်းပြတာပုံနှင့်ဆင်စင်တူသည် နေတပ်ဖွဲဖြစ်သောဘိုးတော်၊ယာမ၊လက္ခဏာတို့အယုဒ္ဓရာပြည်သို့သွားခန်းအာတပ်ဖွဲဖြစ်သောယာမလက္ခဏာတို့လေးတင်ခန်းတနာဖွဲထိတ်လန့်ဖွဲဖြစ်သောဘလူးမကံပီတားပြောင်ရှာခန်းတနာဝင်နေတပ်ဖွဲနှစ်ထွေရောနေသောဒသကီဝီဘလူးကတိရာရီဝီကိုတုံးခွန်သောစကားပြောခန်းတို့သည်သဘောအချင်းဘဲလီခင်းချင်းပုံနှင့်ဆင်စင်တူသည်ခင်းချင်းပုံကိုအသေးစိတ်ပါအံ့ ဘိုးတော်၊ရှားမာလက္ခဏာတို့အယုဒ္ဓရာပြည်သို့သွားကြသောအခါ၌ဘိုးတော်သည်ရှားမာမတိစေဘဲလက္ခဏာအားတည်တည်ပီးသည်။ပေးစဉ်တယောက်ထဲသာတည်တည်ကိုစားရန်မှသည်လက္ခဏမနီရှားမာအားပြ၏။ရှားမာသည်ဘိုးတော်အားအပြစ်တင်၏။ထိုအခါဘိုးတော်သည်လက္ခဏထံသို့သွား၍လက္ခဏအားရိုက်ရန်တောင်ဝေးဖြင့်ရွှဲ၏။ရွှဲသောတောင်ဝေးကိုရှားမာကဖမ်းကင်လိုက်သည်။ ဘိုးတော်မြည်တို့လဲရရှာ၏။ဤဇကန်းကိုခင်းချင်းတော်အခါစကားအချီချမထေအကားဟံတသက်ဖြင့်ညီနောင်ချစ်ခင်တော်သောဘိုးကိုထင်ရှားစွာဖော်ပြတော်သည်။ထိုနီးတူစွာရှားမလက္ခဏာတို့ဤမြားတန်ကြောင့်အသက်ဆုံးရှုံးသောဒုဒ္တာနှင့်ခရပလူးညီနောင်ကိုအရှာအဖွေထွက်တော်မူခင်ဘလူးမှခံပြီးသည်။စိတ်မြိုင်ကြီး၌မကောင်းသောနမိတ်ကိုမြင်သည့်ဖြင့်ထိတ်လန့်ပုံ။ သွေးဆသွေးနာကိုမြင်ရသဖြင့်တောကမိတောက်လောင်ပုံတို့ကိုလည်းအကတက်တက်ဖြင့်သာဖော်ပြသွားသည်ဘဲလီဆက်ခင်းပုံသည်လေဤတဘောမျိုးပင်ဖြစ်သည်ဘဲလီသည်အကဟန်ဖြင့်သာခင်းကျင်းသောဆက်ဖြစ်သောကြောင့်ဘာသာစကားကိုနားလဲရန်မလိုမျက်စိအလင်းရှိသူတိုင်းကြည်နားလဲနိုင်၏မြည်သည့်လူမျိုးကကပြသည်ဖြစ်စေမြည်သည့်ဆက်ကိုပင်ခင်းကျင်းသည်ဖြစ်စေတကဘာလုံးနားလဲနိုင်သည်ဘဲလီကဟန်သည် ခြေပြား၆ခါပတ်ချလဲကကချင်းဖြစ်သည်ကရာတွင်အရှိတိုင်းသားသည်လက်ကိုနိုင်တကယ်သူအနောက်တိုင်းသားသည်ခြေကိုနိုင်သည်ဘဲလီခေါ်ဤအကအတီးဆက်မျိုးသည်ရှေးဦးစွာဖြင့်တက်နိုင်ငံ၌စာတင်ပေါ်ပေါက်ဤနောင်အခါအီတလီယံဂျာမနီရုရှားတို့တို့ရောက်ဤထို့နောက်ဘီလက်တို့ရောက်သည် လွန်ခဲ့သော30နှစ်5လလောက်ကကဘာကျော်ရုရှားဘဲလီကကျီတဲ့မှာအန်နာပပလိုဘာမြန်မာနိုင်ငံသူလာရောက်ကြပြဖို့ဤအိန္ဒိယတိုင်းသားကကျီတဲ့ဥရိယန်ကလည်းမြန်မာနိုင်ငံသူလာရောက်ကြပြဖို့ဤအိန္ဒိယနိုင်ငံမာလပါကန်းချီမှာကထာကလိဇာတ်ပွဲအခွေလေရန်ကုန်တက္ကသိုလ်နဲ့ဂျူပလီယွန်တို့၌ကပြဖို့သည်ရီဗျူးခေါ်ဇာတ်ပွဲမျိုးလဲရှိသည် သူဆက်တပင်သည်ပွဲညွန့်ပေါင်းသဘောဖြစ်သည်ရိမျိုးမျိုးအငိမ့်သဘောအမျိုးမျိုးဘားမျက်လှရေွှင်းပွဲအဖုံဖုံတို့ကိုစုပေါင်း၍ပြသည်ဤအခန်းတွင်ခြေထောက်ခလေးများကိုလေရဲ၌မြောက်ခါပင့်ကာကတ်တော်အမျိုးသမီးရိမျိုးကိုမြင်နိုင်သည်ထိုအခန်းတွင်အော်ပရာအဆိုအတီးကိုနားထောင်ရ၏ထိုအခန်းတွင်ဘဲလီအကအတီးကိုကြည့်မြင်ရ၏ ထိုအခန်းတွင်လူွှင်တော်နှယသတော်တော်နေအောင်ပြက်လုံးပြောကြ၏ထိုအခန်းတွင်ဂျုံအမျိုးမျိုးပြစ်ပြား၏ထိုအခန်းတွင်မျက်လဲလက်လဲပြား၏အမျိုးမျိုးအဖုံဖုံဖြစ်သည်ပင်တိုမိုင်းခေါ်သောပွဲသည် review ကဲ့သို့ပင်ပွဲညွန်ပောင်းဖြစ်သည်တို့ရာတွင်ဆက်နှရာသည်ပြသောပွဲမဟုတ်နာတာလူပွဲတော်အထွန်းမှာသာပြသည် အထူးသဖြင့်ကလေးများအတော်ကားပြသောညွန်ပေါင်းပွဲဖြစ်သည်ကလေးကြိုက်သက်ထုတ်များကိုခင်း၍ကလေးကြိုက်တစ်ခြင်းများကိုတီဆူလေးရှိသည်အချို့ကားကြေးတဲ့များသည်ကလေးများပင်ဖြစ်ကြသည် orchestra go tyg များအကြောင်းကိုဆိုချင်ပါသည်တီဝိုင်းဆိုသည့်အတိုင်းအတိမဟုတ်သက်သက်သာဖြစ်သည်မြန်မာနိုင်ငံ၌အလူပွဲများတွင်ထည့်သွင်းတတ်သောဆိုင်းပွဲမျိုးဖြစ်သည် နောက်နိုင်ငံ၌ထိုတီဝိုင်းကြီးများကိုရှုံသွင်း၏အများအပြားတချင်းကြီးတချင်းခမ်းတို့ကိုတီးမှုတ်လေးရှိသည်တီဝိုင်း၌တယောစန္ဒရားခယာပလွေဘုံတို့ပါသည်တခါတရံတယောအလတ်ပေါင်း20မကပါရှိသည်တခါတရံတီးမှုတ်သူ90နီးပါးလောက်ရှိမည်တီးမှုတ်သောအခါအရော်ရောအနှော်နှော်အရှုပ်ရှုပ်အထွေးထွေးမဟုတ်တတရရဖြစ်အောင်သူအလဲနှင်သူတီးကြ၏ တခတယံတယောတံကိုန enfin ှ gesehen, ိမ်၍ပလွ people, like ေက um ိုဥစားပီး၏တခတယံအချားအံတို့ကိုနှိမ်၍ခယာနှင့်စံတရားတို့ကိုစုံတွဲလှုပ်ပီး၏တခတယံဘုံတုံနှင့်တယောတို့ကိုစိတ်ချောက်ချားစရာဖြစ်လာမတတ်ဒပြိုင်နက်တည်၏တီးမုတ်ပုံမှာသူတာဝန်နှင့်သူတာဝန်တသက်ရရရှိလာ၏ထိုအတီသမားတို့သည်တူရိယာဆောင်းများကိုချီ၍တီးကြ၏စနစ်ကြသောဤတွင်တည် အတီတမများအပေါ်တွင်အောက်စီ၍ခေါင်းဆောင်တပွဲလန်းညွတ်သည်လဲတီးဝိုင်းပါသည်ထိုသူသည်အတီမှုံ၌လွန်စွာနားပါ၍ညံချီသူဖြစ်သည်ဟုဆိုသည်တီးွက်တီးလုံးတို့ကိုထိုသူကစိတ်ကူးထုတ်ရ၏အတန်အနေအမြင့်အမှုအ nö အအချမ်းအခန့်သဘောတို့ကိုလဲထိုသူကစီစဉ်ရ၏တီးမှုံနေစဉ်ထိုသူကပင်ခေါင်းဆောင်၍လန်းညွတ်ရသည် တယောလက်၂၀လောက်အညီအညွတ်နွွနွဲ့မြည်နေတဲ့ကိုကြားရတော့အခါအနောက်နိုင်ငံသားတို့ညံကိုချတော်ချီးမော့မိသည်ထို့သူတို့သည်တယောကိုမျက်မျက်မြင်များတီးတော်တူရိယာဟုမရှုတ်ချခဲ့တယော၏တတိကိုစွမ်းအားရှိသလောက်ထုတ်ဖော်ခဲ့သူများဖြစ်ကြသည်မြန်မာနိုင်ငံ၌တယောကိုရှုတ်ချ၍ညံမထုတ်လိုတို့ရတွင်ရှုတ်ချသောကျွန်တော်တို့မြန်မာများပင်ယခုအခါတီးနေကြပြီ တီးနေလျက်နဲ့ပင်အချို့နှုတ်ပြေရှုပ်ချနေကြသည်သည်ဤကားကြီးမထူတဲ့နေရတွင်ကြီးထူတတ်သောကျွန်တော်တို့အချင်းဆိုးတစ်ခုပင်သည်ရုပ်ရှင်ဇပွဲနှင့်ဆိုင်သောအချားအချက်များကိုဆိုပါအောင်အန်ပြီးလတ်၌မိုးထိန်ထိန်လင်းအောင်ကပြတော့ပွဲဟူ၍မရှိအလွန်ဆုံး၁၂နှစ်၌ထိုးလင်ပွဲသိင်းသည်ညနေ၃နာရီခွဲမှစာ၍ပြလေရှိသည်တပွဲလျင်၃နာရီလောက်ကြာသည် ရုပ်ရှင်ပြပုံသည်ထူဤရုပ်ရှင်ကားကိုအရက်အနာမရှိညဆတ်နှစ်နာရီအထိဆက်တိုက်ပြသည်ထိုကြောင့်ရုပ်ရှင်ကြည့်သူသည်ဝင်းချင်သောအချိန်၌ဝင်း၍ထွက်ချင်သောအချိန်၌ထွက်နိုင်သည်နောက်တစ်ချက်မှာဇက်ကပြသောအခါအခန်းနှင့်တစ်ခန်းချစာမဆောင်ရအလွန်ဖြက်လက်သည်အပေါအမိုးစကားများကိုပြောလို့မရှိဇက်ကြောစကရံမရှိအချိန်နှင်းက ਾਇ ၍ကပြသည်နောက်တစ်ချက်မှာဇက်ခုန်၌ လေတင်ဖြန့်ချရသောကားကိုအတုံးမဖြူတဒံနှင့်တူအောင်ဆင်ပြင်းလေးရှိသည်ဥပမာတောခမ်းတွင်တောတဒံဆင်ပြင်းသည်နေရောင်လရောင်ကိုရုတ်တိတန်အောင်စီရင်ပေးသည်နောက်တစ်ချက်မှာပွဲကြီးပရိသတ်ကလည်းအလွန်အင်ကြေးရသည်ဟီလာဝါလာဟု၍ရှိနှစ်တက်လျင်လက်ခုတ်တီသည်မနှစ်တက်လျင်ရှူရှူရှဲရှဲအတန်ဖြူသည်ဆေးကြီးတိုင်းထွာမှုကိုသူတို့နားမလည်ကြချေ နောက်တစ်ချက်မှာဇဲ့ယုံအကြောင်းဖြစ်သည်ဇဲ့ယုံများ၌အိမ်ကန်းတန့်ရှင်တကယ်တို့တန့်ရှင်သည်လီဝင်ထွက်ကောင်းသည်ကျွဲဝတော်နိုင်ငံမှာဖြစ်တော်ကြထိုင်ကုံဂရီပါအခင်းကော်စောများသည်ထိုင်ကုံနောက်မိဤ9၌ဆလိပ်ပြာခွက်ရှိသည်အချို့ဇဲ့ယုံများတွင်ထိုင်ကုံနောက်မိများဤ9၌ပြာခွက်တာမကပွဲကြီးမှန်ပြောင်းလဲရှိသည်အသောပြုလို့လင်း၆ပဲနေပေး၍အသောပြုနိုင်သည် တပံဇက်ယုံကိုလှပအောင်တစားဆင်ရင်တက်သည်နန်းရံမျက်နှာချက်တို့၌ရုပ်လုံးရုပ်တုပချီဆေးရီတို့ရှိတည်တာများသည်နောက်ဆုံးတစ်ချက်မှာလန်ဒန်၌လူဦးရေကလည်းများလာသဖြင့်ရုပ်ရှင်ဖြစ်စေဇာတ်ဖြစ်စေအောက်ထက်၄-၅လပြတာရသည်ရုပ်ရှင်ကောင်ဆက်ကောင်ဆိုလျင်တစ်နှစ်နှစ်နှစ်တိုင်တိုင်ပြတာရသည်ထို့ကြောင့်အနောက်ကခြေတွေတို့သည်မကောင်းရင်ကောင်းအောင်ကြိုးစားကြသည် चूजा တဲ့တော့လေ चूजा चू နှစ်တီဆက်တပွဲတပွဲနိုင်နာမည်ရလိုက်ရင်ငွေသိန်းတောင်းချီရနိုင်သည်ဟုဆိုသည်1940တဲ့စောကြီးဤခီသည်လန်ဒန်မြို့ယုတ်တူမြားလန်ဒန်မြို့၌ချီသွုံယုံတမော့ယုံညာစွာရှိသည် ကြော်မကြော်နာမည်ရမယအယုတ်အလုံးကိုတိမ့်ကျွေပောင်းလိုက်ရင်မျက်စီနဲ့မလွတ်နိုင်လာအောင်ညာသည်ဟုဆိုတဲ့သည်ထိုယုတ်တို့ကိုလမ်းဆုံလမ်းခွ၌လည်းမြင်နိုင်၏ကမ်းနား၌လည်းမြင်နိုင်၏ခတ်သိမ့်ပြီသူနှင့်တတ်ဆိုင်သောဘုံအဆောက်အုံများ၏အနီးနား၌လည်းမြင်နိုင်သည်ထိုယုတ်တို့သည်အချို့လဲဘာသာရေးနှင့်တတ်ဆိုင်သောလူပုဂ္ဂိုလ်၊ရဟန်းပုဂ္ဂိုလ်တို့၏ယုတ်တို့များဖြစ်ကြ၏ အထို့လဲစေတနာဝန်ထမ်းလုပ်ငန်းကိုဆောင်ရွက်ခဲ့သောလူပုဂ္ဂိုလ်၊ယဟန်ပုဂ္ဂိုလ်တို့ဤရုပ်တုများဖြစ်ကြ၏။ အချို့လဲပြီသူပြီသားတို့ဤချစ်ခင်လေးစားကြသောဘယင်ဘယင်မတို့ဤရုတ်တူများဖြစ်ကြ၏အချို့လဲစစ်ပွဲအောင်နိုင်သောတေနာပတိတို့ဤရုတ်တူများဖြစ်ကြ၏အချို့လဲပညာရှိဆာရေးစရာလောကရတ်ဆရာတို့ဤရုတ်တူများဖြစ်ကြ၏အချို့လဲရုတ်ဆုံခင်းကျင်းထားသောအယုံများဖြစ်ကြသည် ကျွန်တော်သည်ထိုရုပ်တုတို့ကိုအခါအခွင့်ကျုံ၌ချောင်းတွားရလမ်းမှာဖြစ်စေလဲပတ်ရမှာဖြစ်စေကြီးမိ၍ပူဇော်တတ်သောရုပ်တုဖြင့်မြို့ကိုတစားဆင်တတ်သောအင်္ဂလိပ်လူမျိုးတို့ဤသဘောကိုမအံ့အောပဲမနေနိုင်ဖြစ်ရ၏ကျွန်တော်အဖို့မှာအံ့အော၍မဆုံးဖြစ်နေရတော့လဲသူတို့လူမျိုးသည်ပူဇော်တင့်သလားမပူဇော်တတ်သည်မြို့ကြီးကိုတစားဆင်တင့်သလားမဆင်တတ်သည်ဟုအယူရှိနေသည်ဟန်တူသည် ထို့ကြောင့်ဥရောပတိုက်ကိုလှည့်လည်ကြည့်ရှုဖို့သောအင်္ဂလိပ်စာရေးဆရာอีวิလူးကာက သူတို့လူမျိုးသည်ပြင်တစ်လူမျိုးလောက်မျိုးကိုတစာမဆင်တက်သေးကြအောင်ပြင်တစ်လူမျိုးလောက်နိုင်ငံကိုမချစ်တတ်သေးကြအောင်သူတို့လူမျိုးသည်မျိုးချစ်စိတ်ကိုထုတ်ဖော်ပြစရာမဟုတ်ဟုဆွဲထားကြအောင်ပြင်တစ်တို့ကမျိုးချစ်စိတ်ကိုထာဝရမွေးမြူတက်ကြအောင်ပန်းပွင့်ကိုယူရတလို့ယူရတက်ကြအောင်ပွင့်တက်ပေါ်လာတိုင်းဝမ်းမြောက်တလို့ဝမ်းမြောက်တက်ကြအောင်ဆူခဲ့သည်တို့ရတွင်ကျွန်တော်အဖို့မှာအံ့ဩမဆုံးပင်ဖြစ်၏ ရှိသည်များသောရုပ်သူတို့သည်လန်ဒန်မြို့ကိုဆရာလူကတ်ထင်သလောက်လှပအောင်တစားမစင်နိုင်ကြဟုဆိုကြပါမူရှုမြင်သူတို့၏စိတ်တတ်ကိုကမပြူပြင်ပဲနေမီမဟုတ်ပြူပြင်ပေးလျက်နေမီကမလွဲတည်အနေဆုံးလူငယ်လူရွယ်တို့၏စိတ်တတ်ကိုပြူပြင်ပေးမီကမလွဲတည် چنانچہ ထရာဖို့ကလမ်းဆုံလမ်းတောင်နေရာ၌ခိုးများကိုအစာကျွေးရန် သူများကျွေးသူကိုလည်းကြည်ရန်အင်ရှင်ဤတူဖြစ်သောចောင်းသားအွယ်လူကလေးအယ်လင် ਨੇ သွားဖို့ဤထိုနေရာ၌ရေချောင်းစစ်ပွဲများကိုအောင်းနိုင်ခဲ့သောအင်္ဂလိပ်ရေချောင်းဘူချော့နယ်ဆင်ဤចောက်យုတ်ရုတ်တိုင်ចောက်យုတ်ចောက်တိုင်ရှိဤလူကလေးအယ်လင်ကចောက်យုတ်တူနယ်ဆင်ចောင်းတိပါသလားဟုចំណောကိုမေးဤចំណောကတိလို့တော့အမှုရာကိုပြရွေးသူ့အာအပြောခိုင်းဤလူကလေးအယ်လင်က အားရပါရဂုံယူရပြော၏ယူသိစရာဖြစ်ကြောင်းပြောသည်လူကလေးအယ်လင်ဤစိမ့်၌စားတီသွေးစားတီမှန်မွေးဖွာခဲ့ပြီထိုနီးတူစွာလူကလေးအယ်လင်သည်အင်္ဂလိပ်ရာဇဝင်ဆုံဆုံလင်းလင်းဖတ်ပြီးဖြစ်လင် ပါလီမန်လှုပ်တော်အနည်းရှိဘုရင်ဤမတရားချုပ်ချယ်မှုကိုမုန်းတီး၍ဘုရင်ကိုပုန်ကန်ခဲ့သောလှုပ်တော်အမတ်ဘိုးချုပ်ကြီးအော်လີဗာကရွန်ဝေးဤရုပ်တုကိုမြင်တိုင်းလှလက်ရေးကိုချစ်ခင်တတ်သောသူတို့လူမျိုးဤစိတ်ဓာတ်ကိုသူသတိရပြီလေမြည်ရှိတ်စပီးယားဤပြဇတ်တော်ကိုဖတ်ခဲ့ပြီးဖြစ်လင်လတ်တာလမ်းဆောင်လမ်းတောင်ဥယျံတွင်ရှိရှိတ်စပီးယားဤရုပ်တုကိုမြင်တိုင်းစာပေကိုချစ်ခင်လို့သောစာပေအတွက်ခုံယူလို့သောဆံနာသည် သူဆိုင်နိုင်ပေါ်ပေါက်လာနိုင်ပြီဤတို့လင်ကျွန်တော်တွေးမိသည်လန်ဒန်မြိ ल ल ု့ရှိရုပ်တုတို့ဤဟန်အမှုရာကလည်းအမျိုးမျိုးဖြစ်သည်ဟန်အမှုရာတို့ကိုကြည့်ရသည်မှာနှစ်တပ်ဖွဲ့กองดิဝက်စမင်စတာဘုရားရှိခိုးကျောင်းနဲ့မျက်နှင်းဆိုင်နေရာမှာရှိသောကက်ပလီလူမျိုးတို့ကိုငွေဝဲจนโบวะมาหลွက်ခဲ့သောအမေရိကန်ပြည်တော်စုသမ္မတလင်ကွန်းဤရုပ်တုသည်ကြီးညိုစရာကောင်း၏ Region ဥယင်ရှိ Peter Bencombe ခလေယုတ်တူသည်ချစ်စရာကောင်း၏အထက်ပါလီမန်လွှတ်တော်ဤရှိပထမမြောက်အင်္ဂလိပ်ပင် Richard ဤမြင်းစီယုတ်တူစိတ်တကြွစရာကောင်းသည်။လန်ဒန်မြို့တွင်မြင်းစီယုတ်တူအမျိုးမျိုးရှိသည်။ထိုယုတ်တူအပေါင်းတွင်ကျွန်တော်သည်စစ်ဗိုလ်ချုပ် Marshal Hay ဤမြင်းစီယုတ်တူကိုတေချာစွာကြည်မိသည်။ပထမသော မြင့်စည်းရုပ်ဤအမှုရ၌စစ်စိတ်စွေးမပါသဖြင့်တာမှန်မျက်စိဖြစ်နာခြိတတ်သောကျွန်တော်မှာရှင်းချာဖြစ်မိသည်စစ်ဖို့ယုတ်တူဖြစ်ရင်ဓာဝင့်ဟံဓာမိုဟံစသောဟံမျိုးဖြစ်တင်သည်မြင်းပါလင်ပောက်ဟံခုံဟံစသောဟံမျိုးရှိတင်သည်ဟုတစ်ဖက်တည်းအတွေးအိုင်းတွေးတွေးယိုတွေးဆင်အတွေးတို့ကတွေးမိတော့ခြင်းဖြစ်သည် ရုပ်တု၌တက်ကြွသောကဆွန်းဆိုသူရေးသားသောမာရှယ်ဟိတ်မြင်းစီးရုပ်တုစာတန်းကိုဖတ်မိသောအခါစစ်စိတ်စစ်သွေးဟန်မပါလင့်ကစားတဘာဝမချလင့်ကစားလှပတင့်တယ်အောင်ထူးတက်လင်းလေရုပ်တုကောင်းတစ်မျိုးဖြစ်နိုင်ကြောင်တိလာသည်ကဆွန်းဤအဆိုမှာမြင်းစီးရုပ်တုတို့၌ဟန်မျိုးမျိုးရှိကြ။တဲ့တဘာဝကြသောဟန်လေးရှိကြ။ နေတဘာဝကြသည့်ထက်ရုတ်တုဆရာဤအာပေါ်ကိုအေးတကြီးထား၍ပေါ်တတ်သောဟန်လည်းရှိကြာ။၃တဘာဝဘယ်မကြတော့လဲလှပရှင်းလင်း၍ကြံ့ခိုင်သောဟန်လည်းရှိကြောင်းဆိုသည်။တတရဟန်မျိုးကိုအင်္ဂလိပ်ဘပုဆရာဟာရီမန်ဖန်ဒီတော့မာရှယ်ဟဲ့ဤမြင့်ဆီရုပ်ဖြင့်တာရကတင်သည်။ သောသည့်စာတန်းကိုအိတ်လိုက်ထည့်၍ဝိုင်ဟောခေါ်အစိုးရယုံရက်ွက်ရှိမာရှယ်ဟိတ်ဤမြင့်စီယုတ်တူစီတို့နောက်ထပ်သွားပြန်သည်။ရှောက်သောအခါအနီးမှကက်ကြည့်၏ခက်လန်းလန်းနေရာမှကြည်၏အထက်ပတ်မှကြည်သည်။ရှုလောမြေပြင်သည်၎င်းမြင်းယုတ်တင်သောခုံသည်၎င်းမြင်းဆက်ကျိုးသည်၎င်းအလျားလိုက်ဆင်း၍တန်းထားသောမြင်းချောင်းသုံးချောင်းကဲ့သို့အစဉ်ပြေးကြ၏။ စစ်ပိုးရုပ်၏နောက်မှအင်းကြီးစာတွဲလဲကြနေပုံနှင့်မြင်းရုပ်၏နောက်ချီနေပုံသည်သဘောချင်းတူညီကြ၏။ကျုံနေသောမြင်းကောင်းသည်၎င်းမြင်းရုပ်တင့်သောခုံပဝန်းချင်းရှိအဆောက်အအုံတို့သည်၎င်းမာရှယ်ဟိတ်၏ချီဤရှိအင်းကြီးစာသည်၎င်းဒေါန်လိုက်ရှင်၍တန်းထားသောမြင်းချောင်းလေးချောင်းကဲ့သို့အဆင်ပြေကြ၏။သဘာဝသည်ထို့တို့အဆင်ပြေအောင်မဖန်တီးနိုင်။ တစားစင်တတ်သောအလင်္ကာပညာကားသာအဆင်ပြေအောင်ဖန်တီးနိုင်သည်ထို့ကြောင့်မြင်းရုပ်ဤဟန်သည်တကဲ့မြင်းဤဟန်နှင့်မတူတော့လေခင်ရှားသောဂုံအမြင့်ရှင်းသောဂုံချန့်ခိုင်သောဂုံတို့နှင့်ပြည့်စုံ၏ထို့ပြင်တက်ရှိမြင်းနှင့်လည်းတူဖို့မလိုအဘဲကြောင့်ဆိုတော့တက်ရှိမြင်းသည်ဘယ်နည်းနှင့်များမြင်းရုပ်တင်သောခုံပေါ်၌တည့်၍မရက်နိုင်သောကြောင့်ဖြစ်သည် တဖန်မြင်းယုတ်ခုန်သည်တပြေးဒီမဟုတ်စင်ချီရှောဖြစ်နေသည်င်းစည်းယုတ်သည်အလိုလိုကြော့ကြော့မော်မော်ဖြစ်နေသည်ဤအချက်ကြောင့်လဲယုတ်တူဆရာကိုချီမွန်အဲ့ဤဤတို့လျင်ကတ်စွန်မိတ်ဆိုသည်လန်ဒန်ရှိယုတ်တူအကြောင်းမဟုတ်တော့လဲအဆင့်အင့်သည်င်းစည်းယုတ်တယုတ်ဤဟန်အကြောင်းကိုဖော်ပြပြရစီဩကျောင်းပိတ်သည်ဖြင့်ကျွန်တော်ဒီမင်းသူဝင်နေတူအောက်စဖို့မြို့တို့သွားလေဤ အောက်ဖို့တို့ရောက်တော့အခါအိန္ဒိယပြတိုင်းတို့တွားကြပြန်၏မင်းသူဝန်က"ကျွန်တော်အလွန်ကြိုက်တော်မြင်ဟန်ကြိမလား"ဟုခေါ်ရာကျွန်တော်လိုက်သွား၏ဝင်မိတော့အခန်းဒီအိန္ဒိယယာဇဝင်နှင့်မြမယာဇဝင်တင်တော်အခန်းဖြစ်၏အခန်းနံရံသုံးဖက်၌မြမပြီက38မေနဲ့ရုပ်တို့စီလျက်ရှိကြသည်ကြိစမ်းပါဒီမြင်အလွန်ဟန်ပါလှသည် မြမာမြင့်လဲပီတာဒီရှေးမြမာပပုเสียလက်မြောင်စွာဟုမင်းသူဝန်ကဆို၏ကျွန်တော <laughs> ်ကြည့်လိုက်သည်မင်းကြော်စွာနဲ့စီတော့မြင်းပြီတကား1947စောကြီး익ခยีတဲ့အပိုင်းတက်မှအပိုင်းတဆဖက်ရှုလို့ပြီးပါပြီနောက်လာမည်အပိုင်းဆက်များကိုလည်းဆက်လက်နှာတော်တာစင်ခန်းစားပြကြပါအောင်ရှင်